เดี๋ยวกูอายอะไรอีกเดี๋ยวผมเนี่ยเยอะครับมาจ่ายจังหวะทีนี้การประจำบ้านหรือเปล่าเนี่ยที่ดูดีแล้วแต่มามาสิเนี่ยยาวเอ็กซ์เนี่ยดีอามาฮอร์สิเนี่ยดีอามาตัวจังหวะดิแต่จ้าจ้ายาวเด็ดยาลีมาโรจังเด่นโตบ้านที่มาบอกที่ใดจังหวะเราเนี่ยป้ายรถตู้มุกเนี่ยแต่ยาฮอร์สเรื่องนั้นโอ้งาติดดาวอยู่มาตัวมาบ้านแต่เรื่องนี้เอาไม่ได้เนี่ยแต่ยาบอกที่ใดคือเอาอย่างที่เป็นวิญญาณที่เลี้ยมาเสนอที่ที่อาตมาเนี่ยสั่งเลี้ยงดูเขาเบี้ยวสุดาแท้เนี่ยดูเยอะดูเรื่อยเลยโอ้ตัวเราบาร์เนี่ยสั่งเลี้ยงเนี่ยแต่ก็รู้ว่าจะจ้องชิ้นตาเรื่อยเลยจริงจ้าปีบุญลูกบ้านได้เจอลูกเสียมาเจ็บแต่ลูกเสียมาเจ็บตาเนี่ยเว้ยที่ตัวเราบาร์เนี่ยสั่งเลี้ยงดูจริงจ้าปีบุญเรื่อยๆมาเนี่ยเจ็บมาเจ็บลูกต้องได้จังแต่ลูกต้องได้ยังไงแต่แกรู้บูดาบาดาริฮาลูกูบูดาบาดาลูกเจ้าอะไรกูกูเวชิกาเลยบูดาสุดเย่จองเลยก็เขาดีปฏิปีน่าเลยลูกเขาจะบุชิกาเลยลูกแต่ลูกเวทียาจะมาลูกเราเลยเวมาลูกเขาดีปฏิปฏิองบุชิกาเลยลูกตั้งกาสุรันสัลยนุเลยเวมาลูกเขาดีปฏิปฏิบุชิกาเลยลูกเออลูกเด็กแค่มาข้างบ้านเออลูกพยาอุโยตยาอุโยตังอาอุโยตเกี่ยวกับที่มันจะหาเราพูดภาษาพยาเต็มการนาเรียนนักเรียนเออลูกนาเรียนด้วยภาษาดงสุยพูดภาษาเวนลูกสุรดุริฮะกูกูว่าที่จะอะไรพูดภาษาสุราเล่พาลูกพูดภาษาที่มันที่กูกูว่าที่จะอะไรแต่มาสุราเล่พาลูกพูดภาษาที่มันที่กูกูเวชิกาเรตังกาสุราเลบาลโหดีบดีปฏิเชลาลุชิเนแต่กูกูเวชิกาเรพยาเตียตังกาลุสุระฮาฮากูจะลีนเนลุมยาโรชิเนโหดีบดีมดีโยราเดอร์นอพยาเตียตังกากูบูดาบาดาริฮามดีฮามเอาจ้าพยาเตียตังกากูบูดาบาดาริฮามดีจ้าโหดีบดีมดีลุสราเดอร์ไลเดอร์ได้แต่เกอโหฮาโตดีจ้าเทียสุราบาลุโหฮาปฏิเทียสุราบาเลลุเลโหฮาปฏิดังกาเลวดีนี่เราเมื่อบาเลลุโหฮาปฏิเอ็ดลุมดีนี่วิมลุเลเวนารกินปีดีละเกิดมีลุที่ลุชินเอ็ดโหดีบดีปีละเลมอุเป็นเนปีเรลุเชียนวาเรมาจารอแต่ละเนเนเข็มมาหน้าปฏิเลยมาปฏิลุสุราเก้าตีเลยโหดีบัดดีกูตีกูก้าวโหดีบัดดีมันตีไว้เนี่ยตีเดือดรู้รู้รู้เขียนไว้เนี่ยเอ็ดหาแค่แค่จะตอนคุณรู้ราคาตีเดียร์เลยกูมันตีไว้เนี่ยตีเดือดรู้เขียนไว้เลยข้าจ้าวแล้วถ้าเลวจุ่มลีลาเราแล้วถ้าจุ่มลีลาเราเรียกว่าเลวแต่แกเลวมันตีเราแต่แกมันตีวิมาลุเลวตีเดือดรู้เขียนบีวิชิตเลยตีดูหาตู้นี่เนี่ยตีสังกงมันรู้เขียนไว้ไอ้หนูเนี่ยเวบูดาบาดาบัวอุยอะไรเด็กขจรอแต่นี่เลยมะฮูจะล่าเลยมะฮูแต่นี่เลยมะฮูลูนี่ดีเดียดตีย่างอะไรขจรอกูบูดาบาดาบัวนะกาลูกมันตีเด็กขจรอแต่ไม่ใช่เนาะทงดงดงลงดงดงบาดาจิลูกเจ้าตัวที่ดาจิลูกตัวเราเนี่ยปีเก้าเนี่ยเอาหูตัวอย่างไปดูด้วยเราหนูตัวเสียงบาราเดียสุราฮะติมีเนี่ยเดียยาลุสราวขยันรู้เล็กขันยาแต่เกลเวเนี่ยสัตยาเลยเขาจะเจ็บขี้บาราเดียสุรามีเนี่ยเดียยาสุเลจาวขยันรู้จับผู้มาว่าเจตนาตัวจังเนี่ยมาเป็นกิเลมาจังเกจีไว้ดันอีดาวะผู้รังวะเจเกดูวะยาเรตนาบันิดานานโนตมาอาทิตย์ถ้าเกิดนาสุบีคุณรู้อะไรหรอสิแต่ตรงนี้คือตัวเรามาชี้เลยเยรนาเสพชิ้นแล้วที่อุตส่าห์เยรนาดีเสพชิ้นปีมวยเจ้าดำแต่เรียบร้อยเฮ้ยเยรนาดีเสพชิ้นเสียเยรนาหันยัดเสียเยรนาตั้งใจเยรนาเรื่องเสียเยรนาดีหันยัดเลยมาดูแนวมาดูแนวยัดเลยลูกเดี๋ยวเวรจะได้ชี้ตัวเมื่อไหร่เนาะเสียเดียดตั้งใจเยรนาหันยัดสู้เยรนาลูกสุดเลยเสียเยรนาเสพชิ้นยัดตรงนู้น
พระเดียร์ต่างหากในสัตย์ยานายเองถ้าดูตาไม่จ้าเกิดจิตถ้าเลวมีหูนี่จ้าวอะไรจ้าหูนี่จ้าวจะพระเดียร์ต่างหากยานาหามยาเดสุลุลุสุเรจาวโมสานะบีเนมตีนี่ดาวมาเลวใครอยู่เจนี่เนี่ยรอพระเดียร์ต่างหากยานาตัวมหามยาทุ่งลุสุราตีจ้าวตีนี่จ้าวอะไรใครอยู่นี่จ้าวถ้าดูมยาทุ่งลุดาสุราเอริพยานเดียดังไงยันนาดูมาชีเดตูเดมาอันนี้เขาเยันนาชีนี่เดลูกเจ้ามันรู้ป่ะช่วยชีนี่เดตูมวยชีนี่เดตูเจ้าตามเรียนยาชีนี่เดตูฮัลโหลยันนาชีเดตูเอริลูกไปช่วยลูกมวยลูกเจ้าตามเรียนยาลูกชีเดลูกพยานเดียดังไงยันนาดูมาชีเดตูเสียนะเบ้จ้ายันนาชีเดตูเบ้เออช่วยมวยเจ้าตามเรียนยาลูกสูเรลูกยันนาชีเดตูเบ้ฮ่าตินเดียวจ้าเร่อันนี้ชีจ้าเออดูช่วยมือเจ้าหน้ามาเรียนอาสุเรลกี่เรนาชีเรตุเรฮะอาจจะยี่ชีจาร์ดูเต้นเดียร์ดูมาชีเรตุเนี่ยมาดูมาชีเรตุเย่สาบงดาวบงมาชีเรตุเย่ตัวบงดาวบงมาชีเรตุเย่เบี้ยวบงโถบงเนี่ยชีเรตุเย่สาบงดาวบงตัวบงดาวบงเบี้ยวบงโถบงในบงไทยบงมาดูฟังดูเลยชีเรตุกันจะตีในกลางชีตีนี่ได้ดูอ่ะต่อจู่อ่ะตีนี่ได้เลยเบี้ยวแต่ก็ถ้าเดียดเดียดังนั้นยานาเนี่ยตายบ้ามันยานาเดียดยานาพอดีกูเลยจึงไม่เจ้าดังกระทำยานาไอ้ดอกเดียดเดียดังนั้นยานาชีเรตุสุดที่จึงไม่เจ้าดังกระทำยานาลุลกิยานาชีเรตุเถอะสาวมีอาสาเจ็ดที่มีกลางชีพยานี่ยานี่ยามีบ่พอรู้ตัวเองยานาเดียดยานาอู้มีอาสงยานาอู้แต่ไม่เหมือนโหระบาดาลุสุเรตุดีกูจีไรเมื่อสุยแต่เขาเรียกโหระบาดาที่เจ้ามุดเอาเจ้าเจ้าอู้พี่เราต้องจ้างนี่ล่ะจะดีเมืองลาดีเนี่ยช่วยนี่ล่ะลุติกี้เขาได้บาดาลุสุเรียเดียดังอะไรนะกูมากูเว้ยมาที่กันเลยคุลูลาเป็นนี่มาเว้ยกูเว้ยที่กันบีนี่รอเลยคุลูเว้ยลุกย้อยมาเราเว้ยเราไม่ใช่หน่อยเสียมีชีวิตดูสุราชิกิตันเสียชีวิตหูโดนจ้องจ้องติดดูอ่ะบุบตาบุบเนบุบแทบบุบย้อมบุบสูบบุบด้วบุบนาบุบมาตาติดจ้ะจะดีเต็มยูเต็มอะไรเดี๋ยวๆดังไงเยรนาไม่ชี้ได้ดูอ่ะเยรนาชี้ได้ชิกูยอกิเอดรูเนี่ยขึ้นล่ะมะล่ะลูกพี่เอดรูขึ้นล่ะเอาด้วยอ่ะเดี๋ยวๆดังไงเยรนา3บากูฉีกနေပါတယ်ဆိုပြီးတကလားနေတော့ငရေကฉีกနေပါတယ်ဆိုပြီးတကလားฉีกခဲ့တယ်ပါတယ်တကယ်လေးတရားๆดังไงเยรนา3บาฉีกခြင်းဟိုတော့เจ้าเจ้าปูตอกจ้วนနေအောင်ด้วยอ่ะဒီတော့ဘာပြောမလဲလို့ဆိုရင်ဟာဘုရားတရားดังไงเยรนา3บาဟာတကယ်ပဲမြင့်မြတ်တယ်ဆိုတာမှဟုတ်ကလားလို့စဉ်းစားမယ်သေးတော့စဉ်းစားချင်းကြာကြည့်လို့ပဲစဉ်းစားခံရမလို့ဖြစ်တကယ်တည်းကဘုရားတရားတန်ခါယေနာသုံးပါဟာမြတ်စွာဘုရားပြတဲ့စကားပဲမြင့်မြတ်တယ်လို့ဆိုတဲ့အကြောင်းဘယ်ယေဒနာနဲ့မှမတူအောင်မြင့်မြတ်တဲ့ယေဒနာဖြစ်တယ်လို့ဆိုတဲ့အကြောင်းကိုမြတ်စွာဘုရားပြတဲ့စကားပဲဒီလိုဆိုတော့ယုံလဲယုံရမှာပါဒါပေမဲ့အဲ့ဒါလို့ယုံလိုက်တဲ့စိန်နဲ့ဝီရောတိတော့ဖြစ်ပြီလို့ပြောရမယ်ကိုယ်ဖြစ်နေတဲ့ဟာနဲ့တကယ်မြင့်မြတ်တယ်လို့ဆိုတဲ့စကားနဲ့မြင့်မြတ်တယ်ဆိုရင်ငါမြင့်မြတ်ပါလားငါလည်းကိုယ်ပဲနေတာပဲငါတရားတရားတန်ခါယန္တာရှိတယ်အဲဒါလိုမျိုးလို့ပြောကြရှိတယ်တကယ်တော့ငါကိုယ်ပဲတာကပဲမမှန်လို့လားသို့မဟုတ်ငါပဲမြင့်မြတ်နေတာကပဲမဟုတ်လို့မမြင့်မြတ်နေတာကပဲမဟုတ်လို့လားလို့တခုကတော့လင်းပါကြရည်လို့ဖြစ်တယ်တွက်ချက်ကြရည်လို့ဖြစ်တယ်အဲဒီတော့ဒါကိုအဲဒီလောက်တန်တရားဝင်ရမယ့်ဟာတောင်မှတန်တရားမဝင်မိအောင်လို့ဖြစ်ကြတကယ်တော့ဘုရားဘာသာအမှန်တည်းစီမြင့်မြတ်တဲ့ဘာသာတခုမြင့်မြတ်တဲ့ဘာသာတခုဖြစ်တယ်လို့ဆိုလို့ရှိရင်တကယ်မြင့်မြတ်တာကိုဘယ်ပုံပဲမြင့်မြတ်တာလဲဘယ်လိုမြင့်မြတ်ရမှာလဲလို့ဆိုတာကိုကိုကနေပြီးတော့စစ်ကြောပြီးကြည့်တင်ကြဘယ်လိုသာကြည့်တင်ကြပြီမဲ့ဘုရားဘာသာတွေကလည်းပဲမြင့်မြတ်တဲ့တာဆိုပြီးတော့အဲ့ဒီမြင့်မြတ်ရဲ့အတိုင်းပါတော့ကိုတောင်းမှလည်းကိုကကောင်းကောင်းမသိနေကြတော့တာဆိုတော့ဘာဖြစ်တာတော့လဲကိုဘာသာကိုတောင်းမှလည်းတိတိကျကျမစဉ်းစားမိကြတော့လို့ဖြစ်ဘလို့မစိသာမိကြတော့တယ်လို့ဖြစ်လာတယ်လေလို့ဆိုရှင်ဘလို့ဖရာတရားတန်တာယေရနာ3ပါးဟာဘယ်လိုတွေမြင်းမြင့်တာပါလဲဘယ်လိုတွေများအတုံးကြတာပါလဲဘယ်လိုတွေများအတုံးချပါပါလဲလို့မစိကြိုးကြည့်ကြတော့မစိကြိုးကြည့်ကြတော့ကိုယ်ဟာကယေရနာဖြစ်ဟုတ်နေပလားယေရနာဖြစ်များမဟုတ်နေဘူးလားလို့ဆိုတာမသိတော့ဘူးလို့သူပြောရတယ်တကယ်တော့ဒါကလေးကိုမစိကြိုးမိပဲမနေကြပါနဲ့လို့သူကပြောချင်တယ်ဘလူကိုရတဲ့ဖုရားဟာဘယ်လိုများမြင့်မြတ်တာပါလဲတကယ်များမမြင့်မြတ်ဖဲမြင်နေသလားငါတို့ဋ္ဌိကရတဲ့တရားငါတို့ဋ္ဌိကကိုယ်ကိုရတဲ့တန်တာ
เจ้าดิหาตะเกเรมีเนี่ยดาล่ะมันมีเนี่ยแค่เนี่ยนี่ดาล่ะไม่ใช่โจ้เว้ยไม่นี่จ้าบาดเด้อลูกจุดว่าเจอซิซิจ่อๆชื่อจ้าบาลูกไอ้ลูกမျိုးကလေးไม่ใช่โจ้เว้ยนี่ลูกชื่อน่ะတော့กูรู้นี่ล่ะโอ้ไม่เปลี่ยนตาออกชื่อจ้าบาเด้อตะเกเรกูรู้นี่ล่ะไม่เปลี่ยนตาออกไม่ชื่อจ้าบาเน่เปลี่ยนตาออกชื่อจ้าบาลูกจุดว่าเจอพระเอ๋ยเตียเอ๋ยตางาเอ๋ยลูกสุดะเยตนา3มาโอ้တကယ်တော့ကိုကမသိကြောပဲနဲ့မိမိကြောပြောက်ထားလိုက်တဲ့အခါကျတော့သူမမြင်တဲ့ဒါလည်းမသိဘူးမြင်တဲ့ဒါလည်းမသိဘူးကိုလည်းပဲသူ့စီကနေပြီးဒီယရနာတွေကိုသိကြရတဲ့အတွက်ကိုမြင်မြတ်နေသလားလည်းမသိဘူးမမြင်မြတ်နေသလားလည်းမသိဘူးနဲ့ပြစ်ထားကြတယ်အဲဒါလို့ပြစ်ထားတဲ့ပြစ်ထားပါနေများလာတဲ့အခါကျတော့လောကကြီးမှာမသိကြောဆုံးသို့မဟုတ်ပြစ်ထားခံရဆုံးအရာဟာဘယ်ဟာတုံးလို့ပြောလို့ရှိရင်ယရနာ၃ပါးပဲလို့များတောင်အဖြေထက်ကြဒါကြုံပြောတဲ့စကားတော့ကျွန်တော်တို့နားနေတော့ဒီကောင်းပါရဲ့လို့ဒီကပြောရအောင်။ဘာဖြစ်လို့လဲဆိုကျုပ်စိတ်ထဲမှာဒီစကားကိုပြောရှင်လွန်နေတဲ့အတွက်ကျုံယုံပြီးပြောလိုက်တာ။တကယ်တော့ကျုပ်ပြင်ပြောမိတတ်တယ်။ဘုရားယေရနာသုံးပါးဖရာတရားတန်ခါဟာလို့တကယ်ဥခိုက်တယ်လို့ဖရာတွေ့တိုင်းလည်းပဲတို့ရှင်မခိုးဥမတင်မဲမနေနိုင်ဘူးလို့ဖရာတွေ့တိုင်းလည်းပဲမနာကြပဲမနေနိုင်ဘူးလို့တန်ခါတော့တွေ့တိုင်းလည်းပဲမယိုကျိုးပဲမနေနိုင်ဘူးလို့အဲ့ဒါတော့ကြီးလဲကြီးကတဲ့ကိုလဲကိုပွယ်တယ်နားလဲနားကြတယ်ယူလဲယူသေးတယ်ဖြစ်ခဲ့တာနဲ့တို့စစ်ကြောသလားလို့ပြောလို့ရှင်ကတော့တို့မစစ်ကြောဘူးလို့တကယ်တော့ဘုရားတရားတန်ခါဆိုတဲ့ဒီယရနာသုံးပါးကိုပွယ်ကြတယ်ဆိုတာလွယ်လွယ်လေးကိုပွယ်ရတာမဟုတ်ဘူးအနည်းဆုံးဘုန်းကြီးကိုပွယ်ရတယ်ဆိုတော့မှဘုန်းကြီးရဲ့ခြေတော်ဦးကိုကိုဦးနဲ့ခိုင်ရတာဆိုတော့ပြောလို့ရှိရင်တော့သူ့ခြေတော်ကိုကိုကောင်းပေါ်တင်ထားရတာလို့တောင်ပြောပြောတယ်။ဘုန်းကြီးကိုကိုရတယ်ဆိုတာ။သူ့ရဲ့ခြေတော်အတုံးကိုကိုကောင်းမတင်ရတာလို့ပြော။တကယ်တော့လူတွေလူချင်းလူဘယ်လောက်မြင့်မြတ်ပါတယ်ဆိုတော့မှသူ့ခြေတော်ကိုကိုကောင်းမတင်ဖို့ဆိုတာမလွယ်ဘူး။ဘုန်းကြီးကိုကိုရတဲ့သူတရားအဲ့ဒါလို့ကိုကိုရပါတယ်။ဘုရားကိုကိုရတာလည်းပဲတိတဲ့တာပို့မလားပေါ့။ဘုရားကိုကိုရတဲ့ဆိုတာလည်းပဲတိတဲ့တာပို့မလားပေါ့။တကယ်တော့ကိုကိုကြတယ်။ကောင်းဘော်ကိုတင်ပြီးတော့ကိုကိုကြတာ။ဘုရားတရားတန်ခါယရနာတုံးပါ့။ကောင်းဘော်ကြီးကိုတင်ပြီးတော့ကိုကိုကြတာ။ဟုတ်ကြီးကိုပဲလေကောင်းတော်ကြီးကိုတင်ပြီးတော့ကိုပဲဆိုလိုတာကတော့ကျင်ကိုကိုကိုအယူကျိုးဆုံးပါပဲလို့ဘုရားတရားတန်ခါနဲ့တတ်လာတယ်ကျင်အယူကျိုးဆုံးပါပဲကောင်းတော်ကိုတင်ထားတဲ့ဆိုကြတဲ့ကဒီလေယူကျိုးစရာတော့ရှိတော့ပေါ့တကယ်လို့မှကိုကပေးစရာကမ်းစရာအခွင့်အကာတာလာကျုံမဲ့ဆိုရင်လည်းပဲတကယ်ကိုကိုအဝှဖြားကလေးနဲ့အထွတ်အမြတ်ကလေးကိုတောင်မှပေးပါတယ်ကမ်းပါတယ်အဲဒါတော့ရှိတော့မှကိုပဲကြတယ်အဲဒီလိုကိုပဲယုံကလေးနဲ့ကျန်တာမတည်ကြပါနဲ့တိကျောပြီးကိုးခဲ့ကြပါလို့ဒီလိုမျိုးပြောကြမတိကျောရဲနဲ့ကိုးခဲ့တာဟာတော့ပြင်ကိုးခွေရတာမှအားထုတ်ရတယ်လို့မတိကျောတဲ့အတွက်တကယ်လို့များမှားနေရင်လွဲနေရင်ကိုခမ်းပါလေအများကြီးကျုံးပါလေအများကြီးလို့ဒီလိုဆိုတာပေါ့ဗျာကိုယ်သိပြီးကိုကအားထုတ်ပြီးကိုးခွေနေရပြီတော့တကယ်ကြတော့အဲ့ကိုကိုးခွေရတဲ့အရာကတကယ်လို့များမဟုတ်မှားဖြစ်နေလို့ရှိရင်ကိုသိချုပ်ဒါကြောင့်သူတို့ကဘုရားကိုဝယ်တယ်ဆိုရင်လည်းဘုရားကိုသိသိကြပါပြောကြတယ်။တရားကိုဝယ်တယ်သိကြတယ်လို့ဆိုရင်လည်းတရားကိုသိသိကြပါ။တန်ခါကိုကိုယ်ဝယ်တယ်လို့ဆိုရင်လည်းတန်ခါကိုသိသိကြပါ။ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ကိုယ်ဝယ်ရတာကကိုယ်အနေနဲ့အောက်တန်းအချရာဆုံးဖြစ်ကိုယ်ဝယ်ထားရတာဖြစ်တဲ့အတွက်ထိတ်တန်းအမြင့်ဆုံးပုံမှာတင်ပြီးတော့ကိုယ်ကကိုယ်ဝယ်တာဖြစ်တဲ့အတွက်သိအတုဖြစ်မှာဆိုရင်လို့သိသိစေခြင်းလို့မလို့သိကြပါလို့သူကဒီလိုမျိုးပြောတာပါ။အယူရပြောတော့အာဘုရားတရားတန်ခါတော့မှအစ်စ်ခိုင်းနေတယ်ဆိုတော့ဘုရားတရားတန်ခါပေါ်မှာမယုံတင်တာဖြစ်နေလို့လားလို့သူများနေပြီးတော့မကျေနပ်သူကပြောပြရသူတို့တော့ရှိတာပေါ့ဒါခင်ဗျားတို့ကိုကျုပ်ကအကြံပေးနေတာကတော့ဘုရားတရားတန်ခါကိုခင်ဗျားတို့တကယ်ကိုယ်ကိုခဲ့ကြတယ်ဘုရားတရားတန်ခါကလည်းပဲတကယ်ကြီးမြတ်တဲ့ယတနာဖြစ်တယ်လို့ဆိုတာကိုဘုရားကိုယ်ကဟောခဲ့တာရှိတယ်အဲဒီတော့တကယ်ကြီးမြတ်တဲ့ယတနာကိုခင်ဗျားတို့ကကိုယ်ကိုကြတဲ့အခါမှာအဲ့ဒီယရနာတွေမြင့်မြတ်တဲ့အတိုင်းယရနာကိုကိုးကွယ်နေတဲ့ခင်ဗျားတို့တွေလည်းမြင့်မြတ်ကြရပါဟောတကယ်မြင့်မြတ်လာတယ်လို့ပုံတရားမပေါ်ဘူးအဲ့ဒီတော့ခင်ဗျားတို့ကခင်ဗျားတို့ကိုးကွယ်ရတဲ့ဘုရားတရားသာသာကိုသိပါတို့ကဒီတရားပြောတာပဲသိကြကြပါဒါခင်ဗျားတို့ကိုတိုက်တွန်းတရားပြောနေတာအဲ့ဒီတော့သိတယ်သိတယ်ဆိုတာမယုံလို့သိရတာလားမေးရကြီးဖြစ်တယ်သိတယ်သိတယ်ဆိုတာဟာတကယ်သိရအောင်လို့သိရတာပဲမလိုလို့ဖြစ်တာလို့ထင်ကျင်စရာကြီးရှိပါတယ်။ဒါဆိုဘုရားကသူ့တဲ့ရဲ့ကြီးအသက်ထင်ရှားရှိနေတုန်းကသူကိုယ်လည်းတက်ကြည့်ထင်ရှားဖြစ်ဘုရားကြီးဘုရားဖြစ်ရှိနေတုန်းကဘာတွေပြောတယ်လဲလို့ဆိုတဲ့အခါကျတော့
ตู้สิยาลูกแกสอบยาเจอสิยาแกจริงเนาะได้ที่เสียชาพยาอีอ่ะตู้หาได้ตะเกเวโลภโทสะโมหะเลยแหละโลภโทสะโมหะเย็นๆล่ะลูกสระอเกขัดจ๋าได้ตู้ก็เลยตะเกเวโลภโทสะโมหะแน่นี่ล่ะတွေ့เห็นတော့มันเลยပဲติပြီးတော့ถ้ากูไม่ยอมไล่เนี่ยโอ้เนี่ยโลภโทสะโมหะนี่ไม่ရှိနေဘူးငြိမ့်နေတာကိုတွေ့တောင်မှလည်းပဲခုတ်ပြီးဟာဆိုပြီးတော့ပြစ်မယုံလိုက်နဲ့အောင်တဲ့လောဘဖြစ်လောက်တဲ့အခွင့်ကာသာမရောက်လို့တို့ဖျားဆိုသူဟာလောဘမဖြစ်ပဲနေတာလားဒေါသဖြစ်လောက်တဲ့အခွင့်ကာသာမရောက်လို့ဘောဟဖြစ်လောက်တဲ့အခွင့်ကာသာမရောက်လို့များလောဘဒေါသဘောဟတာမဖြစ်ပဲနေတာလားလို့ဆိုတာမျိုးတောင်မှသိကြအောင်နဲ့ဗျာကဲကြည့်တော့ဖျားကတင်သူ့ကိုသူအစ်စ်ခိုင်းလိုက်တာဒါတက်တိတက်တိဖြင့်ရှာစကားတွေပြောနေတယ်မြတ်စွာဘုရားအဲ့ဒီတော့ဘုရားကကိုအစ်စ်ခိုင်းတယ်ဗျာ။တကယ်လို့လောဘဒေါသမောဟတွေဖြစ်เสียမရှိလို့မဖြစ်ခဲနေတာမဟုတ်ဘူး။ဖြစ်เสียရှိရသားနဲ့ကိုမဖြစ်ခဲနေတာဆိုတာတွေ့တောင်မှလဲစိတ်ပုံပြီးရုံဝဖြစ်လိုက်ကြတယ်ဟုတ်တယ်ဗျာ။ကဲသူ့ကိုတော့သူကပြောတာ။သူလိုလာတော့ပြင်သူကလောဘမဖြစ်ခဲနေနိုင်လောက်အောင်ပြည့်စုံမှုတွေရှိနေလို့ဒေါသမဖြစ်ခဲနေနိုင်လောက်အောင်ပြည့်စုံမှုတွေရှိနေလို့ဘောဟမဖြစ်ပဲနေနေတော့ပြည့်စုံမှုတွေရှိနေလို့များလောဘဒေါသဘောဟတွေမဖြစ်ပဲနေတာလားလို့ထူတာကိုတောင်းကြည့်ကြအောင်နဲ့တကယ်ပဲအတိညာနဲ့လောဘဖြစ်စရာကိုကြော်လွှမ်းနိုင်လို့မှဟုတ်ကလားဒေါသဖြစ်စရာဘောဟဖြစ်စရာတွေကိုအတိညာနဲ့ကြော်လွှမ်းနိုင်လို့မှလောဘဒေါသဘောဟတွေကိုကြော်လွှမ်းပြီးတကလားမဖြစ်ပဲနေနိုင်တာဟုတ်ကလားလို့သိကြကဲဒါလို့ဆိုတော့ကျုပ်ကဘုရားကိုသိကြပြီတရားလည်းသိကြပြတန်တာလည်းသိကြပြလို့ကျုပ်ကပြောတာမပူပါဘူးဗျာဘုရားကိုယ်တိုင်ကသူတက်ကြည့်တင်ရှားကြီးတောင်ဖြစ်နေသေးတုန်းကသူကိုယ်တိုင်တရားတွေဟောပြီးစကားတွေပြောနေသေးတုန်းကကိုယ်တိုင်ကသူ့ကိုသိကြလို့ဝိမာန်တနာဆိုပြီးတကလားစုံစမ်းကြဆိုပြီးတကလားတက်တော့ဘုရားဟောခဲ့ချက်ရှိတယ်ဗျာတတိတော့ကျုပ်တို့နဲ့စပြီးတကလားကျုပ်တို့ကိုချင့်ကပ်နေတယ်ဒီတကဒီမာလေးတွေတော့ကျုပ်တို့ကပြောอ่ะဘာပြောရမလဲလို့ထင်တော့ဘုရားတရားတန်ခါယရဏ3ပါးကိုကိုးခွဲတာဟာဘုရားတရားတန်ခါယရဏ3ပါးအဲ့အတွက်ကိုးခွဲတာမဖြစ်ကြဘူးဘုရားတရားတန်ခါယရဏ3ပါးဟာလောကကြီးမှာပွင့်ထွန်းပြီလာခဲ့။ဒါဆိုဘုရားလည်းပွင့်လာခဲ့။ဘုရားတော်ကြီးလည်းပဲမြတ်စွာဘုရားဟောကြားတဲ့အတွက်ပွင့်ပေါ်လာခဲ့။တန်ခါတော်ကြီးလည်းမြတ်စွာဘုရားတည်ထောင်ခဲ့တဲ့အတွက်တန်ခါပေါင်ကြီးဆိုတာပွင့်ထွန်းနေခဲ့။အဲ့ဒီဘုရားတရားတန်ခါယရဏ3ပါးပွင့်ထွန်းတာဟာဘုရားတရားတန်ခါယရဏ3ပါးအတွက်လူတွေရဲ့အလုအွေအပြုခံဖို့ရန်အတွက်ပွင့်ထွန်းလာတာမဟုတ်ဘူးဗျ။လူတွေအတွက်ဘုရားတရားတန်ခါယရဏ3ပါးပွင့်ထွန်းတာဟာလူတွေအတွက်ဆိုတာလူတွေကြမ်းမာဖို့လူတွေချမ်းသာဖို့လူတွေအေးမြဖို့လူတွေငြိမ်းချမ်းဖို့ပြောမယ်ဆိုရင်တော့ဘုရားဆိုတာပွင့်လာတာတရားတော်ကလည်းပဲအဲ့ဒီတိုင်းပွင့်လာတာသံဃာတော်ဆိုတာလည်းအဲ့ဒီတိုင်းပွင့်လာတာသူလူတာကတော့ယရဏ3ပါးအတွက်လူမဟုတ်ရလူအတွက်ယရဏ3ပါးခင်ဗျားတို့လိုလူတွေအတွက်ယရဏ3ပါးဆိုတာဟာရှိပေးပြရခင်ဗျားတို့ကတော့ယရဏ3ပါးကြီးတည်တံ့မြဲခိုင်သွားအောင်ယရဏ3ပါးတည်ရှိနေအောင်ခင်ဗျားတို့လုပ်ပန်းကြတယ်အပြည့်မထူပါဘူးသဗ္ဗံကောင်းပုံပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်တော့ယရဏ3ပါးကခင်ဗျားတို့ကိုငြိမ်းချအောင်အေးမြအောင်စက်တည်ရှိအောင်မင်္ဂလာရှိအောင်ခင်ဗျားတို့ကိုလှုပ်ဆောင်ပေးမဲ့ပစ္စည်းလို့ဆိုတော့လေအဲ့ဒီယရဏ3ပါးကြီးတည်တံ့မြဲမြံနေဖို့ရန်ခင်ဗျားတို့ကလုပ်ပန်းရမှာပေါ့ဥပမာရွှေဟာခင်ဗျားတို့ငြိမ်းချမှုကိုပေးနိုင်အထိုက်လျောက်ခင်ဗျားတို့မှာဒုက္ခရောက်နေတာတွေကိုရွှေကနေကာကွယ်ပေးနိုင်တယ်ငွေကနေကာကွယ်ပေးနိုင်တယ်အဲ့လိုဆိုတော့လေရွှေတို့ငွေတို့ကိုပျောက်ပြတ်မသွားရလေအောင်ခင်ဗျားတို့ဒီမှာပြီးရှိပြီးနေရလေအောင်ခင်ဗျားတို့ကရွှေကိုလုံပန်းကြတာပေါ့ငွေကိုလုံပန်းကြတာပေါ့အဲ့လိုမျိုးလို့ခင်ဗျားတို့ကဘုရားတရားတန်ခါယရဏ3ပါးကိုပြီးမြဲနေအောင်လုံပန်းကြတာဟာပြည့်မြတ်ပါတယ်ပြောပါအဲ့ဒါပေမဲ့ဘုရားတရားတန်ခါယရဏအတွက်ပဲဘဒုကဖြင့်ခုတုံးဆိုတဲ့သဘောမျိုးလို့နဲ့လုံပန်းနေတာတော့မဖြစ်သေးတာသူတို့ကတော့ဘုရားတရားတန်ခါယရဏ3ပါးကိုတည်ရှိနေအောင်လုပ်တာဟာဘုရားတရားတန်ခါယရဏ3ပါးအတွက်လုပ်တာလို့မဖြစ်ကြ။ကိုယ့်အတွက်လုပ်တာဖြစ်ကြလို့သူတို့ဆိုလိုတာ။တကယ်တော့ဘုရားတရားတန်ခါယရဏ3ပါးပွင့်ပေါ်လာတာကိုကိုယ်တိုင်ကိုယ်ကလူတွေအတွက်ပွင့်ပေါ်လာတာ။လူတွေငြိမ်းချမ်းကြအောင်၊လူတွေအေးနာကြအောင်၊လူတွေအသိဉာဏ်ရှိကြအောင်၊လူတွေတက်တည်ကုန်တိုင်နေတဲ့ပြည့်စုံကြအောင်အတွက်ဘုရားတရားတန်ခါယရဏ3ပါးဆိုတာပွင့်ပေါ်လာတာ။အဲ့ဒီဘုရားတရားတန်ခါယရဏ3ပါးကတော့ပွင့်ပေါ်ပါရဲ့ကိုယ်ကလည်းအဲ့ဒီဘုရားတရားတန်ခါယရဏ3ပါးကိုသိခဲ့ရပါရဲ့ကိုယ်မှာငြိမ်းချမ်းမှုစက်တည်ရှိမှုမင်္ဂလာရှိမှုနဲ့ဘာမှမပြည့်စုံဘူးလို့ဆိုရင်အဲ့ဒါမကြိုက်ဘူးဒါကလေးခင်ဗျားတို့က
ดูดูเอสูตรมาจะทำกูน่าจะจ้าเรสูรีสิเนี่ยมันมาด่าด่าลิสเนี่ยรู้กันน่าจะปีจ้าสูรุ่งอะไรเนาะป่าราเย่ลูกสูรีสิเนี่ยรู้กูเบสิกาจ้าเรพี่อาเดียตั้งยันน่าตัวมาปูด้าป่าราป่าราพบจ้าเอริป่าราเย่ฮะป่าราเย่ตัวคุณยารู้ลูกลูกจ้ามาพบกูคุณยารู้ตัวป่าราเย่กูคุณยารู้ลูกจ้ามาตากลิ้นเนาะเจ๊เจ๊คลีคุณยารู้ตีชาปีจ้าตันตากลิ้นมันเจ้าอย่างเดียวอาจจะเนี่ยเนี่ยดีท่านเจ้าตาลิเมลิตัวเราเยอะจังมากครับพี่เมย์อาจจะเนี่ยเนี่ยบาดายุชิงกัจจาระปกุลิฮะเอรีอยู่จากลิเจ้าจาระมาดูด้วยบาดายุชิงกัจจามาดูด้วยบาดายุชิงกัจจาสุราลิเจ้าจาระไอ้เราขมยารู้หรอเจ้าตัวพี่พี่ได้รับเยอะไหมบาดายุด้วยขมยารู้บางกัจจามาชิจานะเนาะขมยารู้ด้วยบาดายุชิงกัจจาชิจาเจ้าตัวเยอะโอ้ด่าสุราเจ้าตัวในเดือดจีขมยารู้เดือดวีด้วยบาดายุชิงกัจจาสมาป่าราเย่จ้องเนี่ยรู้ป่าเนี่ยเต้าจ้องหลาจับเลยป่าเนี่ยเนี่ยรู้ว่าเนี่ยท่านนี่จับเลยป่าเนี่ยเนี่ยรู้ว่าอีเนี่ยนี่จับเลยจะดีเมืองลาดีเนี่ยที่ลงนี่จับเลยลูกเนี่ยรู้ว่าเนี่ยรู้ที่ป่าเนี่ยรู้ว่าเนี่ยรู้ที่เด็กทำมาเอ๊ะป่าราเย่จ้องเห็นดูเต็มหูพูดสุดาวุเจ้าอยู่ตาตาสิเลยตุยามาป่าป่าสิลูกเลยกูเล่าป่าราเย่ไม่ชี้เรื่องตุยตั้งกูจะตานี่ได้จะดีเมืองลาดีเนี่ยที่ลงนี่ได้ตุยาเลยแต่สิเราป่าเชื่อเรื่องลูกสุดกูมาบาดายได้ชีวิตกันละกูมาเรียนเจ็ดเดือนแม่งละไม่ใช่ไม่รู้หรือสิเนี่ยฮะทุลุ่นี่ดิเดไอ้เรื่องนี้รู้ด่ากว่านี้อ่ะไอ้เราพยายามจะดูอันนี้ดีกว่าสิอ่ะมาพยายามกูไปได้หรอกมาไหมพยายามตุยตาเนี่ยนาเรียกกูมาใครไปเนี่ยเจ้ามาเข้าไปเนี่ยสิอ่ะมันนี่ไหนมุไอ้เรื่องนาจะแก้ไปพยายามกูไปเลยแต่แก้ไปพยายามกูไปไปไหมแต่แก้พยายามกูไปอะไรอายุเจ็ดเดือนเนี่ยน่าเชื่อมีละเอออะไรมาเชื่อมก็มีแต่รู้ตัวเองนะลูกพี่อาบุกยังสิไหมเออรู้สิใช่สิมันสิกองเนี่ยล่ะลูกเนี่ยรู้เลยว่าชิ้นยามาสิกองเนี่ยตัวเจ้าคุณอาลงมาที่ว่ายูดีหรือทุกอย่างอาก็มายูดีหรือเปล่าเนี่ยเดี๋ยวสักพี่อากูรอใจง่ายต่อมาตู้เจ็ดได้ชิ้นชิ้นใจเนี่ยพี่อาอยู่ห้องเดียวบีนี่รู้มาแต่แกเป็นตู้สิจ้าลูกสุรามิวตู้ดีชาจ้าเบี้ยวเกจจีเลยจ้าไอ้ที่รู้คุณรู้เนี่ยแม่ท้องเนี่ยนายอาเจียวเจียวยิ่งยาวกว่าตัววิชิตเนี่ยกว่าพี่อากูจะรอติดเสียมาบ่พี่อากูจะไปรู้พวกกูมาดีติดเสียมาบ่ติดเสียใช่ไหมแต่พี่อากูจะไปยังไงแทบจะจิตใจอะไรเนี่ยแต่เนี่ยกว่าพี่อากูจะไปยังไงก็ได้แต่ถ้าเกิดพี่อากูจะกูกูเรียกชิคัวเลยอุดินอุดินอะไรลูกทุ่งเช่นกูหาอิมแดนเจ็ดตีเมงลาบ่เนี่ยข้าเจ้าเนี่ยติดเสียมาบ่กูรอดีรู้รู้ดีรู้รู้สุดหน่อฮันจ้าไอ้รอติดเสียมาบ่ไอ้ที่เนี่ยกว่าพี่อากูแต่เนี่ยตัวพี่อาเจ็บกูกูตุยอาบุตูเลยแต่เนี่ยตัวพี่อาเจ็บกูกูอันนี้กูกูอาบุตูเลยไอ้ที่รู้ไหมเตียสุยเลยไหมเตียมาบ่เตียมาดูว่าเตียลูกเดียวไรด่านเนี่ยกูอันนี้ไล่เตียมาดอกเป็นต้องมันเองบ่ถ้าเตียลูกสูลูกเตียลูกจะเป็นกิริยาธารันเนี่ยกูว่าเตียไล่ลูกแก่ที่เตียสุราเป็นสุขาเลยถ้าไม่เตียเลยไอ้ที่รู้ไหมมาดูว่าในปีจ้าตั้งกาบาลูกยุ่งยากอะไรขนาดอยู่เนี่ยตั้งกาไล่ลูกแก่ที่ถ้าจะเห็นตั้งกาละตั้งกาอาบาเลยตั้งกาอันนี้ถ้าเราไปรู้เลยตั้งกาอสิบกูกูกูเก็บยาบุรู้เลยไหมแต่ยาเราอสิบกูเลยกูกูเก็บที่กับยาบุรู้เลยไหมแต่ยาอสิบกูเลยกูกูเก็บที่กับยาบุรู้เลยไหมลูกเจ้าไปรู้เจ้าจะเออแต่ยาอสิบกูแต่ยาเรากูเก็บไว้แต่ยาอสิบกูไม่กูเก็บมีบุแต่ยาเรากูอันนี้พี่ก็เจียนจังมาเลยแต่กินแต่ยาอสิบกูไม่เจียนจังมีบุตั้งกาเรากูอันนี้พี่ก็ที่กับไปแต่กินตั้งกาอสิบกูไม่ที่กับมีบุส่วนกูก็รอพยาธิอาตนาแต่แกเอาอุจจุปีกันละปาทุบปาทุบในโลกเลยจ้าเราอยู่ริมน้ำเป็นแนวห้องดีกันในเชียงนายโอที่ว่าเราเจอนายโอแต่แกรู้พยาธิอาตนาเย็นนั้นต้องมาอาศัยกันเป็นคนในจิตใจเราอะคุณอารมณ์อะเย็นนั้นต้องในมาเชียงนั้นได้ยุบยากันเลยสักอะไรอย่าบีบีเนี่ยยังไงที่ไว้จ้าที่ด่าว่าผู้ร้ายว่าตั้งใจตัวเย็นนั้นจะนำปณิธานนั่นโน้ตมาอาศัยจะทำกันนะสุดปีกันละสุดแล้วเราเห็นพยายามยืนนานเราเห็นได้ยืนนานดีมากที่จะช้ามากที่สุดเราก็ยืนนานได้มาเพราะยืนนานมาไม่ชิบูรุทุลุ่งแล้วเราเห็นได้เราเพียวไอ้ที่เราเห็นได้รู้เนี่ยนะเอาไม่ได้ไปเห็นชิ้นไม่เจ้าตั้งแต่เนี่ยรู้เราก็ยืนนานในที่ตรงนี้ดีหาจะดีเหมือนกันในที่ตรงนี้จ้าเห็นได้รู้เนี่ยไอ้ชิ้นไม่ยืนนานแต่ยืนยันได้เราก็ยืนนานแต่ยืนยันได้แต่เนี่ยพยายามนานพยายามนานตั้งแต่ยืนนานจะคู่เรายืนนานโอ้โหก็ได้ที่กับมีเด็กกว่าเราชิ้นไม่เจ้าตั้งแต่เนี่ยที่ตรงนี้ดูแทบจะดีเหมือนกันในที่ตรงนี้กูกูกูเจ้าตัวเนี่ยจะบีบีลาลูกแม่รู้ว่าเนี่ยจะเกี่ย
ไอ้เด็กไอ้ลูกเนี่ยยืดตรงนี้ด่าเพราะกูไม่ใช่กูตัวด่าที่ใหญ่เนาะที่จะไปโตบ้านเสียไม่รู้กูเวรเปียจะเก็บเปียสิล่ะไม่รู้กูเวรเปียกันเลยจะเก็บเปียสิล่ะไม่รู้กูเวรตั้งกันกันเลยเป็นจะเก็บตั้งกันสิล่ะที่จะไปโตที่แบบเดียวที่มันสิ่งของอะไรล่ะคุณตาเดียวเลยหรือไม่ทราบเดียวสิ่งของอะไรตรงที่เช่นแต่ที่เช่นจะเปียยืดแต่ถ้าเรียกเปียเปียนี่แหละใช่ไหมเดามาตู้ที่จะลูกเดียวได้เด็กเสร็จติดสิ่งของตาเลี้ยงที่นี่เราจะเล่าเสียงเนาะเจ้ามาดังเสียงเสียงเราปิ้งอยู่ที่มาเลยที่จะเจ้าก็เปียก็รู้เสียแล้วอันนี้สูงสุดเลยที่เสียยังไงกูเกิดตอนนี้กูยันได้ผมตีมาปอกกูอันนี้สูงสุดเลยที่เสียยังไงที่กูจริงจังเอาไว้ตอนนี้กูยันยันได้ผมตีมาปอกกูอันนี้สูงสุดเลยตอนนี้ยังไงกูที่กันเอาไว้ตอนนี้ที่ยังไงตัวมาเลยต้องกูได้ยันได้จ้ะแต่คุณเรื่องลูกเอามาที่นี่เราเจ้าเจนเนี่ยแต่ที่เจ้าชี้เด็กมาจ้ะเราเรื่องลูกสุดเลยเนี่ยตัวเสียละเสียเอ๋เสียเอ๋ตอนนี้เรื่องสุดละกูแต่ก็ต้องกูต้องทำอะไรที่กันเนี่ยไปลูกเอาสู้จะนำหูเสียสิการเลยเว้ยเสียยอดต่างๆยอดสิการจะมาเสียสิการเลยเว้ยเสียเนี่ยต่างๆยอดสิการจะมาต่างๆสิการเลยเว้ยเสียยอดเสียยอดสิการจะมาเดี๋ยวจะเกิดเจ้าจะมาเลยแต่ดูดูเดี๋ยวพอจะเสียสุดาเสียออกเลยหาเสียไปอุตส่าห์เลยแต่ถ้าเสียสุดาแล้วก็ลุ้นไปเลยเอริเสียดีพอเลยปุ๊บเสียไปอุตส่าห์เลยแต่ถ้าต่างๆก็ลุ้นไปเลยเอริเสียพอเลยเสียดีจริงจังดีพอเสียนี่แต่ปุ๊บต่างๆเสียอุตส่าห์เลยแต่ถ้าต่างๆแต่เตียสุดาก็เลยไปไอ้ดังกาฮอร์อะไรเตียเดียวแล้วดีเราเบี้ยวไม่สิ้นเตียเอตังกาเอเอลุงเนี่ยต้องกูยินยันดอกย่ามันจะแน่เลยตัวเบี้ยวจริงขณะรู้ว่าเตียตีดีสุดเตียเอตังกาเอตีบิดาขณะรู้ว่าเตียตีดีลุตุลุสิ้นเตียเอตังกาเอตีบิดาเตียตีดีลุตุลุสิ้นเลยไปเตียเตียตาตีดาติดเขลุสิ้นเตียเนี่ยตังกาเลยขณะรู้ตีบิดาแต่เกิดตังกาหูขณะรู้ตีบีบีลุสิ้นเลยไปเตียเอตีบิดาแต่เราสิขณะรู้ว่าใครต้องวิ่งออกมาเจ็บว่ามันจะเป็นยังไงจะคุยเรื่อยๆลูกแล้วเราพยายามจะเชื่อพยายามต่างหากดูเรื่อยๆลูกสวยจังโอ้มีด้วยเราก็มีอะดูแต่นั่นดูแลขามาเจียวก็มีต่างหากเราดูลูกเจียวต่างหากดูแลหาไม่ยากเลยเขาดูเจียวสุดท้ายเราต่างหากเนี่ยพยายามหาแล้วดูเรื่อยๆลูกสุดท้ายต่างหากได้นำมาเป็นหลักต่างหากต้องก็มีเจียวเนี่ยตุ้ยเอาไปเลยสักทีสุดท้ายเรามีด้วยเราก็มีอะดูดูยังไม่มั่นยังเราเรื่องดูมีเรื่องก่อนเนี่ยดูดูแล้วพวกเราได้ยังเนี่ยตุ้มเอาด้านหน้าเอตาโรกลีสุดแล้วตัวมือเนี่ยเอ็ดลุงยูสุดแล้วพี่อันเนี่ยดูดูยิ่งเนี่ยแต่กับดูดูสุดด้านขาสุดแล้วด้านขาสุดแค่ดูดูจริงๆแล้วด้านหน้าเนี่ยดูแล้วตัวมือเจ็บมาตัวลุงตัวเนี่ยด้านดูยิ่งเนี่ยแต่กับดูดูสุดด้านขาเจ็บเนี่ยแต่ด้านขาหัวสุดแค่ไหนกันเอ้ยไหนกันด้านหน้าเอ้ยหลุดสุดแค่เอ้ยลุงยูดูแล้วจะเก็บพี่อันสุดเนี่ยดูดูเลยตัวแล้วเราพี่อันเอ็ดด้านหน้าเอ็ดสุดแล้วดูดูพยายามพยายามจะกันเลยดูดูยี่ถ้ากันเน้นยิ่งยากอะไรที่เขาจะอะไรที่เราจะพูดพยายามเนี่ยเด็ดนะพ่อพยายามแต่ก็ได้ยังเออพี่ว่าเราพี่ว่าจริงจังหรือเปล่าไม่พยายามเนี่ยไม่รู้พยายามไม่ชีวิตเนี่ยพยายามเหมือนกันนะเออพี่ว่าเราดูว่าพี่ว่าไอ้เราพยายามทำอะไรอะไรพี่ว่าเราบอกไม่รู้พยายามพยายามบอกเราเจ็บที่มันมากกว่าไอ้เราพยายามเนี่ยแต่บอกเราพยายามเนี่ยเด็กกว่าพี่ว่าแต่ก็เลยนี่ไอ้เจ้าพ่อพยายามเนี่ยเด็ดนะพ่อพี่ทีเด็ดตั้งตาจ้องได้มาบ่าเดียวพยานเนี่ยเดียร์เรียนกูเป็นยังคงยากประมาณได้น่ะพยานเนี่ยเดียร์นักขู่มันมาเข้าแค่เลยโยมไม่สิงกาจีเดียร์เนี่ยอากาศบ่อากาศเก่าเนี่ยตุลุสีน่ะหรอไอ้ที่อากาศเก่าเนี่ยสุดเลยไอ้ที่กาจีเดียร์การะเก่าหนักเดียวละบ่เป้การะสุดละไอ้ที่กาจีเดียร์มูยาเป้ไอ้ที่การะสุดเลยหายเย่ที่กาตาจิ้วดูละกาจีเดียร์เป้ไอ้หรอเดียร์เนี่ยพยานเนี่ยสุดละเดียร์สุดละพยานเนี่ยมูยาหาเดียร์เป้ไอ้ที่เดียสุดเลยบูยาชีเลยดูเว้ยพยาลูกเดียวละสุดพยาเนี่ยเดียนักขู่มาพยาบุตรขู่เลยพยาตีเนี่ยเดียตีเลยแต่แกเลยเป็นแม่สาวพยาไอ้ที่สกัดเลยโอ้ทุกข์กับเดียวเลยสกัดชีบาร์เลยทุกข์กับดูตีจีบุกละตีจานอาเจียนเลยสามีนู่นนี่เลยพยาเนี่ยเดาโอ้แม่น้ากูจีตีไปแม่แต่แกลูกเนี่ยมาเอาเลยเดียมาตีแม่น้ากูมาเมียบุขอตุลเดียวเลยสกัดชีแต่แกเนาะแม่เดียสามีมีสิ่งนั้นงานเนี่ยเวจีมันนี่แหละถ้าดูตีนี่ดามีนี่ดาดูเจ้าอย่างเยอะเจ้พอจะรู้มีอะไรดอกเยอะเลยแต่ถ้าชีบแต่พยานเนี่ยดูชีบบอกจอมเยอะแต่แกก็พยานดีเนี่ยพยานดีดาเว้ยพยานดีเนี่ยพยานดีดาเว้ยจะรู้เยอะแต่ถ้าพยานดีเนี่ยตั้งหาดีดาเว้ยตั้งหาดีเนี่ยพยานดีดาเว้ยผมเลยดูพยานมันมีอะไรกูรู้ว่าเนี่ยไปเลยพี่นี่เลยตุ้ยชี้จังตั้งหามีนี่เลยตุ้ยตั้งหาดีพยานดีดาเว้ยแต่ถ้าตั้งหาแล้วเราเนี่ยพยานดีเนี่ยตั้งหาดีดาเว้ยตั้งหาดีเนี่ยพยานดีดาเว้ยโยมไม่เคยตั้งหาดีพยายามตั้งเตียยอดีอยากได้เตียดีเลยพยายามตั้งหาดีอยากได้ต
พยาดีพยาดีเลยเว้ยพยาโยตั้งหายเอาดีอะไรกันพยาดีจริงเลยพยาโยตั้งหายเอาดีอะไรกันเอ้ยน่าจะคุยเลยลูกเจ้าจิ๋นแล้วก็เวลาเล่นกันยังนี่กูแล้วก็เวลาสมัยเรามาพยาเย่ยี่เจนี่เอาไม่พูดยังตอนนั้นเรามาเอ้ยยิ้มวิ่งเลยสิจัดดีจิ้มมือเลยสิจัดดีแต่ขาเร่บ่บ่บีรอสิจัดจ้าในลูกเสียบ่ดีสิจัดจ้าแล้วเสียงลูกเจ้าเสียพี่ท่านเลยแต่ที่มึงยังนี่ท่านแล้วครับซีรีส์6ตลุลุเตยรีก็ไปแต่คราวนี้6ตลุลุขึ้นล่ะครับได้จักแล้วครับแล้วก็ว่าเนี่ยไอ้ตลุเตยรี6เตยรีรู้สึกว่าเนี่ยเตยรีเตยรีนี่ก็ขึ้นล่ะลุลุล่ะ6นี่ล่ะไม่ถูกไอ้ลุเนี่ยไส้ดักก็จ่าล่ะพี่สุไส้ดักจ่าได้คําอุปมาอะคูลุไอ้กระดาษรีคอร์ดเตอร์ริกาเซตดิคุณน้าโดบดีแน่ๆเกลีเนี่ยขึ้นน่ะดิโกน้าท่องอ่ะผู้มาป่ะบดีแน่ๆเกลีเนี่ยขึ้นเลยลูกเนี่ยเนี่ยเนี่ยตื่นตาได้อ่ะโหแน่ๆเนี่ยขึ้นเลยลูกเนี่ยโอ้เอ๊ะอาจารย์นี่ดิขึ้นล่ะครับเนี่ยคราวนี้แต่เดลิเวอรี่มาเสร็จแล้วเลี้ยงเสร็จแน่ตัวเองไอ้หลูอยู่กี่ดิขึ้นออกมาป่ะแต่เดลิเวอรี่เนาะบริเวณแบตเตอรี่เนี่ยขึ้นน่ะโหไม่มีบูได้กูไอ้หลูမျိုးกูอยู่กายขึ้นน่ะโหไม่ถูกรู้ป่ะเนี่ยสรุปแล้วก็တော့ကျင်အားနေသွားလို့ကျင်ပုံนี่ก็ไม่ปี่รู้လို့တို့ဆိုတာအခုလဲလူဟာစိတ်သက်သာကြလို့စိတ်အားနေသွားပြီလို့ဆိုရင်သူမြင်ရတဲ့အခင်းတွေကလည်းမပီဘူးသူကြားရတဲ့အတန်တွေကလည်းမပီဘူးအဲ့ဒါလို့မပီးလာတဲ့အခါမှာအိုးအဲနဲ့ကြောက်เสียလန့်ပြာရွှင်ချာတက်ဆုပ်เสียကြီးဖြစ်တာဒါဒီစကားလေးကလည်းဒီနေရာအလင်းတင်းလို့အခွင့်ကြုံတာနဲ့ပြောလိုက်တဲ့သဘောပါသူကကတော့ရှင်တစ်သိ၆တယ်တစ်သိ၆တယ်ဆိုတာတကယ်တစ်သိကြီးကရှိလာလို့လူလာ၆နေတာပေါ့ဘူးလို့တို့ဆိုလိုတာအဲ့ဒီသူကစိတ်သက်ကြတဲ့အခါမှာသိတဲ့ကြတော့သူအားနေသွားတာကြောင့်သူမြင်တာတွေသူကြားတာတွေကကြောက်เสียရွံ့เสียထိတ်လန့်เสียပုံတတကြီးတွေဖြစ်တာအဲ့ဒါတစ်သိ၆တယ်လို့ပြောတာဆိုတစ်သိကြီးမြင်တာမဟုတ်ဘူးသူစိတ်သက်ကြလို့မလို့ဘ ഹു ရုပ်တွေကိုသူမျက်စိတွေသူနားတွေကနေပြီးတော့မြင်တာကြားတာကိုတစ်သိ၆တယ်လို့သူပြောတာရွံ့ချာเสียဆက်ဆုပ်เสียထိတ်လန့်เสียတွေဖြစ်အဲအဲ့ဒီလိုမျိုးလို့ဒီထိတ်လန့်တာတွေစိုးရွံ့တာတွေတစ်သိ၆တာတွေဖြစ်လာတာဘာလို့လဲတော့မသိစိတ်သက်ကြဖြစ်တာဆိုတော့အဲ့လိုမျိုးစိတ်သက်ကြတာဘာဖြစ်လို့လဲဆိုတော့သာသနာပေါင်းမှနေရခင်ရတာပြင်းမုံညင်းမွေးပြီးတော့လာတော့ဘယ်လိုကြောက်ကြရည်ညင်းလာတာပေါ့စိတ်သက်ကြတာအဲ့လိုမျိုးဖြစ်တဲ့အခါမှာမြတ်စွာဘုရားကအတုံးချဖို့အတွက်တစ်ဆက်ကတုတ်တန်ဆိုပြီးတော့တေကြီးတဲ့တုတ်ထက်မှာတုတ်တန်တစ်ခုဟောခဲ့တာရှိအေးတကယ်လို့များတဲ့ကြောက်တာတွေညွတ်တာတွေကိုခက်တွေရထတာတွေကြတိမွေးညင်းထတာတွေဖြစ်ခဲ့ရင်တဲ့ဘာလို့ကမလုပ်လို့ဆိုပြင်းငါဘုရားရဲ့အကြီးကျင်းတော်ကိုအောင်းမိကြတဲ့哦ตัวไข่เนี่ยဟုတ်တာဗောဒီဘုန်းကြီးတစ်သိချောက်လို့ကြောက်နေပြီကျဒီဘုန်းကြီးနေထားနေပြီဆိုရင်ဒီဘုန်းကြီးစိတ်သက်ကြာနေဘာလို့လို့စိတ်သက်ကြာတာတော့သုဒ္ဓသာသနာတော်ပြင်းမုန်းနေလို့စိတ်သက်ကြာတာပဲသာသနာတော်ပြင်းမုန်းနေတယ်ညှိမွေ့နေတယ်ဆိုတာဘာဖြစ်လို့လဲတကယ်ဘုရားရဲ့အကြီးချင်းမှန်ကိုမတိလို့တာဗောဘုရားမတိလို့တာဗောဘုရားမတိဘူးဆိုလို့ရှိရင်တရားလည်းမတိတာဒါဖြစ်ပြီလေတရားမတိဘူးလို့ဆိုလို့ရှိရင်တန်ခါလည်းမတိဘူးဘုရားမတိဘူးဆိုကြတဲ့ကတရားရောတန်ခါရောမတိဘူးဘုရားရဲ့ဘုန်းကြီးလောက်နေရပြီဆိုကြတဲ့ကပြင်းတော့တာပေါ့ပြင်းသိတဲ့ကြတာပဲအဲလိုသိတဲ့ကြတဲ့ဘုန်းကြီးကတတိယခဏတာပဲကြတာဘယ်တော်ရဲ့ဘုန်းကြီးတွေတတိယ၆လိုက်တာတဲ့ခါတဲ့ပြောရဘုန်းကြီးတွေဘယ်တော်ဘောဘုန်းကြီးတွေတတိယ၆လိုက်တာတဲ့ပြောကြဘယ်စစ်စီကြီးတွေလာ၆ခဲ့တာမဟုတ်ဘူးသူတို့ရဲ့ပြင်းနာတွေက၆တာအဲလိုမျိုးကြောက်ရွံ့တာတွေထိတ်လန့်တာတွေဖြစ်ခဲ့ရဲ့အဲအဲ့ဒီဘုန်းကြီးကိုမြတ်စွာဘုရားဘာလို့ခိုင်းလို့ဆိုတော့ဒါဘုရားရဲ့အကြီးချင်းတော်တွေကိုအောင်းမိတာဟောတယ်လို့ပြောခိုင်းသာဗျာရဲ့ဤကျင်းတော်ဤအောင်မိတာလို့ခိုင်းတာကဘာလို့လို့တော့မေးလို့ရှိရင်ဘုရားဤကျင်းတော်အောင်မိရင်ဘုရားတိပါဘူးဘုရားတိရင်တရားလည်းတိပါဗျာဘုရားတိလို့ရှိရင်တန်ခါလည်းတိပါဆိုတော့အဲ့ဒီတန်ခါလည်းတိဆိုသူကိုယ်တိုင်သူကိုယ်ကိုတိပြီဆိုကြတဲ့ကသူကဟုတ်တော့တာဖြစ်လာပါဘူးအဲ့လိုတရားနဲ့တန်ခါကိုတိတော့အောင်တော့ဘုရားကိုကြည့်ခိုင်းတာပြောရခြင်းနဲ့ဗုဒ္ဓကဒါအကြောင်းဆက်လို့သုံအောင်သုံအောင်ကလေးတွေတကလုံးမကြအောင်ပိုလိုလိုဒီလိုလိုကလေးတွေမဖြစ်အောင်လိုက်ပြောသွားတာသိအောင်ပြောသွားတကယ်ပြောချင်တာကမြတ်စွာဘုရားဟာအဲ့လိုသာသနာပေါင်းညီငွေပြီးတကလားကိုခက်တရားထခြင်းနေကျတိမူညင်းထခြင်းနေဖြည့်ပြီးတကလားကြောက်ရွံ့ထိတ်လန့်မှုတွေနဲ့ဖြည့်ပြီးနေတယ်ဘုန်းကြီးဆိုရင်ဒါခိုင်းတော့စေသာဘုရားရဲ့ဂုဏ်တော်ကိုပွားကြဟောခိုင်းတာသူတို့ကတော့ဒါပြေငါ့ကိုသိအောင်လုပ်ကြအဲ့လိုခိုင်းတာပဲဘုရားသိအောင်လုပ်ကြဒါပဲခိုင်းတယ်တရားရဲ့ဂုဏ်တော်ကိုပွားကြလို့ခိုင်းတန်ခါရဲ့ဂုဏ်တော်ကိုပွားကြလို့ခိုင်းသုံးခုလောက်ပွားရမယ်လို့မပြောဘူး။ငါဘုရားရဲ့ဂုဏ်တော်ကိုပွားကြ။ဒါခိုက်။တကယ်လို့မှငါဘုရားရဲ့ဂုဏ်တော်ကိုပွားဖို့အတွက်ဝိနေတယ်ဆိုရင်မပွားနိုင်ဘူးဆိုရင်မအောင်မိနိုင်ဘူးဆိုရင်မှပြန်ပါရတယ်။တရားတော်ရဲ့ဂုဏ်တော်ကိုပွားကြလို့ပဲ။ဘယ်လိုသာငါမတည်ဘူးဆိုတော့မင်းတို့တရားတည်အောင်လို့မခိုင်းလိုက်တာပဲဒါ။တရားတည်ရင်လည်းဘုရားတည်ပြီးသားဘုရားတည်ရင်လည်းတန်ခါတည်ပြီးသားဆိုတန်ခါတည်ကိုယ့်ကိုယ်ကိုတည်ပြီးသားဆိုတော့လည်းပဲတစ်ရက်၆လို့မရတော့ရတိမွေးကြီးထားလို့မရတော့သာသနာပေါင်းလည်းပြင်းလို့မရတော့ဘူးစိတ်သက်ကလည်းကြားလို့မရတော့
ตาดีเบสิดะจาริยาริโครบ่ะตาดาดีเนเตยะตะนายะตะนาสุราเรตัยสนิติติยะตะนาโหบ่ะเรตัยมวยเหลียวจิงโกสนิติผิดเสดะอีนิทุจองเรตะนารตะนายะตะนายะตะนาสุรามวยเหลียวเสดะเตหายะตะนาตาดาดีตังกาก็ใต้มวยเหลียวเปียกาวเนี่ยธรรมดาซวยตองหมู่ชิดาลุดิโลสุรราบ่ะพะยาก็เลยยะตะนาสุรพะยาสุเรปิติอะเลยธรรมดาซวยตองหมู่ชิเรปิติตังกาสุเรปิติเตยาสุเรปิติก็เลยธรรมดาซวยตองหมู่ชิเรปิติมวยเหลียวเสียกาวเนี่ยปิติลุดิโลสุรราบ่ะอุ้มมาเกลียวบะเญ้าตะโลงออกมีอ่ะเองแก้ไม่คว้าจริงอ๋อตะเล็ดเล็ดขึ้นน่ะกูเกลียวรู้เส้นท่องน่ะกูตุ้ยอ่ะมาป่ะถ้าอย่างงี้รู้บะเญ้ารู้ชุยรู้สวยดิฮะรู้ใส่ได้กูอิมดันมุ่ยเลยอ๋อดิตรุชื่อจริงอิมดันวัดตาเอเลยผิดสิเลยป่ะครับเออดูแล้วเตยาเตยาตะกายรณะ3มากูตุ้ยอ่ะรู้ขึ้นนะเว้ยยรณะ3มาสรา3มาลงมาไม่ป่าวตะบามาตุ้ยอ่ะรู้ขึ้นนะเว้ยอิมดันมุ่ยเลยอ๋อเสียผิดทีนี้เบเบียนเนาะတကယ်လို့တရားတည်တော့မှလည်းဘယ်ပြင်းတော့မလဲပေါ့တရားတည်ရဲ့ဘုရားလည်းတည်ပြီးသားတန်ခါလည်းတည်ပြီးသားအဲဒါကြောင့်မလို့ဘုရားကနေပြီးတကယ်လားတကယ်လို့သောတိဗုဒ္ဓံတရိယာထဆိုတော့ငါဘုရားမအောင်မိနိုင်ဘူးဆိုတော့ကွာတဲ့တရားတော်ကိုအောင်မိတာတဲ့မင်းတို့ကြောက်နေကြတယ်ညှော့နေကြတယ်သိပ်ပြက်နေကြတယ်ပြင်းမုန်းနေကြတယ်ညှင်းငွေ့နေကြတယ်တစီတွေကတတ်တတ်ချောက်ပြီးတကယ်လားနေကြတယ်ကျတိမွေးကြီးနေထနေကြတယ်ဆိုရင်ငါဘုရားကတော့မအောင်မိနိုင်တရားအောင်မိကြပါအမှန်ကနှစ်ခုမပြောဘူးတစ်ခုပဲသူကတော့ဥပမာပုံကလေးနဲ့တောင်သူကပြောပါတယ်ရှင်ဘီရင်ကြီးရဲ့အလံကိုကြည့်ပြီးတကလားစစ်သားတွေဟာအားတက်တယ်တဲ့ရှင်ဘီရင်ကြီးရဲ့အလံနဲ့ဝေးတဲ့မမြင်ရတဲ့နေရာရောက်သွားတဲ့စစ်သားတွေကတော့အားတက်အောင်ပဲနဲ့လုပ်ရတော့ဆိုစစ်သူကြီးရဲ့အလံကိုကြည့်ရတယ်ဆိုပြီးတကလားတခါတဲ့တက်ကတော့အိဋ္ဌတို့ဣဒာတတတို့ဝရုဏတို့ဆိုတဲ့မသစ်တီတွေနဲ့ဆက်လျင်းပြီးတကလားဒါလည်းညက်ကြည့်ကြောပဲဆိုလိုတာကတော့ပြင်ဘုရားရဲ့ဂုဏ်တော်ကိုမအောင်မိနိုင်တော့ရင်တရားရဲ့ဂုဏ်တော်သာအောင်မိတယ်လို့ပြောလိုက်တကယ်လို့မှားတယ်တရားရဲ့ဂုဏ်တော်ကိုတရားလည်းမအောင်မိနိုင်ဘူးလို့ဆိုရင်တန်ခါဂုဏ်တော်ကိုအောင်မိတာဆိုပြီးတော့သောတိတမန်တရိယာသတရားတော်ရဲ့အရင်ချင်းကိုအောင်မိလို့မရဘူးနှလုံးသွင်းလို့မရဘူးဆိုရင်တန်ခါတော့ဂုဏ်တော်ကိုအောင်မိတာလို့ဆိုလိုတာသုံးခုလုံးကိုတော်ရိုင်းနဲ့သိနေရမယ်လို့ပခိုင်းဘူးသုံးခုရှိတာတွေကဘုရားရဲ့တရားရဲ့တန်ခါရဲ့သုံးခုရှိတာတွေကတစ်ခုလာအောင်မိတစ်ခုလာနှလုံးသွင်းတစ်ခုနှလုံးသွင်းလို့မိပြီဆိုရင်သုံးခုလုံးမိတာပဲတော်ရိုင်းတော့ပြောတယ်လို့ပေါ့တန်ခါအရေးချင်းကိုအောင်မိလိုက်လို့တကယ်တန်ခါအစ်စ်မှန်ကိုသိပြီဆိုရင်တန်ခါသိရင်တရားသိတာဟောတရားမသိဘဲနဲ့တန်ခါသိလို့မရဟောတရားသိတယ်တော့လေဘုရားသိတာပေါ့သိရရင်လည်းပဲတန်ခါလည်းသိတယ်ဘုရားလည်းသိတယ်အော်ဆိုတရားကတန်ခါနဲ့လည်းဆက်မပြတ်ဘူးဘုရားနဲ့လည်းဆက်မပြတ်ဘူးတခါဘုရားသိလို့ရှင်လည်းပဲတရားလည်းသိတယ်တန်ခါလည်းသိတယ်ဘုရားကတရားနဲ့ကလည်းဆက်မပြတ်ဘူးတခါတရားကတန်ခါနဲ့ကလည်းဆက်မပြတ်ဘူးဆိုတော့တဘာသိရင်တော့ပြင်ပြီးတော့တာလို့ပြောတယ်ဒီလိုပြောချင်ဟဲ့တော့ခင်ဗျားတို့လည်းကျွတ်တော့ပြောရမယ်သိကြရမယ်လို့ဘုရားနဲ့တတ်တယ်လို့ဟာဘူးဘာလို့သိကြရမှာလို့ဆိုရင်တကယ်အောင်မိနိုင်အောင်လို့သူကယေဒနာဗျဘုရားဆိုတာကယေဒနာအဲ့ဒီဘုရားဆိုတဲ့ယတနာယတနာဆိုတဲ့စကားကမွေလျောစီနိုင်တဲ့ပစ္စည်းအဲ့ဒါယတနာပဲခုနကရတ္တိမွေလျောခြင်းကိုဇနီးတိဖြစ်စေတာအဲ့ဒီယတနာကိုတွေ့ရတဲ့သူရဲ့စိတ်ဓာတ်မှာစိတ်ပျော်ခြင်းစေတယ်စိတ်မွေလျောစေတယ်စိတ်ပျော်ပိုက်စေတယ်ပေါ့ဗျာဒါကြောင့်မို့လို့ဘုရားကိုယတနာလို့ပြောတာရွှေတို့ငွေတို့ကလည်းပဲအဲ့ဒါလို့ဖြစ်လို့မို့လို့ရွှေတို့ငွေတို့ကိုယတနာလို့ပြောတယ်အဲ့ဒါယတနာလို့ပြောတာဟာအဲ့ဒီတော့အဲ့ဒီဘုရားဆိုတာယတနာအဲ့ဒီဖရားယေဒနာကိုကိုကသာတကယ်လို့တွေ့ရမယ်သိတကယ်ပြုံးပွရမှာပေါ့ပြီးတော့ဖရားကိုကျွတ်တော့နေပြီးတော့ပြီးအောင်လုပ်ရအဲ့လိုပဲတရားလည်းပဲပြီးအောင်လုပ်ရတန်ခါလည်းပြီးအောင်လုပ်ဖရားတည်ရင်လည်းတရားတည်ပါပဲတန်ခါလည်းတည်ပါပဲအဲ့လိုဆိုတော့မြတ်စွာဘုရားကသုံးခုညာတော့မပြောဘူးတစ်ခုပဲတော့ပြောတယ်လို့ပြောချင်တယ်တစ်ခုတည်ရင်တော့ပြီးပြီဟောယန္တနေစဉ်စိတ်ကမကြတော့သိရမကြတဲ့အတွက်သူတို့တခါလဲခုနကလို့ကြီးမုန်းတယ်လို့ညီးငွေ့တယ်လို့ကိုခက်တရားထတယ်လို့ဆိုတာမဖြစ်တော့အဲ့တော့ဘာလို့ ਆ ပဲလို့ဆိုကိုယ်ကလည်းသာသနာတော်ကိုကြီးကနေရကြီးကနေရလို့သာသနာတော်ကိုကိုကောင်းပေါ်ကြီးကိုတင်ပြီးနေရဘုရားတရားတန်ခါဘုရားတွေ့ရတဲ့အတိုင်းရှင်မခုံးမိဘူးဆိုတာမရှိဘူးဘုရားတွေ့ရတဲ့အတိုင်းမနာကြမိဘူးဆိုတာမရှိဘူးတန်ခါတွေ့ရတဲ့အတိုင်းရှင်ခုံးတဲ့အနေနဲ့မကြီးကမိဘူးဆိုတာမရှိဘူးခင်ဗျားတို့လောက်ကြတယ်အဲ့ဒါလို့လောက်ကြတယ်ဆိုတော့တကယ်ဘုရားအစ်စ်ကိုခင်ဗျားတို့ရဖို့လိုတယ်တကယ်ကိုယ်ပဲပြရဖို့လိုတယ်တကယ်တရားအစ်စ်ကိုကိုယ်ပဲပြရဖို့လိုတယ်တကယ်တန်ခါအစ်စ်ကိုကိုယ်ပဲပြရဖို့လိုတယ်အဲ့တော့ကိုယ်ကိုယ်ပဲနေရတာနဲ့လူမွေးလူတော်မပြောင်းဘူးဆိုရင်အဲ့ဒါသိစားရမယ်။ဟုတ်ပြီ။ဒါကိုယ်ပဲတာကလို့လို့လား။
นากูเกิดเพียงเดียวต่างกันเยอะนะตัวใหม่จิ้มหางมือกันดูรู้ลาลุสระกูจะคิดสิจวบจากเรื่องดีแต่งูตุ้งยันตากนารอมาประตูมันไม่เรียบรู้ลุชิมาเลยจากเนื้อรูรอจุดวัดตัดมาดีตั้งดีเพียงกูเลสียาเมเพียงกูเลสียาเมต่างกูเลสียาเมตู้เนี่ยไม่ได้เล่าเรื่องนี้ละล่ะมันจะต้องเนี่ยจีเนี่ยดูจะใครนี่ละล่ะหรือมาเอาไม่ได้เนี่ยหรือจะดรอปจอดปัจจุบันแต่เงี้ยเนี่ยสาวยากูได้หน้าดอกมาตู้กูได้ได้จีพิชาจีจีนี่ดอกหน้าดอกตู้ที่จะพูดแต่เจ้าแก่เลยหรือสุดจะเอาเงี้ยหรือว่าเจ้าก้าคู่สถานเนี่ยแบบตู้ตู้เด็กเราตาแต่เด็กเช่นเดียวทุกปีไอ้ดอกเงี้ยหรือว่าที่เจ้าจะมาหรือจะดรอปจอดเนี่ยปัจจุบันที่เจ้าจะมาเรื่องนี้เป็นประจักษ์ที่ยามากันเจ้าไม่ได้แต่นามามาหายไม่ได้แต่นามาจะกระโปรงลิ้นคู่ชีดาวจะดูจ้าบุญติยงจีจีเนี่ยติยงมาจ้าบาลแต่ลุงยูลิบยนตุ้งยูเลยสกาลิกาท่าท่าน้อติยงจีจีเนี่ยติยงมาจ้าบาลเอ็นลุงยูเบียวตุ้งแล้วก็เนี่ยตาตาติท่าเจเนสุยติตันเดียบว่าบีบาลลุงยูเออตันเดียบว่าบีมาดิตันเดียรีเนี่ยไปลุทุนเนี่ยจีจีตู้ที่มาเปลี่ยนเปลี่ยนนี่ล่ะเว้ยเปลี่ยนนี่ล่ะเว้ยลูกสุราตีอ่ะเหรอยงจีรู้ติ้งกองน่ะบ่อะกูอ่ะกูอ่ะยงตายงยะเลยตู้ไถ่แลไม่จีเยวูแพ่แลไม่จีเยวูสิต้อจะบ่ฮู้แค่อ่ะจีเถียกูยงตาจีอ่ะยีตรงเยอะอ่ะแม่ปู่จีไอ้นี่ดอเจ้าแม่ก็บอกได้สกาลดีกูจุ๊กแกตะบ้อจ้ะติ้งยงจีจริงติ้งตาเนี่ยปวายอ่ะแม่เด้ติ้งยงมาอ่ะแม่ปู่จ้ะรู้เด้ญี่ปุ่นนี่ปมาดีกูลาได้คาจ้ะรอปมาดีอ่ะเจ้าตาบริญญาฤดูตรุอ่ะอแหมตนุท้าล่ะกูไอ้เราดูชีวิตจิตใจของบ่อบีบีท่านเนี่ยประมาณนี้ก็เลยว่าญี่ปุ่นเนี่ยเจ้าสุรุจิใต้ใจด่าฮะสุดแล้วญี่ปุ่นนี่ก็เลยมาเลยสุดแล้วท่านเนี่ยเจ้าที่ชุบๆไปแล้วญี่ปุ่นนี่เบ้สุดแล้วครับคือญี่ปุ่นเนี่ยแหละไอ้เราจิตใจบ่อบีบีก็เบ้ตัวละแล้วเราตรุอ่ะนี่ไปแล้วดีแล้วดีแล้วดูสิกูป่ะมาบ่ลิติตาสุดแล้วดูสิกูรอมาไม่ติได้กูบ่เออตรุเนี่ยติได้เจ้ากงเตเรดีป่ะแล้วก็จะไม่เจ้าจะแล้วก็แค่เจ้าจีเนี่ยบอกได้ครับจ้ะก็ได้ไม่ได้ลงอ่ะบ่ลงสุดแล้วครับจ้ะตินี้กูปัญญาชินไปแล้วเจ้าติชีจีกูไปท่านเนี่ยประมาณนี้เดียวหรือประมาณนี้เดียวในวิโรจน์ขาเรื่องรู้ไหมเจ้าตอนนี้ก็จะประมาณนี้เจ้าปีจะเท่าไหร่เจ้าที่เวชุปีจะตัวบาลูดูสิเลยเช่นสิบหน้าชาติเชจีฮะเวชขาเรื่องที่เจ้าตัวที่เจ้าก็เจี๊ยด้วยแล้วก็เจ้าป้ามาหูเด็กเจ้าหน้าชาติเน้นเชจีลูดออกมาเจี๊ยวสุดเลยที่เจ้าก็ตะเกียจเจ้าไปละแกที่นั่นน่ะที่เจ้ากูมีการลูกหน้าเนี่ยเบาตาหูกูสิบหน้าชาติเชจีละหูกูที่เจ้าก็ผู้นั้นเนี่ยเจ้าหูกันแล้วเชจีละไอ้เราเขมรู้เลยพี่ว่าไหมพี่อาโก้เขมรู้เนี่ยนู้นเลยพี่อาโก้เลยเขมรู้เนี่ยนู้นเลยตาฮาโก้เลยเนี่ยนู้นเลยเชจีอ่ะตาลีเขมรู้จะไปไหนพี่ว่าไอ้รู้เชจีละมันเนี่ยนู้นรู้เชจีละครับผมเนี่ยนู้นเจียนล้นรู้เชจีละไอ้รู้เลยพี่อาโก้เลยตันเดียท่าไหมพี่อาโก้เลยตันเดียท่าไหมตาฮาโก้เลยตันเดียท่าไหมตาลีรู้ตันเดียทูจีละแต่ที่สิบกูกูไปเจียนล้นรู้ตันเดียท่าอ่ะตันเดียท้ายก็มันเราไม่ตีเราหูตันเดียท้าไล่ตีเลยลูกทุยเราไหมกูไม่ยอมรับเลยลูกยอมไม่ตีไอ้ท่าเราขำจังเขาดูดูกูมันไม่ตีอะไรไม่ตีอะไรหรอกตู้จีบมาบ่เปล่ากูน่าจะเอาไปดูไปถ้าใช่ว่าจะเอาอะไรจะแก้ผู้ใดจะเอาอะไรยันน่าละลูกละที่มันเอาชาบีเชจีอะไรอยู่ดูไอ้เนี่ยลูกเราจีบไปลูกไอ้ลูกเราจีบอะไรกูเนี่ยตัวพี่อามาขึ้นดิวบ้ามาละจะแก้กูเนี่ยตัวพี่อามาขึ้นดิวเขาเลยเขาจะไอ้หรอเนี่ยลูกอ่ะพี่อากูเลยตัดตัดมาที่จะจะมาจะตัวพี่ดูกูเวนี่จ้ะพะย่ะเปิ้นบ่แม่นสิจ้อเสียบ่สิบ่ฮู้ลูกบ่ทําได้จ้ะบ่เนี่ยดูกูเวนี่จ้ะพะย่ะสุดแล้วหาบ่มาดูบ่แล้วติตรุเปลี่ยนติพะย่ะสุดแล้วดูติดาปานเด้ไอ้นี่พะย่ะสุดแล้วดูบ่แล้วติตรุยุทธุรเชิญตรุอเนถาสุดแล้วเชิญเนาะก้าวมาแล้วตรุนี้ลูกปูนี้เนี่ยแล้วสุดนี้นายวจีนในบักก็เลยไปกระคงไม่ท่าลูกโดหมิ่นปูเนี่ยไอ้ลูกเนี่ยกระคงนึงคู่จ้ามาแล้วไปแต่คาได้อปู่เล้เนี่ยไอ้ดาก็อมวยปู่เล้ลูกโซดซุล่ะเพราะฉะนั้นเลยที่น่าเราจะแต่ขาดเนี่ยแต่ตอนนั้นในตอนบ่อลีแต่ละเราจะรู้ชีพไม่รู้เราชนเอ้ไอ้ด่านี่เขาจะลาบเขาจะลาลุสระทุ่มดีอู้ทุ่มยิ่งบูดาไอ้ด่าเนี่ยรู้เยอะมากเลยสาขาพี่อาเอ้ยยุทธุรเนี่ยตาเลี้ยงลูกพี่อาทีเดียวเนี่ยมาเล็กเล็กเนี่ยเล็กยุ่นเนี่ยเล็กมาเนี่ยจ้าเรามาเอาผู้เล็กที่คู่บ้านไอ้ด่าเล็กเอามาเชี่ยชาดีไก่ท่าเรือโซดลูลูทำมาโมลูเชี่ยเรือเนี่ยมีเวไก่ท่าอะไรโซดลูลูเจ้าจ่าที่အမှန်ကတော့လက်နှစ်ခုကြားထဲမှာအဲ့ဒါကလေးထည့်ထားတာကတော့ဘဘူးဆရာကဒါကလေးကိုတော့ပြင်ကျုပ်မတော့ချန်ထားရတာဖြစ်မယ်လို့ထင်ပါတယ်ကျုပ်သိထဲမှာပေါ့လေဒါကတော့ကျုပ်ပြောတာလေကျုပ်ထင်တာလေဟုတ်ကျင်မှာဟုတ်ပါပါဒါသူတို့တမိုင်းပြောတဲ့သူတွေကတော့တမျိုးလည်းဖြစ်ချင်းဖြစ်မှာပါထားပါတော့ဒါခင်ဗျားတို့သိနေကြတဲ့ဟာကလေးကိုကျုပ်ကချက်ပြီးပြောတော့
พยายามดูเรื่องอะไรกูแค่รู้มีมูนี่จ้าเลยปงเดินอะไรมีมูนี่มีมูนี่จ้าเลยจะดูมูนี่ท่าเลยมีมูนี่จ้าเลยแล้วหนูมูนี่ท่าเลยมีมูนี่จ้าเลยทีมันเล่นคุยนี่ท่าเลยมีมูนี่จ้าเลยชิชาบีก็เลยแทงพอแทงนี่ท่าเลยมีมูจ้ามาเว้ยกูคิดมาตัวเองเสียอยู่ดีบ่มาเมียอยู่ดีบ่มาตีบีก็นี่นี่แต่พยายามดับแม่รู้ยังยิ่งมีมูจ้าท่าท่าเรียรู้ยูดีจ้าเว้ยยูดูรู้ดีเว้ยเช่นดูรู้ดีจ้าเว้ยเช่นเช่นดูรู้ดีสุดอะไรก็รู้บ่มูฟูรู้เลยสักอาทิตย์บ่มาเข้าบุตอบิโรเลยถ้าอยู่ตู้ดอกเฮ้ยเขาเดี๋ยวสูบิโรเลยตีลิ้นในกูมาเก้ามืออยู่สุดาก็ดอกอยู่เบลก็แต่ก็รู้สิอาทุท่าจ้าเว้ยก็รู้สิอาทุท่าเราคิดได้ด้วยเด็กเนี่ยตัวเบียร์มาหูบ้าบูโรเลยไม่เห็นได้กูเด็กเนี่ยตัวเบียร์หูมาหูสูบิโรเลยเว้ยตัวจีดามีไม่เห็นได้กูถ้าเราเบียร์เนี่ยตัวเบียร์เย่อยู่ตู้ดอกอยู่ตู้ดอกลูกสุดาได้เด็กเอ้ยอยู่เบลลูกเว้ยแต่ก็ท่าได้แต่ยังเอาความกังกูไม่กังบ่าวหูกูไม่หูบ่าวหูเลยเว้ยยิ้มแบบนี้เนี่ยแต่ยูกูชิมคู่ห้ามมือถือเลยลูกมันนี่เนี่ยดีอยู่ตัวเราเลยชิมคู่เนี่ยแล้วมาบอกคู่กูคู่ห้ามมาเวสต์วันอยู่เลยลูกมันนี่เนี่ยคือเราเลยอยู่ตัวเรากูอยู่ตัวเราเราตบท้าบ้าเลยเดี๋ยวก็ถือเจอเจนไอ้เราเลยอยู่ตัวเรากูอยู่ตัวเราเรามาการเวสต์ตบท้าเลยดูดีกันเลยพยายามจีเวียอุปมามาเนี่ยมึงดีพยายามจีดาวมาตัวเนี่ยขาดว่าที่ดูยี่อ่ะไม่ใช่หูสุดเว้ยเขาบอกยี่เจนี่สุดมาเอถ้าเนี่ยเนี่ยตัวพี่ก็หนีไปที่กันละแต่ข้าป่วยกับป่วยกันแต่ดูอาจจะด้วยมีดอกปีเรียเลยสาวถ้าเราไม่ใช่ช่วยงูเนี่ยป่วยกับป่วยกันคนข้าเรียนเนี่ยพยายามจะโกยบาลีสิพี่ก็ดูดูแลเราพี่เด็กเนี่ยตัวพี่มาเมื่อวันนี้เนี่ยตัวพี่ยาเนี่ยตัวพี่ก็กูอาจจะด้วยทางเรื่องเนี่ยตัวพี่ลูกกูแต่ข้าพี่ว่าไหนที่ไหนเนี่ยไหนเนี่ยอยู่ดูดอยู่ลูลูที่ตัวท่าเรือดูกันเลยตัวท่าเรือจ้ะไอ้ดูดีกันไอ้ดูดีกันถ้าเราเล่นน้ำปอบไปดูดีถ้าอยู่ดูดีเบ้กูกูเลยตัวดูเนี่ยน่าต้องเจนน่ามาบุลูกาเบ้ตัวสามีตุ๊กเป็ดเป็ดเนี่ยราจีบีบาร์เนี่ยตานเลยเบ้ที่อยู่ดูดีอันนี้ที่เบลูตะโกรีเป็ดดีดีไอ้ดีดีชิบาร์เอสูบีตกาล่ะไอ้ดูมีอยู่ดูเปล่าเราเล่นเนื้อตัวเล่นเนื้อเปล่ามันรู้เบ้ที่เล่นเนื้อดูดีชิบาร์เจ้าเนื้อถ้าเล่นเนื้อลูกจะมีอะไรป้อละเดียโน่ละบาร์ดูดีกันที่อายุกี่เบ้กว่าเลยบาร์ดูดีกันที่อายุกี่เบ้กว่าเลยบาร์ดูดีตอนนั้นตะพกะตึกจี้กูอู้จี้ลุลุเปียนตะพกะมะอู้จี้ลุตึกลุผิดอ่ะจ้ะเอ้ยนี่ดอมะอู้จี้ลุลุผิดแต่ดูอซ้อมบ่อတော့แหละอู้จี้ลุลุได้ตัวแล้วปอร่อล่ะบ่อู้จี้ลุลุได้ดูอซ้อมบ่อတော့แหละมะอู้ฟูลุลุได้ตัวแล้วอซ้อมบ่อတော့ล่ะบ่ตะเกยแท้ก็တော့นำแม่กูก็ยุตุတော့มาสุมาတော့ยุตุတော့ลุไปท้าไล่ป่ะดาจี้เนี่ยมะกู้ไปกองมุลุแล้วไม่ลุเนี่ยตึกกูกู้ไปอ่ะมาปอสุดาမျိုးแล้วไม่ลุเนี่ยသာတော့ဖြင့်မြတ်စွာဘုရားကိုသူအမှတ်ရတဲ့အခါမှာအောင်းမေးပြီးတကလားသူဥညွတ်ဖို့ရံအယုဒေပေးဖို့ရံရုပ်တုတစ်ခုပြပဲအဲဒီလိုမျိုးကလေးပဲအောင်းမေးထိုက်ပါတယ်ဒါကြောင့်ခင်ဗျားတို့မြင်မှုတဲ့ရုပ်တုတော်တွေကသင်္ခါနဲ့ဘုရားဖြစ်ဖြစ်တောင်းခါနဲ့ဘုရားဖြစ်ဖြစ်ထိတ်ခါနဲ့ဘုရားဖြစ်ဖြစ်ပြောမနေနဲ့ဒါတွေကတော့အလကားလို့လည်းမပြောနဲ့ဒါကမှဟုတ်ကောဟုတ်တာလို့လည်းမပြောနဲ့ခေါင်းကပူကြီးနဲ့တခါတဲ့ဘုရားပဲဖြစ်ဖြစ်ကတုံးဘုရားပဲဖြစ်ဖြစ်နေရွက်တော်ကနေပြီးတော့ဂုံထောင်းနေတဲ့ဘုရားပဲဖြစ်ဖြစ်နေရွက်တူလေးဘုရားပဲဖြစ်ဖြစ်ဒါမဟုတ်ဘူးဟုတ်တယ်ဘာမှမလုပ်ဘူး။ဘာဖြစ်လို့လဲဒါတို့ဘုရားရဲ့ဒါဘဝအလွမ်းကြီးဒီကနေပြီးတော့ဖူးဖို့မျောဖို့ရံတဲ့ဥဒိတ်တကြီးမှတ်ထားတဲ့ပစ္စည်းတစ်ခုပဲလို့အဲဒီလောက်ပဲသဘောထား။ဒါဒီခင်ဗျားတို့အမျိုးမျိုးလျောင်းတော်မူလေရောရက်တော်မူလေရောအမျိုးမျိုးပဲလုံးမြင်ဘူးမြင်ဘူးအဲဒီဟာတွေကိုတခုမှမဟုတ်ဘူးလို့လည်းမပြောနဲ့။အကုန်လုံးဟုတ်ကိုသိဟုတ်တယ်လို့လည်းမပြောနဲ့။ဩတာယုတ်တူတော်လေးလို့အဲဒီလောက်ပဲပြော။ဒါလို့ဆိုလိုတာ။အဲ့ဒါဒီနဲ့ဆက်လင်းလို့ယုတ်တူစကားမပြောကြတော့သူနဲ့လို့ဒါလို့ဆိုလိုတာပေါ့ဗျာ။ဒါဘုရားစကားပြောမယ်လို့ဆိုတော့တော်တော်ကြယုတ်တူတော်ကိုယုတ်တူကအရင်သိတာဆိုတော့ယုတ်တူတော်အရင်ပြောနေရတာ။ဒါကြောင့်လို့ဒီကနေ့တကြံပထမနေ့လေးမှာတတ်တတ်မှမှဘုရားနဲ့ဆက်လင်းလို့လည်းပဲယုတ်တူလူကလေးတွေတည်နေခြင်းနဲ့စိတ်ပေါက်တယ်။အဲဒီဘုရားနဲ့ဆက်လင်းလို့တည်နေခြင်းနဲ့စိတ်ကလေးပေါက်တာကလည်းပဲဘုရားကိုပုံမှန်အတိုင်းမသိရတာနေပြီးတော့တရားလည်းပုံမှန်မသိဘူးဗျာတရားပုံမှန်မသိလို့တရားပုံမှန်ကိုပြောလေအဲတို့အခုသိရတဲ့တရားကတို့အရင်တော့သိထားတဲ့ဘုရားနဲ့ပြင်မတူပါဘူးဟောဘုရားကဖောက်ဒေးရှင်းလုပ်ထားတာဆိုတော့တော့အဲ့ဒီပုံမှန်ဖောက်တဲ့အဆောက်ကဖောက်ဒေးရှင်းနဲ့မကိုက်လို့ရှင်ညင်းတယ်ဗျာအဲ့ဒီတော့ဘုရားကိုတိတိကျကျကိုသိမှကိုက်တယ်လို့ကျုပ်ကသဘောထားတယ်တကယ်တော့သာသနာတော်သိဖို့တက်တယ်ဘုရားသိဖို့ကအလွန်အရေးကြီးတယ်အဲ့ဒါကိုကျုပ်တို့တော်တော်သဘောထားမိတာ။ဒါကြောင့်မို့လို့ဘုရားတော်ပြီးကိုတိမှဖြစ်ပါလို့ကျုပ်တို့ကတရားရေးကြည့်တယ်လို့ထင်ပြီးတကလားတရားတွေပြောကြ။တကယ်လည်းပဲတရားကတော့ရေးကြည့်ပါပဲ။တရားရေးကြည့်တယ်ဆိုတဲ့အတိုင်းတရားတွေကိုကျုပ်တို့ကပြောကြတဲ့အခါမှာအရင်ဆုံးကဘုရားအသိထားတဲ့ဟာနဲ့
เราดีอะไรเตียนเนี่ยฮะปงเรามาใกล้กูรู้รู้พี่เนี่ยก็ใช่เนี่ยไอ้ที่เตียนกูกูนึกว่าดีเนี่ยวิดาเตียนเนี่ยยินยินจีเลยจ้าละเปล่ากูนึกว่าดีเนี่ยวิดาเตียนเนี่ยยินยินจีเลยจ้าละสุดละนึกว่าดีเนี่ยวิดาเตียนก็จะเก็บเตียนหมดละลูกสุดละอีดีดีเอ้แล้วจะหมดลูกจุดวะเตียนชิ้นเล็กหมดละลูกเลยเตียนตัวเดียวหมดลูกเลยจะเก็บเตียนกูดีหมดลูกเลยนึกว่าดูดีวิดาเตียนปารีโรเขาได้ก็เลยกูเปลี่ยนหลังติดเจ้าบุญรู้เลยลูกจุดตัวเราตบท้ายเออลูกตบท้ายเลยจุดเปลี่ยนในสั่งเลี้ยงลูกจุดสกัดเจ้าจีนติดก็เขาจะเลี้ยงจุดลูกเด็กอะไรก็มาดีกูจุดสุดลูกจีนเปลี่ยนสกัดอีกเดียวเปล่ามาเปลี่ยนสกัดกูเปลี่ยนเนร์เปลี่ยนสกัดกูเปลี่ยนเนร์ไอ้จามีเมย์ทุกเปลี่ยนสกัดเราเจ้าจะเอามาใกล้มาสุดเลยตบมือเนร์ไอ้คู่เด็กจางเลี้ยเลยเด็กจางเลี้ยเปลี่ยนเราจีนอยู่ยามาใกล้มาสุดปิดกันละทุกเปลี่ยนสกัดเจ้าเปลี่ยนสกัดเจ้าเลยทำมาเปลี่ยนสิทธิ์ให้บูเจ้าหูเนี่ยๆอยู่มาขี้มาเนี่ยๆอยู่จีได้มั้ยลูกโทรไปแล้วเจ้าก็ပြောแกตะเกเรเลยเนี่ยสว่าพญาก็ตู้กูยุบมาตันเตียรี่เนี่ยต้งซ้ําจาผู้อย่างตัดนี่ไต้ต้งเนี่ยแกตะกาชื่อเลยลูกเค้าเนี่ยรู้กูอกูตัดนี่ตาละกะท้าไปแล้วกูจ้ะยุบมาไปจ้ะเจ้าก็ပြောเลยไอ้ลูกမျိုးพญาก็ติดเจ้าจ้ะมั้ยลูกဆိုတဲ့ခါမှာဒါကနေစစ်မတော့လို့ဆိုရုပ်တုတော်ရှင်းတုတော်ကိုခင်ဗျားတို့ကစိတ်ထဲအရင်ပေါ်လာမှာဖြစ်တဲ့အတွက်ရုပ်တုတော်ရှင်းတုတော်ကိုကျုပ်ကနေပြီးတော့တခန်းပွင့်လိုက်ဘာရုပ်တုတော်ဖြစ်ဖြစ်မဟုတ်ဘူးမပြောနဲ့ဘုရားယုတ်တော်လို့ဆိုလို့ချင်းမဟုတ်ဘူးမပြောနဲ့မဟုတ်ဘူးမပြောလို့သိကူတကူကြီးတာပဲဆိုပြီးတကလားအလွန်ကြီးလည်းပဲမပြောနဲ့သိအဟုတ်ကြီးလည်းမပြောနဲ့ပေါ့ဗျာပြောမယ်ဆိုရင်တော့အယုတ်ကတော့အယုတ်လို့ပဲဒါသဘောထားမယ်အယုတ်ကတော့အယုတ်မို့လို့ဒီအယုတ်ဟာတစ်သားပဲလို့လည်းမလုံးနဲ့အယုတ်ဟာတစ်သားတဘိုးနဲ့မတူဘူးအယုတ်ထဲမှာတော့မှခွေးအယုတ်နဲ့နွားအယုတ်နဲ့နတ်အယုတ်နဲ့လူအယုတ်နဲ့ติดตาจีนดูเลยไปลูกตาโกจีนไม่ดูคุณอยู่เนี่ยลูกอยู่เนี่ยอดุรุท้าบ่ใต้ไม่ตอบตาพี่รู้แหละลูกอ่ะลูกกุญญีอ่ะตะชาคุยอ่ะคุยกุญญีอ่ะตะชาโหไอ้ลูกกุญญีจีนช้าล่ะบ่มาปีพี่ตะกะล่ะอยู่ตาโกจีนไม่ดูไอ้ลูกเว้ยพญาอยู่เนี่ยตามันลูกอยู่ไม่ดูไอ้คุยอยู่ตัวอยู่เนี่ยสาระไม่เจอเนี่ยดอกไม่ดูลูกอยู่แท้อจริงๆมาดอกมาตามันอยัตตาอัญญตระเนี่ยเตียวอยู่เนี่ยตะแกก้าวจองญีนี่ขึ้นแต่บุญจุอ๋อซ้านลูกไม่ดูรู้สุดแต่ปกโกเนี่ยอยู่ไม่ดูအဲ့ဒါလို့ပြောတာတိသထုထားတာချင်းကြေးထုထားတာချင်းတရွတ်နဲ့အင်းကလေးနဲ့လှုပ်ထားတာချင်းကတူတာပေါ့အဲ့ဒါအတူတူပဲဆိုပြီးရှင်းခါကအဲ့ဒါလို့လည်းပဲထိုးထုတ်ဖက်ဖက်နဲ့လှုပ်ပြတတ်ကြအဲ့ဒါလို့လှုပ်ပြတဲ့လူတွေကတစွန်းကပ်ပြီးလှုပ်ပြတော့လည်းပဲအမဲမတူရေးတာမှမတူဆိုပြီးကတိတ်လေးနဲ့တူတဲ့တူတွေကလည်းလေးနဲ့ကုန်ကြတယ်ဗျအယုတ်ကိုပဲချက်ခိုးတယ်ဥတင်နဲ့အမျိုးမျိုးလှုပ်ကြတယ်ပေါ့ဗျာအဲ့ဒါကြောင်းတန်းလောင်းတန်းကြားရဘူးတယ်နိုင်ငံညာကအရေးပိုင်းကြီးတယောက်တဲ့ဆယ်အရေးပိုင်းကြီးတယောက်တေဘုံမြို့မှာကိုကာဘိုးရက်ကိုသွားတဲ့အခါကျတော့ကာဘိုးရက်မှာနဂနာပေးနေဆိုမှရဲ့နဂနာပေးရဲ့ဆိုတာနတ်ယုတ်တွေကိုစီတန်းပြီးတော့တင်ပေါ်မှာတင်ပြီးတကလားနဂရော်တွေကကပြကြတာဟုတ်အဲ့ဒါကိုအရေးပိုင်ကကြည့်တော့ဟာဗမာတွေကတော့တူတူပြိုတတ်တဲ့လူတွေပဲအယုတ်တော်မှကပြကြတယ်လို့ဒီလိုမျိုးပြောတယ်ကြတာဒါနဲ့အယုတ်တော်မှကပြကြတယ်အယုတ်ကိုပွဲကြည့်ခိုင်းပြီးသူတို့ကကပြတယ်လို့အဲ့လိုမှတ်လာရတာနေသူကနေပြန်လာလို့ပြေဖို့မျိုးရောက်တဲ့အခါကျတော့အဲ့လိုပဲဖျားပွဲနဲ့တွေ့လို့ရုပ်သေးကနေတွေ့ကြတော့ဆိုပဲအဲ့ဒါလဲအဲဆိုင်နေဝိုင်းနေတီးနေတယ်ဒါသွားကြည့်ကြအောင်ဆိုသွားကြည့်တော့ရုပ်တရားကနေလူတွေကြည့်ကြတာဟာဘာမှရရတော့တမျိုးပဲငါမျက်တိတောင်လဲသွားပြီဆိုပဲဒါခါလဲအယုတ်တိကကလူဝက်ကြည့်လို့ကြည့်ဒါခါလူကကရုပ်ကြည့်ခိုင်းလို့ခိုင်းနေကိုပဲလို့ပြောတယ်ဗျာဒါတကယ်ဖြစ်တယ်ဗျာဒါလဲလေဒါမျက်တိနဲ့တောင်လဲချင်းစရာကြီးဒီလေးမျက်တိလဲတို့လေးတရားပေါ့ဒါတို့လည်းတေးသေးကြာသိကျင်တော့အင်းတို့ကလည်းဟုတ်ပြီဒါပဲလို့ကိုဒါပြောရမှာလို့ပဲဒါအဲ့တော့ကျူးတူရတယ်ပဲအယုတ်ကိုအယုတ်တံဘိုးထက်ပိုးပြီးတော့လဲမထားနဲ့အယုတ်တံဘိုးလောက်ကနေပြီးတော့ကြော့ပြီးတော့လဲပဲမဖြစ်နဲ့အယုတ်တံဘိုးကနေကြော့ဖြစ်ခြင်းတဲ့သူတွေကတော့ဣန္ဒြေနဲ့လှုပ်ထားတာလည်းပါကွာကြောက်နဲ့လှုပ်ထားတာပါတစ်သားနဲ့လှုပ်ထားတာပါနဲ့တစ်သားချင်းအတူတူပါကွာနဲ့အဲ့ဒီလိုမျိုးကအယုတ်တံဘိုးကြော့ဖြစ်တဲ့သူအယုတ်တံဘိုးထက်ပိုးထားခြင်းတဲ့လူလို့ဆိုတာကတော့ဘုရားရှင်တူတော်တယ်ဘုရားရှင်တူတော်လောက်ပဲထားအဲ့လိုတကူတွေရှိတယ်လို့သူ့ကိုယ်ပဲလို့ချင်းအိမ်မီးမအောင်မဲနဲ့နေမယ်လို့မိုးရွာမယ်လို့ဒါဆိုတော့မလုပ်နဲ့ဒါအယုတ်တံဘိုးထက်ပိုးတယ်အဲ့ဒါတော့အဲ့လိုအယုတ်ကိုအယုတ်တံဘိုးထက်လည်းမပိုးနဲ့အယုတ်တံဘိုးကနေလဲကြော့မှဖြစ်နေဘုရားအယုတ်ဆိုရင်ဘုရားအယုတ်ပဲဘုရားအယုတ်ဟာနတ်အယုတ်နဲ့အတူတူမထားနဲ့လူအယုတ်နဲ့လည်းအတူတူမထားနဲ့ဘာလို့လဲဆိုတော့လူနဲ့နတ်နဲ့ကလည်းတံဘိုးချင်းမတူဘူးနတ်နဲ့ဘုရားနဲ့ကလည်းတံဘိုးချင်းမတူတာဖြစ်တဲ့အတွက်တံဘိုးမတူတဲ့အတိုင်းအယုတ်တံဘိုးတော့ပြီပါသစ္စာတံဘိုးကြီးလည်းမချော့ချတယ်ဒါတံဘိုးကြီးမချော့ချတူအယုတ်တံဘိုးထက်လည်းမပူနဲ့အယုတ်ကနေပြီးလူပြုတ်သားမယ်ဆိုတာမျိုးလို့လူမကပဲဆိုတာမျိုးလို့မလုံးနဲ့ဒါဘုရားယုတ်တူတော်ကြီးနဲ့ဆက်လျင်းလို့
ฮัลโหลยินดีโตพุทธบารามายินดีโตแต่ยุทธโรยุทธโรนี่เจ้าบีมาพระสุราไม่ตกไม่ตกเนี่ยไม่ติดติเนี่ยตีจ๋าไม่ติดดอกซงซงว่าไม่ติดขึ้นจ๋าตู้ยาตะตะมามาอลโนกัตตะปาไล่ตัวโยเวเรยอลุโยเวเรยอลุเรียอลโนกัตตะปาตั้วจ๋าเรตั้วจ๋าเรเนี่ยสุราจุลุว่าแล้วเนี่ยกูว่าอลโนกัตตะปาจ้าบูนี่ล่ะဒါနဲ့လောနကတပသွားရလို့ရှိနေမှာလဲလိုက်ရှင်နေလောနကတပနေနေကလေးအကြဘူးတဲ့ဒုမိဒုက္ခတွေသွားမလို့ကြိုးစားနေကြရင်းနဲ့ဒုဖေမြတ်သူသေသွားတယ်လို့တောင်သိရတယ်။အဲဒါလောနကတပကငါတို့လိုက်မယ်ဆိုလိုက်ပါ။အဲ့ဒါ3ရက်လောက်လမ်းမှာသွားရချီချီ။တော်ရီထဲမှာအကူက2ရက်ခွဲလောက်သွား။အဲ့ဒါလောနကတပရောက်လို့ချစ်ခိုးတဲ့အခါကျတော့လောနကတပဆိုတာအမှုနဲ့မှတ်မယ်နဲ့ကြိုးကတိထားတာကဖျားလို့တိထားတာ။ခေါ်တာကလည်းလောနကတပဖျားလို့ခေါ်တာဗျာ။ไอ้เรื่องนี้ก็พยาหลุป่ะพูดได้แค่จะเราตะคาเรชิโคจะเอาชิโคจะสู่ยอกๆขึ้นนี่แหละยี่มาตั้วชิโคจะแล้วพุ่งนี้ผิดกว่าโตลงกูเหรอยะพุ่งนี้แล้วแกก็ขาวปิ๊วลูกตะลิงหน้าเราเอาขึ้นมาบาเป้ดียุทธุยะพอแต่พยาชิโควีพยาชิโคตอกาละอกาละบายกันโมติยะเนี่ยชิโคตะเนี่ยก็ถามพยาชิโคหาลูกพุ่งนี้ชิโคไม่เข้าปูลูกพุ่งงาชิโคเนี่ยแหละอ่ะยะพยาบ่กูพุ่งนี้ลูกเอ้องาไปเลยชิโคมากระโดดลูกจุ๊บผิดเลยจ้าแกကျိုးရင်ဒီနေ့လူတရားမှဖြစ်တဲ့ပုံမပေါ့ဘူးမေရဲ့ရဲ့တခိုးနေလိုက်ကြတာဗျာသူတို့ကလေကြည့်တာသူကတော့ဘုန်းကြီးတခိုးကဗျာဘုရားတခိုးရခေတ်တခိုးနဲ့လည်းပဲဘုန်းကြီးကြီးတခိုးကမှပြောလေဒါတော့မဟုတ်ဘူးနာတာလို့ခဲလို့သဘောပေါက်တာဆိုတော့ဘုန်းကြီးတခိုးမရတော့ဘုရားတခိုးကိုဘုန်းကြီးတခိုးပြောင်းပြရတာပေါ့ဗျာဘုရားယန္တာဘုရားယန္တာတန်ခါယန္တာဆိုဘုရားယန္တာမပါတော့ဒါအဲဒါမျိုးပေါ့ဒီဘုရားယန္တာမပါတော့ဘူးတခိုးကထုတ်ရတာပေါ့ဗျာဒါအဲ့တော့ကိုရှိခိုးရတာလေရှိခိုးနေကြအတိုင်းကလည်းမဟုတ်တော့ထိုးလို့ထောင်းအောင်ကြီးပေါ့လေအဲ့ဒါရှိခိုးတော့လည်းမငယ်ဘူးတကယ်တော့ဘုန်းကြီးကြီးရတယ်ပဲအဲ့ဒီရုပ်တူကြီးတကယ်အစ်စ်မှာပုံကောလည်းပဲဘုန်းကြီးကြီးပဲဗျကတ္တပအပြီရှိတယ်ဘုန်းကြီးကြီးတပါပဲအဲ့ဒါကြီးအဲ့ဒါလိုဖြစ်ပေမဲ့လို့လေဒါဘုရားကြီးပဲလို့ပဲသဘောထားကြတာပဲသူတို့ကတော့ဗုဒ္ဓဘာသာတွေဘလောက်လုံးတုံးလုံးနိုင်တယ်ဆိုတဲ့ဟာကိုပြောလို့တာပါတို့ရင်ဘသူဖြင့်အဲ့ဒီမှာဖျားချစ်ခိုးလို့မမိန်ဘူးလို့ကိုမကြဘူးတောက်ခူးတဲ့သူတွေပေးကြည့်တဲ့အခါမှာဒါဆုံးဘုန်းကြီးကြီးမန်းတည့်ရတာနဲ့လည်းပဲဖျားလို့ပဲသူတို့ပတ်ကြတာပဲတို့ကတော့အဲ့ဒီဘုန်းကြီးကြီးကိုဘုန်းကြီးအလောင်းရုပ်တုကြီးကိုချစ်ခိုးတဲ့အခါမှာကိုကရထားတာကဖျားချစ်ခိုးဆိုတော့ဖျားချစ်ခိုးကိုဘုန်းကြီးချစ်ခိုးပြအောင်ပြင်းချစ်ခိုးနေရတော့လည်းပဲကိုကအာမတွက်တဲ့အတွက်ကိုပါချခိုးလို့မမိန်ဘူးဆိုပြီးတော့ခဏလောက်ပဲချခိုးသူတို့ကတော့တနာကြီးနဲ့လည်းမဝတနာကြီးပွဲနဲ့လည်းမဝချခိုးနေကြတာဗျာအကြာကြီးအဲ့ဒါလို့ဖြစ်တယ်အဲဆိုလိုတာကတော့ရှင်ဒီရုပ်တုတော်တွေနဲ့ဆက်လင်းလို့လူတွေဟာအလေးထားတယ်လို့သာဆိုရတာတကယ်စစ်စစ်မြင့်မြင့်စိတ်ကြောမှုတိတ်မရှိကြဘူးအဲ့တော့ခင်ဗျားတို့ပြောပါခင်ဗျားတို့အရင်ဒီဆုံးကလည်းပဲဘာသာရေးဆိုတာရုပ်တုနဲ့တတ်ပြီးရင်းနေရတာအဲ့ဒီရုပ်တုကနေမှမိတ်တုံမိတ်တုံနဲ့မတိတတိကလေးနဲ့ဒီကုံတော်စီဆိုတာဟာမှန်ကျင်ရင်မှန်မယ်ပေါ့ဗျာရော်ရမ်းကျင်ရော်ရမ်းမယ်ပေါ့ဗျာအဲ့ဒီတော့ဗုဒ္ဓဘာသာတွေအများဆုံးတည်တာဟာရုပ်တုတော်တွေကိုတည်တာလို့ပြောတာပြောချင်တယ်ခရားလို့ဆိုလိုက်လို့ရှိရင်ဗာမျက်မှုနီခရားတို့ရွှေတကုံခရားတို့ပေါ့ဗျာအဲ့ဒီလိုရုပ်တုတော်တွေကိုတည်တာပဲအဲ့ဒီလိုရုပ်တုတော်တွေကိုတည်တာဆိုတော့ဒီရုပ်တုတော်တွေနဲ့ဆက်လျင်းလို့ဒီတိတ်တိတ်ကလေးလည်းမထားချင်ဘူးအယုတ်ဟာအယုတ်မြပဲလို့မထားချင်ဘူးပေါ့ဗျာမြတ်စွာဘုရားရဲ့ယုတ်တုတော်ဟာမြတ်စွာဘုရားရဲ့ယုတ်တုတော်မြပဲလို့ထားရယုတ်တုတော်ဆိုတာအယုတ်တုပဲအယုတ်တုတော်ပဲအဲအယုတ်တုတော်ကိုအယုတ်တုတော်လို့ပဲသဘောထားရမှာအဲ့ဒီအယုတ်တုတော်နဲ့ပိုးပြီးတကိုးကြီးသိတိကြီးအဋ္ဌိကြီးရှိတယ်လို့မလုံထိုက်ဘူးအဲ့ဒါလို့မလုံထိုက်တယ်လို့ဒီအယုတ်ဟာပြင်တစ်သားရပါပဲကွာဆိုတာမျိုးလဲတံပိုးချပြီးတော့အယုတ်တံပိုးတော်မရှိဘူးဆိုတာမျိုးလဲပဲမလုံထိုက်ဘူးအဲ့ဒါလို့မလုံထိုက်ပြီပဲတိကြတာကအယုတ်တုတော်ပဲတိနေကြတာဆိုတော့အယုတ်ကိုသိတတ်ပူထားကြတယ်။အဲ့ဒီအယုတ်တုတော်နဲ့တက်လျင်းလို့လည်းပဲတက်ကြတရားဖျားနဲ့မဟာမြတ်မုန်တိဖျားဆိုရင်ကိုပဲမတူတော့ဘူး။ကျန်တဲ့တခါတည်းတက်ကြတရားမဟုတ်တဲ့တာမန်ဖျားတစုနဲ့တက်ကြတရားဖျားဆိုရင်တော့မှလည်းပဲမတူတော့ဘူး။အဲ့ဒီလိုမျိုးတွေဖြစ်ကုန်တယ်။အဲ့ဒါဟာတော့ပြင်ဟမ်းမကြဘူးလို့ကျွတ်တော်ပြောချင်တယ်။ဒီရင်ရက်နေကြလို့လို့ကျွတ်တော်ပြောချင်တယ်။အဲ့ဒါကိုပဲရှင်းတရားပုဂ္ဂိုလ်ကြီးတွေကတော့ဖျားကိုချင်းတူ껙တယ်ဆိုပြီးသလား။အဲ့ဒီလိုမျိုးများတောင်ဒီဒီခါကပြောတာမျိုးကိုအလုတ်ခံရတယ်လို့သူတို့ပြောတာ။ဖះဆင်းတူ껙တယ်ဆိုတော့တကယ်ဖះမတိနိုင်တော့အောင်အထိဒီရုပ်တုတော်ဆင်းတူတော်တေရီတော်တင်မဲ့လူတွေစိတ်ဓာတ်ဟာရက်သွားတယ်လို့သူတို့ဆိုလို့ရင်တကယ်ကတော့ဟုတ်လဲဟုတ်ရမယ့်ပုံရှိတယ်။ဘာဖြစ်လို့လဲဆိုတော့ဟိုတိဘက်လူမျိုးတွေရဲ့ဒေတာကျုပ်ရောက်သွားတယ်။အဲ့ဒီဒေတာမှာဖះအကြောင်းတရားအကြောင်းသံဃာအကြောင်းကျုပ်ကတရားဟော
พยาสุราปาที่เดือดหรือเจ้าเลยครับจุกันเราพยาก็เบรุงอ่ะแต่บุยฟ้าเกิดอ่ะไปดูว่าบุยฟ้าเกิดอ่ะเบรดีด้ามาบุยฟ้าเกิดอ่ะตูบารีลูกด้าอาจารย์ชี้ดีเด่นแต่รู้มิวพยาจังหูต้องเรียนเรียนเรียนหัวเลยเด็กครับตูพยาล่ะจุพยาเนี่ยตูรู้รู้อาจารย์ของเราเปลี่ยวปีเดียวเราไปจ้าตูพยาเนี่ยจุพยาเนี่ยจะชาติพิจารณาตูพยาก็ไปดูเราลงมือเลยขจรอบไปเจอมาทั้งบัวดูทั้งชีรุสการิพิจารณาเลยจ้าดีดีชาชาติจ้าจีโรเอร่าดิปาร์ลงลงมือได้ครับจ้าท่านจีสุราเอเนียไหนงามาชีนี่เด้อเซรีโรจะช่วยนำเอเรียเอรีเซรีโรกูดาวมาพยาลุตรุตเกตเขียนตัวจ่าเอรุตระเอรอตอนมาเตียร์ตอนมาจีริกาเนปีรอพยากูเทนดูกวยเร่เซรีกวยเร่ลุตระอเมเบียวเบียวเสียจีลุทุลุระก็รอกูไปจ่าเร่ตุรีเย่เอออาศัยจักรทีเดียร์ยัดตัวเร่ด้วยทีเดียร์ส่งตัวลงมาดูพยาเซรีกวยเร่ลุเบียวนะจ้าไอ้ดิโดไอ้ดิเดนอ๋อเจ้าดูเดรีไม่ยากจะดูเน่ดิเดนอ๋อเขียนอะไรดูเดรีเลยยากจะมาโมโหพูดเลยจ้าว่าตัวเบาถ้าพี่เมย์พี่อันนี้ตาอับสิเบสเอ้ยทิ้งดูเราเสรีรอรีเนตัลเลนลูป้ามันจีมันยานเนี่ยป้ามันจีมันยานอ่ะมันเล่าไทยเดลูเป็นลูจีเล่ปูเก๋เก๋เจ้าดูเราทิ้งดูเราสูเรหาแทบปูเก๋ปีดกาละเขียนอะไรกันนี่พี่เอ๋อเลี้ยมท่านเนี่ยเดลูไม่เอาเจเน่ถ้าพี่พยาโอ้เขาไปยกดูรอเช่นดูรอเนี่ยมาไล่เองพยาโอ้ดูไปลุติยามาเลยถ้ากันถ้าจะเราพัฒน์เลยพูดเวียนลุชูเลยพยาเนี่ยสั่นเลี้ยงลุชูเขื่อนจ้าเกเรทำไมกันได้เนี่ยปัจจัยอะไรตารีโอ้ขณะรู้ไปลุติเนี่ยจ้าเดลลุจุดอ่ะพยาพยาสุราไปลุปูกูลุขณะรู้ติเนี่ยจ้าเดลเอาดูพยาไม่รอเลยขณะรู้เดียวเชียงอ่ะรอติเนี่ยจ้าอะไรฮะเดียวเนี่ยเดียวเตะกว่ามาหมอบ้าบูพัฒน์ลุรู้ลุสุลุจีเอตอนนั้นเราป่วยท้องนี่เลยครับมาเยวันซาบีเปียวจาเรสกาลีอเปียนพุทธบาลาวินสุราแลบาโบตีไหนนามาพุทธาสุรเขาเนี่ยรู้ผีใจจะแท้แท้ผีใจมาบาลประตูเนี่ยจะแท้แท้ผีมาเรื่องสิจู่ดูเงี้ยเงี้ยกันตีเรื่องลุสุราเนี่ยจะแท้แท้ผีมาบาลจู่ดูพยาบุปเนตีนี่เด้อที่นั่นท่าประกาศนิจานุเลลิดาอุทาราจานุสุเรหามิโอริลุพุทธเวจานิโกภาพิตกาลาพยาจู่ดูตีเบลูตีเลยสุรเนี่ยท่าพยากาทีเป็นเดือนนี้ตัวพี่ยายชีโรยังมาแต่ขณะพยายามกินทุดาวลิ้นจีนเนี่ยก็บาดเจ็บได้แต่ขณะบาร์มีรีหุบเชี่ยนบาบาร์มีรีเราสุราจานาบาร์มีตีลาบาร์มีเอซ่าชีเรบาร์มีเชี่ยนเอเดลูมิวเชี่ยนบีดวาลูแต่ขณะน้องสมบัยนากรีเอาได้ขจารออาเซนกาเมนีรูวิตามิอาเมนีรูอาซ่าชีเรเป็นพิษเอราลีกานิมันน้องสมบัยเอาได้ขจารอแต่ขณะนับยี่ปานนาตาจีตัวเช่นเอรินาตาจีโอจันเนนนาดีกันเอบีดาวมาเลยเด็กข้าจารอรูบีเซมบีเด็กกันละเมโรเย่วันเนมาปีนั้นเดวินบียูเร่แต่จุดดีเดพยาเจ้าหนอเมงเอร้องว่าจุดดีเดพยาเจ้าขมิ้นรู้เลยเดลูดีพาวาเว่ตาเรเปรีกันดีใจเบียวน่ารักสุดดีตาเรเปรีกันโอ้รูบีบดูมันดีจ้าระพูดัสสุดขมิ้นรู้เลยเอราดีพาเว่เอ็ดลูกเอ็มเอร้อยว่ามาเวนบีปฏิทันในยูเร่ขาจารอเราเซลาสีเร่ขาจับพวาดเอ็ดพวาดเร่ขาเราเบมาพวาดเลลุสเร่ขาจารอโตเร่มาตัวพวาดเอ็ดพวาดบีนเอาไปจารอดูอันนี้บีพวาดบีบีเย็นเอามาแต่ขาเร่ท่าบีรีคนละล้านเราล้านชาวปีเลยปีเดียวลุสูราเบเอ็ดลูกเอ็มเนี่ยเราดีมาวะเบดีเราโตป้าพี่จะเลสิถ้าชาวเนี่ยเราชีเร่ขาจารอถ้าไอทองจ้าชีมียังชีเอชมีอยู่ที่ไหนเนี่ยยังทายยังไงฮะเนี่ยพี่รอแม้แท้เนี่ยกูเนี่ยชีเรขาจารอตาเกลี่ยเดียวมวยพาร์เอริมวยพาร์บีนเอาไปจารอปาชิดเลยตัวตาเวก้าอยากบีดกันละลู่ลู่นาลู่เตยสุเรปกุยเรกูมีบีดกันละยังละสุเรนั่นไม่ยี่เรกูมีบีดกันละโต๊ะท่านเอริลู่โต๊ะท่านบีดกันละโต๊ะเรามาดูกราสิยาเจนนี่กูเจนเอริลู่ดูกราสิยาเจนนี่กูเจนไม่ได้ช่องเนี่ยเจนพี่เด็ดเอาไปจารอตาบริเวณเนี่ยชิบลินีว่าเอาหนามูเรศสุดเมียตาพยาธิเอ็งรู้เมียตาพยาธิปีเด็ดเอาไปจากป่าเรียบเรียงลูกตาพยามันคิดเห็นแล้วว่าไปเลี้ยงกูมีลายลีบย่อตัวเลยที่ย่อได้ที่จะมาว่าไปอุณหภูมิที่ลูกได้ที่จะไปพูดแล้วพยาที่ย่อได้ที่จะไปเอรีย่อได้ที่เรียที่กว่ากันเลี้ยงกูเลยไปที่ย่อได้เป็นลูกที่ย่อได้แต่เลี้ยงลูกสุรุจีเนี่ยที่ย่อเรศละดันเดียทูราหูเปล่าปะเซลูดันเดียทูบาบิลูดันเดียทูมาลุสยงยี่เจียงลงลุดันเดียทูมาเซลูดันเดียทูมาลุงลุสุสิเอริทีเป็นกรามยาตัวเดียเลทเถกะ
นี่ดาบยาริบังหมู่เทียนเนลุทูราริรุฮะติ๋วเวล้นเนบะละเวล้นมะเลลุซุลุชิยะดูอ่ะบะนี่กะบะหินเนซ่ารุงลุทูราမျိုးเมยินตองมาเปลี่ยนพี่มะเดยี้ตินซ่าแมปุตตะမျိုးดาขะมะรุจุตุเยอติญญานนี่กะโดนแค่เตยเนี่ยตัวเองก็บ่ายเนี่ยซ่าลงสุยไม่ပြောไหนมาอะไรจ๋าเลยมะนี่ก็บ่ายเนี่ยซ่าแก่ตรงนู้นเมยตองมามะเน่เปลี่ยนซินซ่าให้ปุ๊บจ๋าฉิไอ้တော့ดูหลูไอ้ตัวหลูบาโห60ตะกบาแท้กะตะคาเด้เล็กสาพยาก็ญาติดีบาดิคันอยู่เด้ตัววีล้นเลยลูกตัวก็เปล่าไอ้ตัววีล้นเนี่ยหาจุตุสีกูยောက်ล่ะยินตะแกนี้นี้เนี่ยอเยจี้ได้หาดิปัดผู้ด้วยจุตุอติญญานี่กုံตัวเลยအဲ့ဒီတော့တကယ်လို့ဒီပင်ကရာမြတ်စွာဘုရားကြီးတော်ရင်ပါတခါတည်းသူမိတာဆိုတဲ့ရသေးကလေးဖြစ်နေရှုံးဘွက်ကြီးဖို့ပြီးတကလားဖို့တာမပြီးတာနဲ့ကြာလာကြီးမောက်ပြီးတကလားမြတ်စွာဘုရားနင်းပြီးကြွတော်မူပါလို့ပြောတဲ့ရုပ်ပုံတွေပါတယ်ကျုပ်တို့မြင်ဘူးတဲ့အဲ့ဒီအထိမတွေးကြပါတိုင်းဘာလို့လဲအဲ့ဒီအထိတွေးမဝေးလွန်းနေဟဲ့လားဝေးလွန်းတဲ့အတွက်အဝေးပဲကြည့်နေရတာနဲ့အနည်းမမြင်မဲဖြစ်ကုန်ကြပဲလို့ဘယ်လိုပြောချင်ဒါမြတ်စွာဘုရားဗျာဒိသုပန်တယ်လို့ဆိုတဲ့အကြောင်းနဲ့ဆက်လျင်းလို့နောက်တခါမြတ်စွာဘုရားပါရမီတွေဖြည့်လိုက်တာလေးတင်ချင်းနဲ့ကဘာတသိန်းစရာလည်းပဲလေးတင်ချင်းလို့နဲ့ကဘာတသိန်းစရာမှာတသိန်းချင်းဟိုတောင်မှတက်ကနေပြီးတော့တသိန်းချင်းအထိကျုပ်တို့ရေးကြည့်တာတသိန်းချင်းဆိုတာကဏ္ဍဘယ်လောက်ရှိတယ်လဲလို့ဆိုတာတောင်မှသိသူကမဲပါလိမ့်မယ်ကြာကြနန္ဒမှတ်ထားတဲ့သူကဒါဒါပုံချင်းစီလောက်ရှိတဲ့ကဏ္ဍကလေးတွေဘယ်နှလုံးဝင်တာလို့ပြောမိချင်းပြောပြပါလိမ့်မယ်ဒါမှမဟုတ်လို့ရှိရင်လည်းပဲတင့်နောက်ကနေပြီးတော့တုံညပဲနှလုံးပါတာတို့ပါတယ်ဆိုတာဒါဒီဒီခါကျမှတ်ထားတဲ့လူမှပြောနိုင်ပါတင်းနေ3 4 5 6 9 နဲ့တသိန်းချေတိရေသန်းဆိုရင်တော့မရှိနိုင်ဘူးမရှိနိုင်ဘူးအဲ့ဒါလို့ဆိုတော့မြတ်စွာဘုရားပါရမီဖြည့်တာ4သိန်းချေနဲ့ကဘာတသိန်းဆိုညာလွန်းတယ်ညာလွန်းတယ်ဆိုတာ तू မဖြည့်ကျင်ဘူးလို့ပြောတာမဟုတ်ဘူးသူကသာ तू မဖြည့်ကျင်ရင်နေဖြည့်ကျင်ရင်ဖြည့်ကျင်ဒုလိုက်လို့မပြီးဘူးလို့ဒီလိုဆိုလိုတာဒါရီဟာတို့အရာမဟုတ်ဘူးလို့ခင်ဗျားတို့မှတ်ကြသေးခြင်းနဲ့ကိုယ့်အရာမဟုတ်တာကိုကိုယ့်အရာလို့သူများကလုပ်ပေးတာနဲ့ကိုကပြင်မနိုင်ဘူးမနိုင်မဲနဲ့မနိုင်တဲ့ယာတို့ကြီးသူများကပေးတယ်လေးတင်ခြင်းနဲ့ကဘာတသိမ်းမြတ်စွာဘုရားပါရမီဖြည့်တဲ့ကွာလို့သူများကပြောတော့ကိုကမသိနိုင်ဘူးမသိနိုင်မဲနဲ့သူများကကိုယ့်ကိုသိနိုင်တယ်လို့ထင်ပြီးအတ်သွားတဲ့အချိန်ကိုကနေပြီးတော့သိနိုင်တယ်လို့ဟန်လုပ်တယ်အဲ့ဒါကကြားရတာခါနာတယ်ဗျခါနာတာကြီးဘူးဒီတော့ကျုပ်တို့အခုအဆိုဆုံးမှစကားကိုနာကြားနေကြတဲ့သူတွေကတော့ဖယားနဲ့ဆက်လျင်းလို့မြတ်စွာဘုရားဟာတကယ်သူ့မိတာကလေးအဖြစ်နဲ့တခါဒီပင်ကရာရဲ့ခြေရင်မှာဗျာဒိပန်းခံတယ်လို့ပါလို့ဆိုတာဒီခင်ဗျားတို့မရောက်ကြသေးနဲ့ပြောချင်တယ်။ဒါခင်ဗျားတို့သိခဲ့ပြီးသားအရာတစ်ခုကိုကျုပ်ကဒီခြေဖြတ်တာ။နောက်တခါလေးတိကင်းနဲ့ကဘာတသိကာလပါလို့တခါပါရမီတွေဖြည့်ချင်တယ်မရောက်ကြသေးနဲ့ပြောချင်တယ်။ဘာလို့မရောက်ကြသေးနဲ့ပြောရမှာတုံးလို့စီဝေလွန်းနေခင်ဗျားတို့ဘယ်လိုမှညံမပြီးဘူးဘယ်လိုမှလိုက်လို့မရဘူးတကယ်ဟုတ်လဲသိလို့မရဘူးသိလို့မရတာဖြစ်တဲ့အတွက်ခင်ဗျားတို့ဝေးတယ်လေးသိချင်းနဲ့ကဘာတသိသိဖို့ဆိုတာနောက်ထပ်ပါလွန်ခဲ့တဲ့နှစ်ကလေး2500ကပွင့်နေတဲ့မြတ်စွာဘုရားရဲ့တစ္ဆာလေးပါးတရားကိုတောင်းမှပြီပြီသားသားခင်ဗျားတို့ပြီအောင်လေးလာနိုင်ကြသလားလို့ပေးတဲ့ခါမှာကကွေးကတာခတ်တယ်ပဲတကယ်ကိုခတ်သာသနာတော်မှာယဟန်ဒီအများကြီးသိကြည့်ပြီးတော့ရှိနေတယ်ဒီသစ္စာတရားကလေးတောင်းမှဘုရားပဲနဲ့ဟောတာပါလို့ပြီးပြီးပြင်ပြင်ကြီးကြီးစင်စင်မနာနိုင်ကြဘူးနာနိုင်ရကုန်ကြမှာပေါ့မရကြဘူးမရတာမနာနိုင်လို့ပဲအဲ့ဒါတောင်းမှ2500နှစ်ကလေးတောင်းမှချားတာကလေးတောင်းမှဒီသစ္စာတရားကိုမသိဘူးဆိုရင်ဘုဘကလေးတိကျကဘာတသိနေပါလိမ့်စတာအတိပဲဘာမှမရှိတာအဲ့ဒီတုန်းကဟာကြတော့တိတယ်နှစ်2500ဟောတဲ့ဟာကြတော့မတိဘူးဆိုတော့နှစ်2500လေးတိကျကဘာတသိနေတာလို့ကျင်တစ်သက်ကံကြာစီတစ်သက်ကံတော့မကြာသေးဘူးလို့ပြောကြတယ်ချက်ချင်းလို့ပြောကြတယ်အဲ့ဒါတော့မှမတိပါပဲနဲ့ဟာကိုကိုလေးတိကျကဘာတသိဟာကြမှာတွားတိတယ်ဆိုတာပိုးတယ်လို့ကျွတ်တော့ပြောအဲ့ဒီတော့ခင်ဗျာအာနေသာဘုရားတိတယ်မြတ်စွာဘုရားတိတယ်ဆိုလေးတိကျကဘာတသိနေအာသူဝတ္တဓမ္မရေရောဘူရိတ္တရေရောအတရှိတဲ့သနကရေရောဝိသံတရားရေရောလို့နဲ့လို့ကျွတ်တော်ပြောကြတယ်လို့နဲ့ဘာလို့လဲတကယ်မြတ်စွာဘုရားဟောခဲ့တဲ့တိတ္တလေးပါးလေးဒုက္ခသမုဒယနိရောဓမဂ္ဂကလေးကိုဒါကလေးဟောခဲ့တာတောင်မှအတုဘောဓဉာဏ်နဲ့တောင်မှမသိနိုင်ကြဘူးအတုဘောဓဉာဏ်နဲ့သိလို့ကျန်ဝါဘောဓနဲ့သိမှာပဲဒါမသိနိုင်ကြတာဖြစ်တဲ့အတွက်
นี่ยเท่าไงอะหากเลี้ยดอกไม่ตีไหนไปเนี่ยผู้เนี่ยเท่าไงอะผู้ประกาศแต่ข้าได้บอกว่าบอกว่าดีกระเบี้ยกระบ้าหาดีกูตีเดือดรู้สึกอะไรแต่เดี๋ยวเดี๋ยวคิดนะจ๊ะแต่นักการีเลยไม่เป็นไรเนี่ยวันนี้การีเลยไม่เป็นไรเนี่ยยาเจ้าเนี่ยสั่นแล้วแกทำยังป่าลาจ้าบ่รู้ดูยาสู้หากันหรอกเนี่ยนี่เท่าไงอะไม่เปลี่ยนพอพูดเรื่องนี้รู้สิเนี่ยเท่าไงอะยังผู้ไม่เกเรกับบ้าก็หาดีกาติงยาโน่นี่ดับสิเนี่ยเนี่ยเท่าไงอะกูไปดูอยู่ไหมลูกพอจะรู้เดี๋ยวกันเลยนะเนี่ยเท่าไงอะไปอยู่ไหมสุยงาโร่พอพี่เนี่ยฮู้บีดูพี่อากูเนี่ยเท่าไงอะกูจีเนี่ยเนี่ยเท่าไงอะจีเนี่ยทำมาโร่พอพี่เนี่ยเอ้ดูบุฟ้าเกเรดูบดูอันนี้บุฟ้าเกเรเลยพอจ้าเลยดูเบม้าบุฟ้าเกเรเลยเออตู้ตู้เด็กหายไปแล้วมือพากันเลยตู้พารีลูกเขยเลยเออร่างอะไรพี่พี่อาเจ้าเนี่ยสั่นเลยนะจะเกิดขึ้นอะไรลีลาจัดยาลูกเด็กตัวจิ๋วนะคุณอาลูกอ่ะขึ้นอะไรอยากจะดูอยากพี่อาตีเกเรตีดีเจเนี่ยก็มาจะตีนี่รูปารีก็สาดอ๋อนี่เขาชงจาเราตู้ลูกสั่นที่ร้านเนี่ยจิ๋วแกก็มีแต่ลูกสี่พี่อาโอ้ดูไปลูกตีพี่อาโอ้ดูไปลูกตีเลยลูกเบี้ยนั่นอีเบี้ยจะทำอะไรกูบอกเลยตู้พี่อ่ะพาลูกมาเลยลูกสี่ขจัดพยาวดูเปลือดตีเดลเลือดสุราเช่พยาวพยาเล็กแห่งกับปู่กูรีกับเปลือดขอรู้ลูกสุรินามเอเลียนที่อ่อนรู้จะแบบยังยังตอนพยาวยังตอนพยาเล็กแห่งกับปู่กูรีกับข้อจะมาเว้ยจะดูเดือดฮะอู้ยานาตัวอู้ยานาลูกขอเลยเออลูกมีขอเดลูยังตอนพยาเล็กแห่งกับปู่กูรีกับยังตอนพยาวเปลือดขอจะถูกเพราะอะไรที่อ่ะเปลือดขอจะลงลูกที่อ่ะกูแค่เดียวเอร่ากูไม่ดูยาวพี่เนี่ยเจ๊จ้าเนาะเนี่ยตอนพี่อาก้าตู้กูตู้ไปลุ้นตรงนู้นยานี่อ่ะเนี่ยตอนพี่อากูไปลุ้นขอรู้เฮ้ยเนาะจุดว่าดีกันนี่เนาะเนี่ยตอนพี่อากูเนี่ยตอนพี่อาลุ้นขอเลยเนี่ยรู้ว่าเลยขอเลยเนี่ยตอนพี่อาลุ้นขอรู้แต่เนี่ยตอนพี่อาสุดอ่ะเนี่ยตอนพี่อาเล่นแท็กกะปุ๊กกูดีกับเนี่ยตอนพี่อากูขอเล่นนั่งไปหกกะละท่าลีจุดว่าดีกันที่จับก่อนสุรุ่งราคาตัวอ่ะยานี่ตีสี่อะไรตีมาสุดอ่ะเจ๊ตีตีลีตีเสียกันเนี่ยมีตาบุกเอาเนี่ยตีตีลีตีเสียดอกเด็กไม่ตีบุตรยังยาจีตีเสียนี่เด็กสุดาดอกจบเสียไม่คิดถูกปะจบดูไล่ตีดอกจีเลยยังตาเสียเลยแต่ก้าพยานสุดเลยโอ้ฮาระคุกจบดูนับพยานเอริสก็เล่าเนี่ยพยานคนเดียวมั้งจบดูอะไรดูเปล่าเนี่ยพยานเล่าดอกมาพยานเลยแต่ก้าคนเดียวพยานเลยแต่ก้ายานี่อ่ะพยานเป็นเนี่ยคนบันดีบกวาดเด็กเอ๋ยเราบ้านดีสุดาเราบ้านดีรู้เลยคนบ้านดีสุดาประมาณลุ้นสิเด็กเอ๋ยน้องลุ้นที่เมียประมาณสักการลุ้นสิบาลีสักการเราบ้านดีสุดาถ้าดูจิตุเขาหนิคนเด็กสักการไปบ้านดีสุดาบ้านดีดูบ้านดีดูสุดาละเออที่เดียวมาบูมูมูลีคนเลยเด็กขาดจังปะกวาลุ้นคนปะกวาสุดาเลยปะก้าว่าไปปะก้าสุดาละก้าว่าสุดาละจิงปะกวาสุดาละเออก้าวจิงจิงสุกายกันอาจินเลยไปก้าวเนี่ยวันที่การอาจินเลยก้าวเนี่ยมันเอากันอาจินเลยก้าวเนี่ยด้วยตู้ปุ๊กปุ๊กเขาหนีลุแต่ลุงเบี้ยวอ่ะถ้าเนี่ยเจ้ากันแต่ลุงตัวเองเนี่ยสาบยาเป็นเนี่ยยานี่อ่ะขอรู้ปะกวาลุงขอบันทึกปะกวาแต่ลุงขอบันทึกปะกวาบุปผาลุงพยามไปตู้เป็นเนี่ยเบี้ยวพยามอะไรสิแต่เจ้าหนีลุจะรู้แบบยังไงเออเจ้าหนีลุพยามยังไงฮามจ่าเรื่องลุดูเงินเงินว่าดูอย่างนั้นที่ที่เด็ดนั่นจริงอ่ะนั่นจริงบุปผาลุงขอรู้สิไอ้เจ้านี่เนี่ยลูกขอละลูกไอ้ดอกน่าขอได้หาเนี่ยพี่อาขอได้หาตาดูดูเพี้ยนเลยไหมไอ้เจ้านี่ตัวเองน่าเพี้ยนไหมบ้าลูกจู่ว่าดูแลเอาไหมไอ้ดอกพี่อาต้องมาไปลูกขอมาไม่ติดหูพี่อาไอ้ดอกที่จริงไอ้ดอกพี่อาละตุกุตุไปลูกพี่อาลงลูกไปลูกเจ้ตุกุตุพี่อาดอกฮะฮะฮะไอ้ดอกยังเล็บเยอะได้ถ้ามาโมลูกเจ้ดีเดบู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 ลีจะลูกเยอะได้กันหรอจะทากันได้จะทากันได้ดูกันหรอที่ลูกเยอะเลยไอ้ลูกเยอะแต่ถ้าก็ได้สุดเลยแต่ก็ได้เลยประมาณลูกศิษย์จะถ้าเอามาได้อาจจะได้จ้วนอะไรเอามาได้จ้วนอะไรดูที่ลูกมีหุ่นเลี้ยงอะไรทุกคนดูเปลี่ยนเปลี่ยนลูกศิษย์จะถ้าก็ได้รู้กันจะถ้าก็ได้รู้กันจะลูกเปลี่ยนเปลี่ยนได้ผู้มาดูคุณแม่ตาเลี้ยงก็ตัวมีบาดีมาแต่ก็เจ้าลูกศิษย์ตาตาเราเป็นลูกว่าอาจจะมีลูกว่าเป็นลูกว่าลูกเปลี่ยนเปลี่ยนได้ลูกมีบาดีก็ตัวตาจะมีหุ่นเปลี่ยนลูกศิษย์มีเบิกาดีลูกทุลูร่าไม่เบิกาดีลูกเปลี่ยนลูกร่าเนี่ยเออลูตรงเนี่ยโตสัตว์เนี่ยตรงเนี่ยกูยีกเลี้ยวตาดูตมีดูมีดูพาดสุดเลยตุ้ยกาตรงตาดูมีมีบารีเช่นเช่นบอกมาตรงนู้นจ่าเลยทำมาเออเดี๋ยวตรงนู้นเดี๋ยวจะพาไปอาเกลตุกูตุยานี่กูตรงนู้นเนี่ยทำมาตู้เด็กแกไปเนี่ยยาจีนี่เด็กเอามาได้ไหมจะทาวารีจะทากาลี
ยถาวารีดีโลပြောတယ်ဆိုလို့ရှိရင်ตถาการีเสร็จอีไตลงเลยยถาการีดีโลลงเลยဆိုလို့ရှိရင်ตถาวารีดีโลပဲပြောတယ်ဆိုလို့ဒါကတော့မြတ်စွာဘုရားဆိုတာပြောတယ်အတိုင်းလုပ်ပြီးလုပ်တယ်အတိုင်းပြောတယ်သူတည်းဗျာဒါตถาคตဆိုတာလုပ်တယ်အတိုင်းပြောပြီးပြောတယ်အတိုင်းလုပ်တယ်အဲ့ဒီကိုယ်ဘုတ်ကလည်းဘာပဲဘုရားမှရှိတာဆိုတော့ဘုရားကသူ့ကိုယ်သူပြောလို့ရှိရင်တထာကတာတို့ကလို့အဲ့ဒီလိုမျိုးပြောတာဗျာဟုတ်ပြန်ပဲဟိုဘက်ကလည်းလှုပ်ထားတယ်ကားလည်းလှုပ်ထားတယ်ဟုတ်ပါပါလေအရာလည်းဟုတ်ပြီအဲ့ဒီလိုမျိုးမြတ်စွာဘုရားကသူ့သူ့ကိုယ်သူတထာကတာလို့ပြောတာဗျာမြတ်စွာဘုရားကသူ့ကိုယ်သူတထာကတာလို့ပြောတာအဲ့တော့မြတ်စွာဘုရားကိုတထာကတာလို့တို့ကခေါ်မှလားဆိုသိမသိတော့ဘူးအဲ့တော့ဘုရားလို့သာကျွတ်တော့တည်တာဖះလို့ကျုပ်တို့ကြည့်တော့ဖះဆိုတာကအဲ့ဒီခက်ကတကလုံးလည်းမရှိဘူးဖះလို့တကလုံးလည်းမရှိဘူးကလပ်ပြေးမှာကလားစကားမှာဖះလို့ရှိဘူးဒါပြန်ဖះလို့မြန်မာပြန်ရလောက်တဲ့ပါဠိစကားကောရှိသလားလို့ပြောတော့လည်းပဲပါဠိစကားကလည်းဖះလို့မြန်မာပြန်လောက်ရတဲ့ပါဠိစကားဖြစ်ဟာအဲ့တော့ဖះကဘယ်ရတာပါလဲလို့ကျုပ်တို့ဖြစ်ရပါဗျာအဲ့ဒီလိုပဲတခြားတခြားပုံကိုယ်တွေကနေပြီးတော့ဘုရားခေါ်တာဒီကောဘယ်လိုများခေါ်လို့တော့လို့ပြောလို့ရှိရင်ဘာသမဏအဲ့ဒီလိုခေါ်တဲ့ပုံကိုယ်တပါးတည်းဟိုရှင်အသတိဆိုတဲ့မြတ်စွာဘုရားတစ်ထက်ကနေသားကြီးငါးဦးထဲမှာပါတဲ့ယဟန်လေအဲ့ဒီရှင်အသတိကသူ့စီကိုလိုက်ပြီးတရားနာတယ်ဥပဒိတရဲ့ဒီဥပဒိတဆိုတဲ့ပုံကိုယ်ရှင်ဒါရီပုဒ္ဒရာရဲ့အတောင်းလျာအဲ့ဒီပုံကိုယ်ကတရားဟောခိုင်းလို့တရားဟောတဲ့အခါကျတော့ဧဝဝါဒီမဟာသမဏောဆိုတဲ့ဒီလိုမျိုးလေးတစ်ကလုံးလေးတစ်လုံးပါတယ်ဧဝောဤတို့ဒီလိုဝါဒီပြောလေရှိတယ်ဘသူပြောလေရှိတာတော့ဆိုတော့မဟာသမဏောယန်းကြီးပြောလေရှိတယ်ဧဝဝါဒီမဟာသမဏောယေရမဟိတုပ္ပဝါဒိတံဟိတုတထာကတောအာတေတ္တသဒီလိုတော့ဧဝဝါဒီမဟာသမဏောဆိုလိုတာကတော့လုံးတရားတွေဟာဖြစ်တရားတွေဟာအကြောင်းရှိတယ်အဲ့ဒီအကြောင်းတွေလည်းပဲချုပ်ဆုံးနေလို့ဒါဟောတယ်ဧဝဒီလိုပဲမြတ်စွာဘုရားဒီလိုပဲယန်းကြီးဟောတယ်လို့မြတ်စွာဘုရားကိုယဟန်ကြီးလို့အဲ့လိုပြောတယ်။မဟာသမဏောမဟာသူရာကြီးတာ။သမဏဆိုတာယဟန်ပဲ။မဟာသမဏောဆိုတော့ဗမာလိုပြန်လဲယဟန်ကြီးလို့သိပါကြ။မြတ်စွာဘုရားဆိုတာယဟန်ကြီးပဲတကယ်ကြတော့။အဲ့ဒီဖျားလက်ထက်ကယဟန်နေရကူကမြတ်စွာဘုရားကိုဘယ်လိုသုံးလို့ဆိုတော့ယဟန်ကြီးလို့သုံး။ဟောကြည့်တာ။နောက်တစ်ခါတချို့လူတွေကဘယ်လိုသုံးလို့ဆိုတော့သမဏောကောရမောတဲ့။ဘယ်လိုသုံး။ကောရမဆိုတာအတွယ်ရဲ့နာမည်ပဲ။သမဏောဆိုတာကတော့ยันเกลยันกอรมายันกอรมาเนตอพยาโอขอละเนาะยันกอรมากอรมาสระอนวยสระอนวยลุสระสระอูเนี่ยรู้ไม่ติดไม่ติดจ้ะเนี่ยอนวยสระอุปมาประมาณที่เราสุมาชิ้นอนวยหลูမျိုးกระชิ้นอนวยหลูမျိုးชั้นอนวยหลูမျိုးเอ้าอูอนวยลุပြောอ่ะเอชิ้นอนวยชั้นอนวยกิยอนวยสระหาอยู่ลุเอ้าละกอรมาอนวยป่ะครับกอรมาอนวยสุดอจุตุว่าชิ้นโกชิ้นลุขอละဆုံးမကျင်းလူတယောက်ကိုခေါ်လို့ချင်းဟဲ့ချင်းလို့ပြောတော့သူခေါ်တာကိုယ့်ရဲ့နေရာဖြစ်တကယ်လို့ကကိုယ့်ရဲ့ကြီးရဲ့ပုံကိုဆိုလို့ချင်းချင်းကြီးလို့သူခေါ်တာကချင်းတွေလည်းကိုယ့်ရဲ့ကြီးရဲ့သူကြီးလို့ကချင်းကြီးလို့သူခေါ်တယ်တကယ်လို့ကိုယ့်ရဲ့နေရာတော့ဟဲ့ကချင်းအဲ့လိုမျိုးခေါ်ရပါဗျာအဲ့လိုပဲဗမာသူတို့လည်းပဲကချင်းတို့ချင်းတို့လည်းပဲသူတို့ရဲ့ရောက်သွားတဲ့သူတို့ရဲ့နေရာဆိုဟဲ့ဗမာလို့ခေါ်ပါပါပဲအဲ့လိုပဲဖရားလက်ထက်ကလည်းပဲဂေါရမကလည်းပဲဒီအတွေ့ရဲ့နာမည်ဆိုတော့ဂေါရမလို့ပဲခေါ်ကြတာပဲအဲ့တော့ဖရားကိုဖရားဆိုတဲ့နာမည်တော့ရှိပါလားအဲ့တော့ဖရားဆိုတဲ့နာမည်ကြီးကတော့ဒုဗမာပြည်မှာတော့တုံးရှာကြီးကိုကျိုးပြီးဖရားဆိုပါချင်းတန်းတဲ့ကိုသိတာလို့ဒီဖရားဆိုတဲ့နာမည်ကဘယ်ရရတာလို့အဲ့ဒါသာဆရာတွေကနေတော်တော်ရေးကြခုခေတ်တလုံးကလေးမှာဖရားဆိုတာဘာဆိုတာမျိုးပေါ့ဗျာကြီးကလည်းရေးခဲ့ကြတဲ့ပုံပေါက်ပါတယ်ကြီးခါကဆိုကျုပ်တို့ကျေးဇူးသာသနာမန္တလေးမင်းတို့မင်းလက်ထက်မှာတာပေါ်တာပဲကျေးဇူးသာသနာပဲကြီးကဖရားကိုသာရေးရတယ်ပေါ့ဖရားလို့မရေးဘူးဗျာဘာလို့ခြိုက်တယ်ရတော့ရေးချဝန်ထမ်းနေနှလုံးပေါက်ရဆိုတော့ဘုရားလို့ရှိတယ်ဗျာကဲ तू ကတော့ဘာလို့လဲဆိုတော့ဘုရားဆိုတာဗုဒ္ဓကိုပြောတာအဲ့ဗုဒ္ဓကိုဘုရားလို့ပြောတာအဲ့ဒါကြောင့်မို့လို့ဘာလို့ခြိုက်နေရမှာလဲဘုရားလို့ရမှာလဲဒါပေမဲ့ဗမာတွေကတော့ဘုရားဆိုလည်းပဲဖောက်ထုတ်နေပြေးဘူးဘာကုန်းတချောင်းငယ်ဘူးနဲ့ဘုရားလို့ရှိတာအဲ့တော့ဘုရားလို့ဟာကိုဘယ်နဲ့ကြောင့်များဒီဟာကြီးကဘုရားဖြစ်နေရတာပါလိမ့်မယ်လို့ကျုပ်တို့ရဲ့ဖះကိုဘူရားလို့ဘာဖြစ်လို့ရေးတာပါလိမ့်မယ်လို့ကျုပ်တို့မသိဒီနေ့လဲကြာလို့မရဘုဒ္ဓောကနေလာလို့မို့လို့ဖះလို့ပြောတာဖះလို့ပြောတာဘယ်လိုပြောတဲ့သူကလဲပြောတာပဲတော့ဘုဒ္ဓောကနေလာတာမဟုတ်ဘူးတဲ့ဖះဖះဆိုတာတဲ့ပကံခိကျောက်တာဒီမှာတဲ့ဗမာတကားဆိုတာလဲပကံလောကမှာစတာဟုတ်ဗျပကံခိကျောက်တာဒီမှာဖះဆိုတာတဲ့ဖះလို့ဘူရားလို့မရေးဘူးတဲ့
ปูช้าลูกยีราเลยปูช้าเนี่ยมีมาพยายามจะได้เลยปูอันนี้เราผู้พิจารณาปงสนามบอลยาช้าเนี่ยจะยากที่จะปงสนามบอลแต่ปูช้าเนี่ยจะแต่ปูผู้ช้าพยายามบอลยาพยายามจะได้เลยที่รู้อยู่แต่เสียเรียบเยอะจังเขาไม่ปูช้าเราพยายามแล้วเราหักนะคะแล้วจะยังไม่บอลยาพอประกันที่มาโทษเนี่ยประมาณตกประกันมามาซาลันก็มีปูช้าประมาณเราโทษเขาไม่ปูช้าไปอะไรเราเสียไอ้ที่จะใครที่ไม่ใครก็ได้ที่ปูช้าปูซาระฮะปูซาระฮะกันเลยระฮะกันจ้าละพ่อเนาะท่านเนี่ยฮะเนี่ยบอกเลยลูกจีย่าก็ฮะทุกจ้าที่ก็ได้เนาะท่านเนี่ยฮะเนี่ยบอกเนาะจ้าที่ก็ระฮะจ้าที่ก็ปูซาระปูอยู่ไรเลยขนาดเนาะปูช้าปูช้าสุดาปูซาระฮะอุปยอดอะไรปูซาระฮะสุดาปูซาสุดาปูโซระฮะสุดาขันได้อะปูโซขันได้เนี่ยปูขู่ลูกยอดอะไรพยาพยาสุราปูชาเจอแล้วเนี่ยปูชาปูชาสุราปาร์สอปูโซขันได้เด็ดเจอแล้วเอ็นลูกใครได้ก็แต่พยาจุดูพยาพยาเลยแต่พยาลูกเขาอู้ลูกสุดเลยจอมเจอแล้วประมาณนี้จะมาได้ขนาดเนี่ยพยาที่เจอแล้วจุดูพยาที่กูตัวได้ขนาดแต่กระโหลกนี่กูจะไล่ตัวมากูเปล่าเอ้ยโอ้แต่ขันเราได้ใครก็ไปลูกเจอแล้วก็บ่พูดเลยปูชาปูชาห่าก็บ่พูดเลยอปูโซขันได้เด็ดกูขอรับบ่พูดเลยปุรุษะนี่จ้ะลาลาเนี่ยฮินดูสกาเนี่ยปุรุษะปุรุษะกูพยาหลุปุชาหลุขอราเนี่ยปุรุษะปุรุษะဆိုတဲ့ဟိန္ဒူစကားကိုတဲ့ပကံသားတွေကနေပြောပုชาပုชาလို့ရေးတာတဲ့အဲ့ဒီပုชาကိုပဲဖျားလို့ပြောတာတဲ့ပုရုษะဆိုတာဘာတုံးလို့ပြီးတော့ပုရုษะဆိုတာပုရိတကိုပြောတာပဲယောက်ျားကိုပြောတာတဲ့ဟာကဲယောက်ျားကိုဖျားခေါ်တာတဲ့ဗျာယောက်ျားယောက်ျားပဲဖြစ်နေရတာတော့မပြောရပါဘူးတဲ့သူတို့ကတော့ယောက်ျားကောင်းဆိုတဲ့အဓိပ္ပာယ်နဲ့ပြောရဲပုရုษะဆိုတဲ့တကားယောက်ျားမြတ်ပေါ့ဗျာယောက်ျားကောင်းယောက်ျားမြတ်ကိုပုရုษะတော့ခေါ်တာအဲ့တော့ကျုပ်တို့ကမှဖျားလို့ဆိုရင်တော့တန်းတဲ့အဓိပ္ပာယ်တည်ပြီးသားအဓိပ္ပာယ်ကတည်တာတကလုံးတည်လို့လားမေးရင်တော့မတည်ဘူးဗျာတကလုံးမတည်ဘဲနဲ့အဓိပ္ပာယ်တည်ရတော့လည်းမဟန်ဘူးဗျာသူတို့ကတော့ဗလိနဲ့ဘူးလို့သူတို့ဆိုလို့လားဗလိနဲ့တော့ဘာဖြစ်လို့ပွားတိပွားတိတည်တာပေါ့ဗျာတို့တို့ငယ်ငယ်တော့ကလေးဘာวะတလိစရိုက်တိုင်းတကလုံးမသိပဲနဲ့ဟောရတာတိတာရှိတတ်တတ်မှငယ်ငယ်တော့အချက်ကွဲခဲ့ရတာလေတို့တို့ဒီမှာရွာသူကြီးဆိုတာရှိတာပေါ့ရွာသူကြီးကိုအင်္ဂလိပ်လက်ထက်ကတကြီးလို့ခေါ်မှာပေါ့ဒါပေမဲ့တို့တို့ကလည်းတောလိုက်ဥပအတိုင်းတကြီးကိုတကြီးလို့မပြီးဘူးဗျဘယ်လိုခေါ်ဆိုတကြီးလို့ပြောခေါ်တာကလေးဘာတကြီးလို့ခေါ်ရတာဆိုတော့တကြီးရင်သွားမယ်တကြီးရင်ကဆင်းတဲ့အတန်းကြီးကိုတို့ကလည်းဒီလိုသိနေတယ်ဆိုတော့မန္တလေးရောက်လို့အကြောင်းစားလို့ကိုယ်တငယ်ချင်းကိုရင်နေကြားထဲမှာတကြီးလို့သွားပြောလိုက်ဟာနဲ့ဝိုင်းကြီးတာခံရတယ်ဒီဟုတ်သားပဲဟာလို့ရေးနေတာရေးနှချောင်းကသူကကြီးရရေးလုံးစစ်ထန်ကကြီးအောင်မြင်တဲ့ဘောဇနီနှလုံးပေါက်ကြီးသူကြီးပဲသူကြီးခေါ်လို့ချင်တော့တကြီးလို့ရခေါ်ခေါ်မှာတကြီးလို့ပဲခေါ်မှာတော့ငါကကဟုတ်သားပဲလို့ဟောတယ်ဖြစ်တကယ်တော့သူကြီးဆိုတာလူကြီးပြောတာပဲအဲ့တော့တကြီးလို့တော့ငါခေါ်ပဲကြိုက်ပါမလို့မကြိုက်တာမှရှိရောငါလည်းပဲဘောရာတိတိခေါ်ခဲ့တာမှမဟုတ်ပဲအတန်တိတိခေါ်ခဲ့တာဆိုတော့တကြီးပဲခါတယ်သူကလည်းဒီလိုခေါ်ခဲ့တယ်အဲ့ဒီတော့မတိပဲနဲ့ခေါ်ရတာလည်းမကောင်းဘူးဗျသူလိုတာကတော့ကိုဖျားတောင်မှကိုကနေတိမဲ့ဆိုရင်ဒီဖျားဟောရာလေးတော့အရင်တိထားတဲ့ရဲ့လို့ဒီလိုဆိုလိုတာဗျာအဲ့တော့ဖျားဆိုတာဟာပကံခိပူရှားဆိုတာကဒီသူတို့ကဖျားလို့ဖြစ်လာတာပကံခိကစတာပကံခိဟိုဘက်ကနေပြီးတော့ကျုပ်တို့ကိုယ်ွယ်တဲ့ဆရာကြီးဟိုတော့ဖြင့်ဖျားလို့မခေါ်ဘူးယန်းတွေကနေပြီးတော့တချို့ယန်းတွေကဘယ်လိုခေါ်လဲတထာလို့သူခေါ်တယ်ဖျားရဲ့ဂုံတော်ကိုပါတဲ့မှာလည်းပဲတထာဒေဝမတုဒ္ဒနံဆိုတဲ့ဂုံတော်တစ်ပုဒ်ရှိအဲ့ဒါလို့ဆိုတော့ဖျားကိုတထာလို့သူခေါ်တယ်တထာမြတ်စွာဘုရားနဲ့ပမာလိုပြန်ပေးကြတကယ်တော့ယန်းတွေကခေါ်တာကတော့တထာလို့ခေါ်တော့ပါပဲတထာဆိုတာပမာလိုဆိုဆရာလို့အဓိပ္ပာယ်ရဖျားလို့တဲ့ကယန်းတွေကဖျားကိုဆရာလို့လည်းခေါ်တဲ့ပုံပေါက်တယ်အကျဉ်းကောင်းကြီးလို့လည်းခေါ်တဲ့ပုံပေါက်တယ်။ယဟန်ကြီးလို့လည်းခေါ်တဲ့ပုံပေါက်တယ်။အနွယ်ကိုပြီးပြီးတကလား။ယဟန်ကောင်းမလို့လည်းခေါ်တဲ့ပုံပေါက်တယ်။တချို့သာသနာတော်ကိုကြီးညိုပြီးသားမဟုတ်တဲ့တထေးတွေတကြွယ်တွေကတော့ကောင်းမလို့သာမန်ကလည်းလေဥပမာချင်းကြီးတို့၊ကချင်းကြီးတို့ခေါ်တယ်လို့မျိုးလို့ပေါ့ဗျာ။ဘုရားကသူ့အနွယ်ကကောင်းမတယ်ဆိုတော့ကောင်းမအဲ့လိုလည်းပဲခေါ်တဲ့ပုံပေါက်တယ်။အဲ့တော့ဘုရားလက်ထက်ကဘုရားခေါ်ကြတာရှင်။အဲ့ဒါလို့ခေါ်တာလို့ခင်ဗျားတို့သိသိရ။အဲ့တော့ဒီဖျားဆိုတဲ့ဟောရာကြီးလက်သိဆွဲမထားကြနဲ့ဗျာသိဆွဲမထားကြနဲ့ဆိုတာဟောရာကလည်းတော်တော်သိုးတယ်ဗျာအဲ့ဒီဟောရာကလေးခင်ဗျားတို့ကပက်လိုက်လို့ပင်လိုက်လို့ဆွဲလိုက်တာနဲ့ပဲဒီဟောရာကကြားရင်ကိုပဲခင်ဗျားတို့ယင်ထဲမှာကတမျိုးတမျိုးကြီးခံစားရတာမျိုးဖြစ်တတ်တယ်ဗျာအဲ့ဒီတော့ဖ
พยาสุเรโอหาระฮะทูลุทาเรโอหาระพยาตาคิดเอพยาเลทักกะตุยาเรสกัลโลตคุกุเยปี้สงเนสกัลเลมหอฟูฮอดุโยกลิพยาเรบานิปิรอกูขอทาเรโอหาระกูตึกนิดมาตวาเลจาคัพพะวาเรลิมะตงมะพิลุดูดงตวินเจรีดาโมโลกูวะมะเผยจินลุไลตงนากลิหลอกไปผิดบะดิพยาลุขอยาบิเมพยาสุเรสกาမြတ်စွာဘုရားလက်ထက်ကမြတ်စွာဘုရားကိုခေါ်တဲ့စကားတစ်လုံးလုံးရဲ့တကယ်လေမြန်မာစကားမဟုတ်ဘူးအဲဒါကလေးများတော့ကြည့်ပြီးတော့နည်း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 ကလေးမှတ်ကြတာဗျာအဲဘုရားဆိုတာဗကံခိပုရှားဆိုတဲ့စကားကနေပြီးတော့ပုရှားဗကံခိပုရှားဆိုတဲ့စကားကနေပြီးတော့ဒီကနေ့ရွေးလျားပြီးတကလားဘုရားလို့ဖြစ်လာတယ်တို့ကမှာတကားဖြစ်ပြီဒါပဲအဲ့ဒီတော့အဲ့ဒီပုရှားတွေကလာတယ်ပုသာရဟကနေလာတယ်လို့ပြောဓမ္မမဟုတ်လို့ရှင်ပုရုရှားကနေလာတယ်လို့ပြောအဲ့ဒါကတော့ဟိုးသူတေသနာပညာရှင်တွေသူတို့အခုဒီသူတေသနာလုပ်နေကြတော့မရှိသေးတဲ့ပုရုရှားကနေလာတာဆိုပြီးတကလားယောက်ျားကောင်းယောက်ျားမြတ်ကြီးပါပဲလို့ယောက်ျားကောင်းယောက်ျားမြတ်ကြီးလို့ခေါ်တဲ့အသေးပဲပါပဲလို့ပြောတယ်သူကလည်းပြောတယ်တော့အပူဇော်ခံလိုက်တဲ့ပုဂ္ဂိုလ်ကြီးပါပဲလို့ဘုရားဆိုတဲ့သူကလည်းအဲ့တက်ကိုအဲ့ဒါလို့ပြောတယ်သူကလည်းပြောတယ်ဒါတော့သိလည်းမထူပါဘူးယောက်ျားကောင်းယောက်ျားမြတ်ကြီးဆိုလည်းအပူဇော်ခံမှာပါပဲအပူဇော်ခံနေတယ်ဆိုရင်လည်းယောက်ျားကောင်းယောက်ျားမြတ်ကြီးဖြစ်လို့ပါပဲလို့သူပြောကြတယ်အဲ့တော့ဘုရားရဲ့အနေပဲကအမ္မတန်လေးနဲ့တဲ့အပူဇော်ခံတိုက်တဲ့သူကဒီဆုံးတစ်ခုကိုတတ်တတ်မမအနေပဲကိုသိဖို့အတွက်ဆိုရင်အဲ့ဒီအနေပဲကိုကိုယ်ကိုယ်တိုင်ကြီးကလည်းမတွေ့နိုင်တော့ဘူးဆိုရင်သကလုံးကနေပြီးတော့တစ်ကြောပြီးလိုက်ထိုက်တယ်။အဲ့ဒီသကလုံးကနေတစ်ကြောပြီးလိုက်တာလည်းပဲအထိုက်အလျောက်မိမာတကယ်ဖြစ်ရကလေးတွေရဲ့ကြောင်းကျိုးချင်းတာလည်းပဲကိုကနေလိုက်ထိုက်တယ်။အဲ့ဒါလည်းမိမာခိုက်ကြမယ်။အဲ့ဒီတော့အခုနကပြောသူခဲ့တဲ့စကားတွေကတော့မြတ်စွာဘုရားလို့ဆိုတဲ့တို့အလေးအနက်ဆုံးအမျက်နိုးအဆုံးအဖြစ်ထားထားတဲ့စကားတစ်ခုကိုတို့အမှန်ကန်သိရတယ်လို့ခင်ဗျားတို့ကဒီမှာကြာခင်ဗျားတို့ဒါကလေးသိစေချင်တာနဲ့တတ်တတ်မှတ်ပြောတယ်လို့ဒါကျွတ်တော့နေပြီးတော့ပြောရအောင်အဲ့တော့ကောင်းပြီဒီလိုဆိုရင်မြတ်စွာဘုရားဆိုတဲ့သက္ကလောဟာတကယ်ဘုရားလက်ထက်ကဘုရားရဲ့နာမည်မဟုတ်ဘူးသူ့ဗမာတွေကနေပြီးတော့တင့်လျော်တယ်လို့ညံ့နိုးတဲ့အနေနဲ့အမျက်တလို့ထားပြီးတော့ခေါ်ကြတဲ့စကားများပဲဖြစ်တယ်ဒီစကားကနေပြီးတော့မြတ်စွာဘုရားကိုနောက်ထပ်အနက်ချဖို့တို့မကြိုက်ဘူးဒီစကားကိုတော့ဖြင့်ဒီလောက်ပဲတို့အနဲ့အသေးပဲထားခဲ့မယ်လို့ခင်ဗျားတို့ကထားဒါလို့ဆိုရင်မြတ်စွာဘုရားရဲ့အနဲ့အသေးပဲကိုဘာနဲ့ကြာမလဲဒီစကားလုံးနဲ့တော့မြတ်စွာဘုရားရဲ့ကိုခင်ဗျားတို့လိုက်လို့မရတော့ဘူးเนาะဘာဖြစ်လို့လဲဒီစကားလုံးကမြတ်စွာဘုရားလက်ထက်ကသုံးခဲ့တဲ့စကားလုံးမဟုတ်ဘူးဗမာပြည့်စကားလုံးမြတ်စွာဘုရားလက်ထက်ကသုံးခဲ့တဲ့စကားလုံးလေးရဲ့ကိုယ်စလဲပြုတ်ထားတဲ့ဗမာပြန်ထားတဲ့စကားလုံးတော့မဟုတ်ဘူးအဲ့ဒါလိုမဟုတ်တဲ့အတွက်မြတ်စွာဘုရားဆိုတာဘာလို့သိဖို့တဲ့ဒီစကားလုံးနဲ့မလိုက်တော့ဘူးစကားလုံးကဗမာပြည့်စကားလုံးရှေ့ကဘုရားလက်ထက်ကစကားလုံးနဲ့လှည့်ထားတဲ့စကားလုံးတော့မဟုတ်တော့တဲ့အတွက်ဘုရားကဒီစကားလုံးနဲ့လိုက်လို့မရဘူးလိုက်လို့မရတဲ့အတွက်ဘုရားရဲ့ဘုရားဆိုတဲ့ဟောဟာရကိုတော့ဘုရားအကြောင်းသိဖို့အတွက်ဒီရင်မဲ့ထားခဲ့တယ်ဒါဖြင့်ဘုရားအကြောင်းသိဖို့ရန်အတွက်လိုတယ်လို့သူကပြောခဲ့ဘာဖြစ်လို့လဲဘုရားဆိုတာဟာကိုယ်ဦးထိတ်ထက်မှာတင်ပြီးတကလားကိုကိုကိုရသူမသိပဲနဲ့ကိုယ်ကရတရားလည်းသိလို့မရနဲ့ကိုနေ့စဉ်သုံးနေကိုနေနဲ့လောင်းလူပြီးတော့တရားတဲ့တန်တာလည်းသိခွင့်မရနဲ့အဲဒါလို့ဘုရားမသိရတရားလည်းသိခွင့်မရနဲ့တန်တာလည်းသိခွင့်မရနိုင်ဘူးဘုရားသိဖို့သိရကြီးတယ်ဘာဖြစ်လို့လဲဒီတရားအသက်ဖြစ်ဖြစ်တန်ခါအသက်ဖြစ်ဖြစ်တို့တွေကခေါင်းပေါ်ကိုတင်ပြီးတော့ကိုဝန်ကြီးဖြစ်နေကိုရွတ်ထားအဲဒါလို့ဒီတို့ကဝန်ထမ်းနေရတဲ့သူတွေဖြစ်တဲ့အတွက်မဟုတ်မဟုတ်ရဲ့ဝန်နေနဲ့တို့ထမ်းပြီးတုံချင်းကြီးပြောမယ်ဆိုရင်တော့ဒီခါကပြောရလေ။ပါတယ်လေကုံချုံရင်တော့တစ်လုံးပေါက်နေတယ်။ကုံချုံတော့တစ်ခေါက်တယ်။လေကုံချုံတော့တစ်လုံးပေါက်တယ်။ပါတယ်။ဆရာကုံချုံတော့တစ်တန်တရာလုံးပေါက်ဆိုတာမျိုးလို့တကယ်တကားလေးတစ်ခုကြံပါနေတယ်အဲ့ခါတော့။အဲ့ဒါလိုပဲပေါ့။ဖရာတရာတန်ခါမြန်ကျွတ်တို့ကနေပြီးတော့မဟုတ်ဘဲနဲ့အမကြီးမြန်ကျွတ်တို့ကိုယ်ပဲလေရလို့ကျင်းသွားရောပေါက်ကြရောကျွတ်တို့။အဲ့လိုမျိုးဖြစ်တယ်။အဲ့တော့ကိုကကိုယ်ကိုရတယ်ဆိုတာဟုတ်မှကိုကိုက်အဲ့ဒီတော့ဘုရားဆိုတာသိက္ခာတိဖို့လိုတယ်။သိက္ခာတိဖို့လိုတာဖြစ်တဲ့အတွက်ဘုရားအကြောင်းကိုကျွတ်တို့လိုက်ကြမယ်။အခုနောက်တော့အကျုပ်ကပြောခဲ့တယ်။ဘုရားအကြောင်းလိုက်တဲ့အခါမှာယုတ်တုတော်ကနေတစ်ချက်လိုက်ကြ။ယုတ်တုတော်စီရီတော်ပေါ့ဗျာ။ယုတ်တုတော်သင်းတုတော်စီရီတော်။ယုတ်တုတော်သင်းတုတော်စီရီတော်ကဘယ်ပုံရှိလို့မဟုတ်ဘူးလဲမပြောနဲ့
เบโบชิโลโมฮุกโกฮุเดบะลอตะโกตัยนี่ชิเดบะลอมีมะลอไหนมูบะลอมูมะขอนไหนมูสระเดียวแลมะลุเนี่ยบะลอตะนะจีซานนี่ปี้เดรุบารุสระเดียวพอเปียดิโลแลมะลุเนี่ยยุทธุโดจินตุโดเนี่ยสัลเลนโลจุกะเปียวแกบาริโลเลยยุทธุโดหายุทธุโดตัมโบถีโดเนี่ยท้าไปบายุทธุโดตัมโบหลอกตองมาท้าไม่ไปไหนแม้เนี่ยจีราเวติตาเวอุคเคเวกินดิริเวแลมะลุบาเนยุทธุโดตัมโบแท้ปูปี้โดไอ้ดิยีไอ้ดิยีถีเลยไปท้าไม่ไปบาเนี่ยကျုပ်ကဒါရုပ်တုတော်နဲ့စာလျင်လို့ခင်ဗျားတို့နဲ့စက်ခဲ့ရတယ်အရာတွေကိုဒါကျုပ်ကအလေးအလတ်ကလေးချပေးခဲ့တယ်ဖခင်နဲ့စက်တဲ့ဟာတွေပြောနေတာကိုနောက်တစ်ခါဖခင်နဲ့စက်ပြီးတော့ဖခင်ရဲ့ပူချင်းပူရတဲ့ဒီကပြည့်ရတယ်တခါနဲ့နိဒာဗျာဒီပန်းကိုသင်များနေဆိုတာမျိုးတို့ပါရမီ7ပါးတွေအပြား30တွေကျင့်နေတယ်ဆိုတာမျိုးတို့ဒါတွေလည်းပဲခင်ဗျားတို့လက်လမ်းမပြအောင်ရှိတဲ့အတွက်ဝေလွန်းတဲ့အတွက်ဝေလွန်းတယ်ကျုပ်ကပြောတယ်အဲ့ဒါတွေလည်းပဲမသွားကြလို့ပဲလို့ကျုပ်ကသူပြောခဲ့။ကောင်းပြီဒါလို့ဆိုလို့ရှိရင်မြတ်စွာဘုရားကိုဘယ်လိုလုပ်ပြီးသိကြပါတော့။ကဲလိုက်ကြလို့ဆိုဘုရားဆိုတဲ့ဟောဟာရကလေးကနေပြီးတကလား။တို့ဘုရားကိုလေးနဲ့ချာကြမယ်ဆိုပြီးချာတဲ့အခါမှာလည်းမချာတတ်ဘူးကျုပ်ပြောခဲ့ပြီ။ဘုရားဆိုတာပမာဖြစ်ဖြစ်သည်။အရင်ကဘုရားလက်ထက်ကသုံးခဲ့တဲ့စကားလုံးတစ်လုံးလုံးရဲ့တကလေးတောင်မဟုတ်ဘူး။ဒါကျုပ်ကပြောပြီ။ဒါကြောင့်မို့လို့ဘုရားဆိုတဲ့ဟောဟာရကနေပြီးတော့လည်းဘုရားမလိုက်ဘူး။ဒါလို့ဆိုရင်ဖះကိုကျုပ်တို့ပဲလိုက်ကြ။ဖះကိုကျုပ်တို့ပဲလိုချာကြ။ဖះရှာပုံတော်ကတော့ဖွင့်ဖို့ဖွင့်မှာဖြစ်။ဖះကိုတော့ကျုပ်တို့ဒီကံဤကစိတ်ထဲမှာကိုသေးသေးချာချာသိပြီးသားဖြစ်နေရ။ဖះကိုကျုပ်တို့သိနေမှဖះနဲ့မွေးလျော်နိုင်လိမ့်မယ်။ဖះနဲ့မွေးလျော်နိုင်မှဖះကလည်းပဲယတနာမြောက်လိမ့်မယ်။ယတနာမြောက်မှလည်းပဲဖះယတနာကဘယ်ယတနာဆက်ဖြစ်ဖြစ်ပြတ်တယ်လို့ဆိုတဲ့အတိုင်းကိုယ်လည်းပဲအပြည့်ယတနာရဲ့အကြောင်းဒီတဝင်းဝင်းနဲ့စေတောင်းအောင်ကြောင့်ပါပြောင်းတာမျိုးကျုပ်တို့ဖြစ်ကြလိမ့်မယ်။အဲ့တော့ဖះပြီးဖို့ကျုပ်တို့သိတယ်လေအဲ့တော့ဖះလိုက်ကြတဲ့အခါမှာခင်ဗျားတို့ပြန်ဘယ်လိုသဘောပေါက်ကြလဲကျုပ်အခုလိုပြောနေတဲ့အခါမှာသူ့ဖះကြာကြမယ်ဆိုဖះဘယ်လိုကြာမလို့လို့ကျုပ်ကပေးတယ်အဲလေးတိချင်းနဲ့ကဘာတသိမ့်နေရောအားတခါနဲ့နတ်ပြည်ကနေပြီးကလာဖះအလောင်းဖြစ်နေအပရိသတ်နေယူတော်မူပါလို့ပြောဆိုတာရရောဒါတွေလဲဝေလွန်းနေသူ့ပြည်ကလာကျုပ်ကနေပြီးတော့ဒါခင်ဗျားတို့ကိုဒါမလုပ်ကြဖို့အတွက်တားမြစ်ထားခဲ့တာဖြစ်တဲ့အတွက်တို့ဆိုရင်တို့ဖះကိုဘယ်လိုနားလဲကြတော့မလို့လို့ဖះနားလဲအောင်ဘယ်လိုကြက်တက်ကြတော့မလို့လို့ဒါခင်ဗျားတို့ဘယ်လိုစဉ်းစားကြသလဲလို့ကျုပ်ကမေးရအကျုပ်ကတော့ပြောရမှာပေါ့ဒါကျုပ်ပြောမလို့ပဲဒါတွေကိုပြောနေတာခင်ဗျားတို့ကိုယ်တိုင်လည်းစဉ်းစားနိုင်ပါသေးသူတော့ဒီတကားလေးတွေကျုပ်ကနေပြေးပြီးတော့ကြည်ပေးနေတယ်တကယ်တော့ဖះကိုကြက်တက်တဲ့အခါမှာတကယ်လည်းပဲအရေးကြီးဆုံးဖြစ်တဲ့အရာကိုခင်ဗျားတို့လည်းတင်ပေးလိုက်ပြီလားတင်ပေးလိုက်လို့ရတာပတ်တာရရုံကလေးများတောင်းလည်းမဟုတ်ဘူးနေတိုင်းနေတိုင်းအဲ့ဒါကိုလောက်กว่าဆိုပြီးတော့တောင်းပြင်ပေးလိုက်ဒါကလည်းပဲဖះအရေးကြီးတဲ့အတွက်ဒါဖះကိုခင်ဗျားတို့ရဲ့ခေါင်းထဲကိုထည့်ပေးလိုက်တာအဲ့ဒီထည့်ပေးလိုက်ပြီမလို့ဖះခေါင်းထဲရောက်တယ်လို့လည်းသိမသိအဲ့ဒီตาကိုလည်းပဲရပါတယ်အဲ့ဒီตาကိုလည်းပဲနေတိုင်းပြီးပါလည်းပဲရွတ်ပါတယ်ဒါပဲမလို့လည်းပဲအမှုမဲ့မှတ်ပဲအဲ့ဒီตาကတော့ဘာလဲလို့ဆိုတော့ဖះရစ်ခိုးတာဖះရစ်ခိုးတာဟာဖះကိုပုံဖော်ပေးတဲ့ตาပဲဖះပါပဲလို့ဆိုတာပုံဖော်ပေးတာဖះရှိခိုးနဲ့ပုံဖော်ပေးတာပဲအဲဒါလိုဖြစ်နေတဲ့ဖះရှိခိုးတယ်ဖះရှိခိုးတယ်ဆိုတာတာမန်အားဖြင့်ထင်ကြတယ်မယ်တို့ကုလို့ရအောင်ဖះရှိခိုးရတာလို့ဘယ်လိုကုလို့ရတာလို့တော့မေးရင်ကြိုးထိုးတာလို့ထင်ကြတယ်တကယ်ကြတော့ဘယ်လိုကုလို့ရတာတော့မပြောကြရင်ကုလို့ရအောင်ဆိုတာလည်းအိပဲဖြစ်ဘယ်လိုကုလို့ရအောင်တော့လို့ဆိုကုလို့ရတယ်ဆိုတာဖះကိုသိအောင်လို့ဖះနဲ့မိတ်သက်ပေးတာဖះကိုသိအောင်ပါလို့ဖះကဘယ်လိုရှိတယ်ဘယ်လိုရှိတယ်ဘယ်လိုရှိတယ်လို့ပြောတဲ့စကားတွေကိုနေတိုင်းနေတိုင်းပဇတ်နဲ့အယွတ်ခိုင်းတယ်အဲ့ဒီပဇတ်နဲ့ယွတ်တာဟာဖះနဲ့မိတ်ဆက်ပေးတာနေတိုင်းနေတိုင်းဖះကိုသိအောင်လို့အဲ့ဒါလို့ဖြစ်ပေမဲ့ဖះရှိခိုးတာကဖះရှိခိုးတာပဲဖြစ်တယ်အဲ့ဒီတော့ခင်ဗျားတို့ကဟေးဖះသိရေးကြည့်ပါကလားတို့ဘုန်းကြီးပြောလိုက်တဲ့အခါကျတော့လေဖះရေးကြည့်တယ်ဆိုတာပေါ်လင်းတာဖះကအမြတ်ဆုံးရတနာအမြတ်ဆုံးရတနာရှိတဲ့သူဟာအမြင့်မြတ်တဲ့သူဖြစ်ရမယ်အဲ့ဒီတော့တို့မြင့်မြတ်အောင်ဆိုရင်ဒီအမြတ်ဆုံးယတနာကိုတို့ကတတ်တမမကိုးကွယ်နိုင်ဖို့လိုအပ်တယ်။ဒါကြောင့်အမြတ်ဆုံးယတနာကိုကိုးကွယ်နိုင်အောင်ဖះသေးသေးချာချာတို့သိအောင်တော့အမယ်သူပြောတာ။အဲ့ဒါလို့ဖះတကယ်သေးသေးချာချာတို့သိဖို့လိုတယ်ဆိုဖះဘယ်လိုကြာမလို့လို့ပြီးတော့အခုနကတော့ရိုးရိုးရိပ်ရိပ်ဒီရုပ်တုတော်တွေစိတ္တုတော်တွေထဲမှာရှားနေမှာတို့ပါရမီတော်ဖြစ်တဲ့မှုတွေပါရှားနေမှာတို့ဆိုတာမပြည့်ရတဲ့အောင်တို့မို့ဖះဆိုတဲ့ဟောရာလေးတစ်ခုတည်းနဲ့ခင်ဗျားတို့ကနေပြီးတော့ကြက်ကပ်ပြီးတကလားနေရာမျိုးညစ်နေရာမျိုးမပြည့်ရလေအောင်ကျုပ်ကတားမြစ်ခဲ့အဲ့ဒါတားမြစ်ပြီဘာပြောရမလဲဆိုတော့အေးခင်ဗျားတို့နေတိုင်းနေတိုင်းဖះချစ်ခိုးတယ်ဖះရဲ့ဂုံတော်လို့ဆိုတဲ့ဖះကြီးချင်းတော့
พยาเยอี้เจนโนกูเค้าเนี่ยรู้ตีเนาะพยาตีพยาเยอี้เจนโกไม่ตีรู้โถยเค้าเนี่ยรู้ไม่ตีรู้เอาดิรู้เปียวอ่ะลูกเดียวกูตุ้ยไปมั้ยดีลูกเดียวบาหลุดตัดบาเลยเบลูเนี่ยซ้นอีตัดดิดิชื่อบาเลยเออดิรู้ตู้เยอี้เจนโกไม่ตีรู้โถยตู้ก็ไม่ตีรู้เออดิรู้ขึ้นแต่ด้วยเค้าเนี่ยรู้กานัมเบอร์1พยาเยอี้เจนโกตีรู้ก่อนအဲ့တော့ဖျားရရဏကမြင့်မြတ်တယ်မြင့်မြတ်တဲ့ရရဏကိုထိကပ်ခြင်းနဲ့ဘာဖြစ်လို့လဲကိုယ်လည်းမြင့်မြတ်ခြင်းတို့အဲ့ဒါလို့ကိုယ်မြင့်မြတ်အောင်လုပ်တဲ့အခါမှာဖျားကိုရှားတဲ့ရှားဖို့လိုအပ်တယ်ဖျားရှားတဲ့အခါမှာနံပါတ်1ဖျားရဲ့ဂုဏ်ကြီးတွေကိုတတ်တတ်မှတ်မှတ်ကိုယ်ကနေပြီးတော့သိအောင်လုပ်ပါဒါလို့ပြောရဖျားရဲ့အရေးချင်းတွေကိုသိပြီးဒါမှန်ကိုသားကလေးရဲ့အရေးချင်းကိုသမီးကလေးရဲ့အရေးချင်းကိုမိကိုဖားတွေရဲ့အရေးချင်းကိုကိုသိပြီးသားအဲ့လိုပဲကိုသားကိုသမီးကိုမိကိုဖကိုမိတ်ဆွေတင်ဟာရရဲ့ရည်ချင်းတွေကိုကိုသိနေတယ်လို့ကိုတကယ်ကိုယ်ွယ်ထိကရပါတယ်အမြတ်တို့ထားပါတယ်လို့ဆိုတဲ့ဖရားရဲ့ရည်ချင်းကတော့ကိုနဲ့အတူတူနေတဲ့ကိုသားကိုသမီးကိုမိကိုမြင့်ကိုမိကိုဖရဲ့ရည်ချင်းကိုသိရတဲ့မကဘူးသိတဲ့အဲ့ဒါလို့သိနေအောင်လို့ကကိုသားသမီးရဲ့ရည်ချင်းကိုတို့ရောပေါ့သိတာပေါ့လားတို့ရောပေါ့သိတယ်လို့ကိုတကယ်ကိုယ်ွယ်ထိကရတဲ့ဖရားရဲ့ရည်ချင်းကိုလည်းတို့ရောပေါ့သိရပြောလို့မဲဆိုရင်တော့ကိုမိဘကိုသားသမီးရဲ့အရေးချင်းကိုတည်ရင်လည်းသိတယ်၊တားရင်လည်းသိတယ်လို့ဆိုတဲ့ဟာမျိုးလို့ပေါ့။မင်းတို့ပါးစပ်ဟာရနဲ့ငါဥမအထီးသိတယ်ဆိုတဲ့ဟာမျိုးလို့ဖြစ်နေအောင်ကိုမြတ်စွာဘုရားရဲ့အရေးချင်းကိုဒီတဲ့ပို့သိတယ်။ကျုပ်တို့ကဒီလိုပြောချင်တယ်။အဲလိုကိုနဲ့အတူတူနင်းနေတဲ့အရင်းနှီးဆုံးဆိုတဲ့သူရဲ့အရေးချင်းကိုသိတာနဲ့မကတော့သိတယ်လို့ဆိုတော့ဘာဖြစ်လဲ။ဘုရားရဲ့အရေးချင်းကိုသိလေလားတိုက်တယ်။ဘာလို့လဲ။ဘုရားကမြင့်မြတ်ဆုံးယရဏပဲ။အဲ့ဒီအမြင့်မြတ်ဆုံးယရဏဖြစ်တဲ့အတွက်ဒီယရဏကိုကိုယ်ကနေပြီးချစ်ကြရမှာလေဒီယရဏကိုချစ်တတ်တယ်ဆိုတာသူ့ရည်ချင်းမှမတည်ဘဲနဲ့သူ့ဘာနဲ့ချစ်ကြကြမတော့ဟောပြောပါအဲ့တော့ဖခင်ကိုခင်ဗျားတို့လေ့လာကြတဲ့အခါမှာနံပါတ်1အရည်ချင်းနေနဲ့လေ့လာပါအရည်ချင်းနေနဲ့ဖခင်ကိုရှားပွေးပါနံပါတ်1ရှားပွေးစရာတစ်ခုရှိသေးတယ်နံပါတ်1ရှားပွေးစရာကတော့ဖခင်ရဲ့လှုပ်ခဲရှားခဲသွားလာခဲ့ဖြစ်ွားခဲ့တဲ့သမိုင်းနေနဲ့ဘုရားကိုတိအောင်လုပ်အဲဒါလည်းပဲတကယ်ဘူးရွေးထုတ်ပြီးပါစစ်စစ်မှန်မှန်လှုပ်ခဲ့ရှားခဲ့သွားလာခဲ့တာကလေးတွေနဲ့တိအောင်လုပ်ကြပါလို့ဒီလိုပြောချင်တယ်မြတ်စွာဘုရားရဲ့အရည်ချင်းတော်ကိုပထမတိအောင်လုပ်ပါဒုတိယဖြစ်နေမြတ်စွာဘုရားရဲ့သမိုင်းတော်လို့ဒီလိုပြောကြပါသို့လှုပ်ခဲ့ရှားခဲ့သွားခဲ့လာခဲ့တာဆိုတော့မြတ်စွာဘုရားသမိုင်းပေါ့ဘုရားအရည်ချင်းရဲ့ဘုရားသမိုင်းအဲ့ဒီတစ်ခုသိဖို့လိုပါတယ်။ဒါကလေးဟာကတော့ဖြင့်တုတ်တုတ်ပြောတာဟာပြည့်စုံခြင်းမှလည်းပြည့်စုံပါပဲ။ပြည့်စုံသင်းတဲ့လောက်လည်းပြည့်စုံပါပဲ။အဲ့ဒါပေမဲ့တုတ်တုတ်ပြောတာကလေးတွေရပ်မနေပဲနဲ့ဖခင်ရဲ့အကြီးချင်းတော်ကိုရောနောက်ထပ်ဖခင်ရဲ့သမိုင်းကိုရောတီးတဲ့ပူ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 ခင်ဗျားတို့ကရနိုင်တဲ့များလေးလာကြပါလို့တုတ်ကဒီလိုမျိုးခင်ဗျားတို့ပြောချင်တယ်။ဒီနေရာမှာမြတ်စွာဘုရားရဲ့အကြီးချင်းတော်ကိုဘာရင်းနဲ့ပြောတယ်လဲလို့ဆိုတော့ခင်ဗျားတို့လည်းပဲပွားပါပွားပါနဲ့အများကြီးမိတွေရောဖတွေရောဆရာတွေရောတမားတွေရောကနေပြီးပြောခဲ့တယ်ပါလေဣတိပိသောဘဂဝါရဟံပေါ့ဗျာဒီဣတိပိသောဘဂဝါရဟံကလေးကဘုရားရှိခိုးတာလေးလို့မှတ်တယ်တကယ်ကတော့ဘုရားရဲ့အကြီးကျယ်ဘာတွေဖြစ်တယ်လို့ဆိုတဲ့ကြောင့်ဘုရားနဲ့ကိုယ်နဲ့ရဲ့မိတ်ဆက်ပစ္စည်းကလေးဖြစ်တယ်အဲ့ဒီဘုရားနဲ့ကိုယ်နဲ့ရဲ့မိတ်ဆက်ပစ္စည်းကလေးကိုပြီးနေအောင်ကြွားနေပြီးအောင်လုပ်ရမယ်အကြီးလွားသိနေအောင်လုပ်ရဒါလေးကသိလေအရေးကြီးတယ်သိအရေးကြီးတဲ့အတွက်ရှင်းရပုံကိုယ်တွေကမလုပ်တဲ့လေအေးမင်းဂုံတော်ကိုးပါ့ကိုတနေ့တနေ့ဟိုကိုးပါလောက်ကိုးပါလောက်ပတိစိတ်တန်အဲ့ဒါသိတော့ပင်သနပ်ပြီးလိမ့်မယ်မင်းကားသိတိဖြစ်လိမ့်မယ်မင်းလက်တွေရှင်းလိမ့်မယ်တဲ့ဒီလိုမျိုးများတော့ပြောခံရတာရှိတယ်ဒါပါလဲလို့ပြောလို့ရှိရင်ဘုရားအကြောင်းကိုသိကိုသိစေခြင်းလုံးလို့ဘုရားနဲ့မိတ်ဆက်မှုကိုများများသာသာပြုတဲ့ထက်ကိုပြုအောင်လို့တက်တဲ့မက်ဆရာတွေနဲ့ဖဲပြီးတော့ကိုတေးတေးချာချာပေးခဲ့တာတကယ်ကတော့သူတို့လုပ်တယ်လို့တောဘဂဝါဣတိပိအရဟံတောဘဂဝါဣတိပိအရဟံနဲ့ပရိသတ်နေလို့တော့ဘာဖြစ်မှာတော့ပေါ့တောဘဂဝါဣတိပိသမ္မာသမ္ဗုဒ္ဓောတောဘဂဝါဣတိပိသမ္မာသမ္ဗုဒ္ဓောနဲ့ပရိသတ်နေလို့တော့ဘာဖြစ်မှာတော့ပေါ့တကယ်ကတော့တဏှာကြီးပြီးသွားမယ်အာပိယသတိတွေပေါက်မယ်ကာသတိတွေပေါက်မယ်နဲ့ပြောရအဲ့ဒါဘာနဲ့သွားတူလဲဆိုတော့ခင်ဗျားတို့လည်းကြားမှုကြမှာဗာဘုရားလက်ထက်ကဘုရားရဲ့ကြီးတော်နန္ဒနန္ဒကဘုရားရဲ့မိတွေ့တော်ဂေါတမီကပွေးတယ်ကြီးလေဘုရားရဲ့ကြီးတော်နန္ဒကသူ့ရဲ့နမကလေးဇနဝရကလျာဏီနဲ့မင်းလာထောင်တော့
ဟဲ့ဆရာဘုရားကဒီနေ့လူတွေတော့ဟောပြောချွတ်ချေနေပြီးတကလားသူ့မျိုးသူ့အနယ်တွေတော့ပြခီးကြီးတွေနန်းကြီးတွေနဲ့သူ့ဆန်းပြီးတကလားထားထားတယ်သူဘယ်ကောင်းလဲပေါ့အဲ့တော့သူ့သားလည်းဗာဖြစ်တယ်လေခေါ်ပြီးကိုရင်ကလေးဝတ်လိုက်ဒီလိုကသူ့ညီဟောဌိနာဌိတို့နန်းတို့နဲ့အဆန်ခံရမှာလားဆိုတော့မဟုတ်ဘူးသူ့ညီလည်းဒါဘုန်းကြီးလုပ်ပေးရမှာပဲဆိုပြီးတော့ဟောမင်းလားတော့မဲသေးသေးသွားပြီးတော့တခါလဲခေါ်လိုက်တယ်ဗျာဘယ်လိုခေါ်လဲဆိုတော့သူ့တပိတ်ကိုသူ့ပေးတဲ့အခါကျသူကနေပြီးတော့နန္ဒကိုပေးလိုက်နန္ဒပေးလိုက်တော့နန္ဒကလည်းပဲအဲတခါလေအကူကတော့ငါတပိတ်ပေးတယ်ဒါမျိုးအပေါက်ထီအောင်လိုက်ပို့ရမလားနန္ဒအပေါက်ထီအောင်လိုက်ပို့ရမလားပေါ့လေဟောအကူလို့တဲ့ဘုရားကမယူဘူးကြောင်းထီတခါလေခေါ်သွားနောက်ဆုံးမိကြောင်းရောက်တဲ့အခါကျတော့ဘုန်းကြီးလုပ်ခိုင်းအကူမလွန်ဆန်နိုင်လို့လုံးဝနန္ဒကမင်္ဂလာဆောင်ပဲသေးသေးခင်ဗျားတို့စဉ်းစားကြည့်ကြပါဘယ်မှာဘုန်းကြီးလုပ်ချင်လိမ့်မတော့ပေါ့အဲ့ဒါဘုန်းကြီးလုပ်တဲ့အခါကျတော့သူသိပ်ပြဲပြီးတော့နေနေတယ်ပြင်းပြီးတော့နေနေတယ်ဒီတော့ပါပြီလေသိမ့်မက်စရာကောင်းတယ်ဒီသူ့ရဲ့အကြောင်းတွေကိုမြတ်စွာဘုရားကနေပြောတယ်အဲဒီလိုမြတ်စွာဘုရားကပြောပြတဲ့အခါကျအဲ့ဒီသူကသူ့မင်္ဂလာဆောင်မဲ့ထဲထဲအမျိုးသမီးကလေးတဲ့ပိုးပြီးမက်စရာကောင်းတဲ့ဟာတွေကိုစိတ်တဖောဖောပေါ်လာအောင်ပြောပြတဲ့အခါကျတော့ကိုကနေပြောချင်းလာတဲ့အခါကျဒီပြရသေးကတာဒါမင်းပေးမယ်အဲ့ဒါတွေလိုချင်နေဆိုပြီးတကလားပေးတာလုံးမှာနှခါတန်တာနဲ့တခါတဲ့မြတ်စွာဘုရားကာထာပေးတော့တာဗျာပြရသေးကတာဆိုပြီးတော့တကယ်တော့ဒါခင်ဗျားတို့သိတယ်မြတ်စွာဘုရားကနန္ဒကိုပီယပေါက်စီခြင်းလို့ဒီတရားပေးတာလားဒါမှမဟုတ်တရားပေါက်စီခြင်းလို့ဒီတရားပေးတာလားလို့ဆိုတာခင်ဗျားတို့သိတယ်နန္ဒဝတ္ထုမှာတော့ခင်ဗျားတို့သိကြဒါပေမဲ့လို့ဣတိပိသောဘဂဝါရဟံဣတိပိသောဘဂဝါရဟံနဲ့ပတိသိတာကြတော့မသိဘူးဗျာဒါကြတော့ဒါကလည်းပဲဒုတ်ကြီးပြီးဖို့လည်းမဟုတ်ဘူးတဏ္ဍကြီးပြီးဖို့လည်းမဟုတ်ဘူးကာသိတိတွေပေါက်နေဖို့လည်းမဟုတ်ဘူးဒဏ္ဍသိတိတွေပေါက်နေဖို့လည်းမဟုတ်ဘူးတကယ်ကတော့တရားပေါက်ဖို့ပါအတရားဘယ်နဲ့လို့ပေါက်ပါလို့ဆိုဖျားပေါက်ဖျားပေါက်တာဘူးဗျဖျားပေါက်ဘူးဖျားဘယ်နဲ့လို့ပေါက်ပါလို့ဆိုဖျားကိုတိသွားတာဖျားပေါက်တာပေါ့ဖျားပေါက်ရင်လေတရားကပေါက်တာပဲလေအဲဒီလိုပဲတဏ္ဍကိုကေတာလုံးမှာပေးတယ်လို့အခုလည်းပဲမင်းတို့ကကာသိတိပြီးတယ်ကွာဒီနေ့ကိုကတော့ကိုယ့်ဘက်စိတ်နဲ့ဒီပါရီရှင်နေဒီပါရီတွေပါရီတက်တယ်နဲ့ပြောတော့လူသူတာကလည်းပဲဒီပါရီကလည်းတက်ချင်တာကိုအဲဒီတော့တခါတည်းစိတ်တော့တာပေါ့တဏ္ဍကတော့တရားပေါက်သွားတာပဲဗျကေတာလုံးမှာလုံရင်လုံရင်နဲ့နတ်သမီးလာတဲ့ကာထာကိုတခါလေယူရင်ယူရင်ကနေပြီးတော့တရားပေါက်သွားတော့နတ်သမီးလိုချင်သေးလားဆိုတော့မလိုချင်တော့ဖြစ်သွားတယ်။ဒီမှာတော့ဣတိပိသောဘဂဝါအရဟံလောက်ကြတဲ့ပုဂ္ဂိုလ်တွေကတော့ရှင်ဘသူမှလည်းပဲဖယားကပေါက်မသွားတော့တဲ့အတွက်မင်းစီးပွားများကိုလိုချင်သေးလားလို့ဆိုမလိုချင်တော့ပါဘူးလို့ပြောမယ်လူတယောက်မှရှိမဲ့ပုံမပေါက်ဘူး။တကယ်ကတော့မဟုတ်ဘူးလို့ကျွန်တော်ပြောချင်တယ်။ဣတိပိသောဘဂဝါအရဟံလောက်ရပါကဖယားပေါက်ဖို့အတွက်လောက်ရပါဖယားပေါက်တယ်ဆိုတာကိုယ်စိတ်ထဲမှာဖယားကိုမြင်သွားဖို့ကိုယ်တိညာနဲ့မှာဖះကိုလင်းသွားဖို့ကိုယ်တိညာနဲ့မှာဖះကိုလင်းသွားတဲ့စေတာဖះပေါက်တာပဲဖះပေါက်တယ်ဆိုတာတရားပေါက်တာပဲတရားပေါက်ရင်တဏှာလည်းပေါက်တာပဲလို့ပြောကြပါစို့ယေရနာပေါက်တာပေါ့အဲ့ဒီယေရနာပေါက်ပြီဆိုရင်တော့တကယ်လည်းပဲဒီသူကဘာဖြစ်မလဲလောကမှာရှိတဲ့ရှင်ွေကြောက်တံပရမယဥစ္စာယေရနာလေးနဲ့ပြည့်မြတ်တဲ့ယေရနာသူကရတဲ့သူဖြစ်တဲ့အတွက်စက်တည်းမင်္ဂလာပေါက်နဲ့ပြည့်စုံတဲ့သူဖြစ်မှာပေါ့အဲ့ဒီတော့ဣတိပိသောဘဂဝါအရဟံဆိုတဲ့ဂုဏ်တော်ဟာဖះကိုလေ့လာဖို့အတွက်အကောင်းဆုံးဖះရဲ့အကြီးချင်းတော်ကြီးလို့ကျွန်တော်ပြောချင်တယ်အဲ့တော့ဒီချင်းတော်ကိုခင်ဗျားတို့အမျိုးသားတိုင်းလို့လို့ရမှာပါအမျိုးသမီးတွေဆိုရင်လည်းပဲဒါဖះချစ်ကိုသာဖြစ်နေတော့တခြားသားမရတော့ဣတိပိတော်ကလေးတော့ကတော့ရကြမယ်လို့ထင်ပါတယ်အဲ့တော့ဒီဣတိပိတော်ကလေးကိုကိုကနေပြီးတော့ကြည့်ပါဘာကြည့်ရမလဲလို့ဆိုရင်အကုန်တော်ကိုးချက်ပါတယ်ဘာပါလဲလို့ဆိုရင်အရဟံသမ္မာသမ္ဗုဒ္ဓဝိဇာတရဏတပါတော့သူကတော့ဒုက္ခဝိသုအနုတ္တရောပုရိသဓမ္မတာရတိသတ္ထာဒီဝမနုဿာနာဘုဒ္ဓဘဂဝါသူဒီချက်ကလေးကိုကြက်ဒီချက်ကလေးကိုကြက်ကိုကိုကနေပြီးတော့အနဲ့ထင်ထားပါအနဲ့ထင်ထားပြီးတကလားဒါကလေးကိုတေးသေးချာချာကလေးကိုကနေပြီးတော့ကျူးကြည့်ပါကျူးကြည့်ပါဆိုလို့တရားကြီးပြေးနေတယ်လို့လည်းမမှတ်ပါနဲ့မအောင်မေ့ပါနဲ့တကယ်တော့ကိုကနေအောင်မေ့ပါလို့သူတို့ဆိုလိုတာပါပဲအရဟံကိုကျူးတော့နေပြီးတော့တက်တဲ့နန္ဒကလေးအနဲ့ပြန်ထားပါအနက်ပေါက်တာပါအရဟံဆိုတာပါတော့အရဟံဆိုတာအရဟံပဲလို့တော့မလုပ်နဲ့တော့သမ္မာတမ္ဗုဒ္ဓောဆိုတာပါတော့သမ္မာတမ္ဗုဒ္ဓောဆိုတာသမ္မာတမ္ဗုဒ္ဓောပဲလို့လည်းမလုပ်ကြနဲ့တော့မလုပ်ကြနဲ့တော့လို့ကျုပ်ကပြောတာဘာလို့လို့ပြောတာရှင်းခါလုပ်ခဲ့တယ်အရဟံကိုဘာမှပြန်သမတ်သေးအရဟံအရဟံမြည်တော်မူ၏လို့ဒီလိုပြန်နေကြအရဟံကိုမြန်မာပြန်တာအရဟံအရဟံပဲလို့ဆိုတော့ဘယ်ကောင်းမလဲပေါ့တရက်ပင်ဆိုတာပါတော့မပင်တရက်ပင်ဟာတရက်ပင်ပဲလို့ပြောရင်အဲ့ဒါမကောင်းတယ်လို့ပဲအရဟံဟာအရဟံပဲလို့ဆိုရင်တော့အဲ့ဒါမကောင်းအဲ့တော့အရဟံဆိုတဲ့ကောင်ကိုခင်ဗျားတို့သိတယ်မြတ်စွာဘုရားကအရဟံအကြီးကြီးပြောမယ်စေတော့သိတဲ့အခါခေါ်တော့မှာ
ขอรมาหน่วยชีวิตติดถ้าเมียนาหายังอยู่เลยเด็ดสมณะขอรมายังขอรมาหาเดี๋ยวยี่เช่นชีวิตเลยอะไรฮะสุดเลยยี่เช่นตะคุชิกตามาตามบูดาสุดเลยยี่เช่นตะคุชิกบริษัทเรานะตามบ้านสุดเลยยี่เช่นตะคุชิกตุกตาสุดเลยยี่เช่นตะคุชิกโลกาวีดูสุดเลยยี่เช่นตะคุชิกอันนู้นเราบริษัทมาดาราที่สุดเลยยี่เช่นตะคุชิกอ่ะบาลีเรียนที่นี่เรียนด้วยน้าทำกันตถาเดวามโนดานาลุสุเรยีเช่นตะคุชิกพุทธาลุสุเรยีเช่นตะคุชิกพระกวาลุสุเรยีเช่นตะคุชิกอริยีเช่นโกกุชิกยีเช่นโกกุโกเตเดชาจามยามาปยานบิโรเตเดชาจาติลุสิเอ๋ยพยาติบุยังอดอดีจันเดือดเจ้าเจ้าดีเช่นโอเลติเดดีเช่นเนี่ยยี่ยาเดตุยเอตุกเอชาเกตัวเกลาเกตุกเอไกเนเรอาริบุเลเบกูก็หนีไปดอเปลี่ยนเลยพี่ตะกาล่ะตะเสดตองเนี่ยสู้ท้องเนี่ยลูกทูลุสิเนี่ยพยาธิตอมาจ้ะจุดุสู่ไอ้ดิโลตีตัวล่ะเว้ยไอ้ดิโลพยาธิตีออกพยาธิตีออกสุเองพยาเยลุกให้ชาแก่ตั้วแก่ลาแก่ลุกให้ท้องแก่ล่ะเกลีริกูเลยเว้ยตะเสดตองตะเสดตองเนี่ยสู้ท้องมาไอ้ดิโลสู้ท้องดิโลดิโลสู้ท้องไหนบ่ด้วยปฐมาซงดีอี้ชิงเลโกเจ็ดกูดอเออโตอ้อมไม่เสียฮะถ้ากะเลโตมันไม่มะเลอ้อมไม่เสียพี่ตีกะเลเดี๋ยวโนမျိုးกะเลเค้าတို့ก็ปัดตาจ๋าบาเจ้าพะยามาอีชิงกะเลโกเจ็ดสิเด้ไอ้นี่อีชิงกะเลโกเจ็ดหาတော့ဖြင့်โตมันไม่มะเลอ้อมเนี่ยอ้อมไม่เสียพี่ตีกะเลถ้ากะเลโกดาโตเล็กที่เล็กอ่ะตะแกโกเป็นโกโกไหนตีได้อภิกูยောက်จักนี่ก็ทูยิงตู้เยลุกแค่ช้าแก่ตั้วแก่ลาแก่ลุกแค่ไก่แก่เด้ตมัยกะเลโกตะเสดตองตะเสดตองเนโตสุท้องตวามะเอ้ตอดอกะเลสุท้องมิเดคาจายินตอตู้อี้ชินเนตู้ลุกไก่เจกะเลดิเนโกสัมมิหัมมิตวาลิเนคะนารุกาวเนมาลิเอ้ดิโลสัมมิหัมมิตวาดิเนตะไจเนพอพะยาติตวาดาဖြစ်တော့มาเปจุตุดิโลပြောจินเนเอ้ยတော့พะยาติตวาบีဆိုရင်พะยาติတော့เตยะละติดาบ่เปียเตยะติတော့บ่ဖြစ်เลยตางาละติดาบ่เปียพญามโหฏฐาจีตั้วตีท่าเลยဆိုရင်တရားအတိတောင်းမှာလည်းပဲမဟုတ်တဲ့ဘုရားကြီးကနေပြီးတကလားတရားနဲ့ဘုရားကတစ်ထက်တည်းညီနာချင်းဖြစ်နေရမှာဆိုတော့ကိုတိထားတဲ့တရားကလေးတောင်းတကောတိထားတဲ့မဟုတ်တဲ့ယုတ်နဲ့တကားတဲ့အမှန်မှားပြီးတိထားတဲ့ဘုရားနဲ့မတူတော့ခုခုခံခံကြီးဖြစ်နေဟုတ်မယ်ဗျာဒီတော့ဘုရားကိုလည်းပဲဘုရားသမိုင်းလည်းတိတိထားကြခင်ဗျားတို့ကနေပြီးတော့သစ်သေးရမယ်ဘုရားပဲလို့လှုပ်ခဲ့တယ်လဲရှားခဲ့တယ်ဘုရားပဲကိုသွားခဲ့လာခဲ့တယ်ဘုရားဘာတွေလှုပ်ခဲ့ခိုင်ခဲ့တယ်လဲဘုရားဘာတွေပြောခဲ့ဆိုခဲ့တယ်လဲဒါတွေခင်ဗျားတို့သူထောင်းကြရမယ်အဲ့ဒါတွေသူထောင်းတယ်ဆိုဒါတွေကပြန်ကြားဘူးလို့တော့ကြည်နေပါဘုရားလို့ခင်ဗျားတို့ကပြောလိမ့်မယ်အဲ့ဒါတွေကြားဘူးနေပြီမလို့လည်းပဲသူ့ပင်ကိုအကြီးအကျယ်လေးမသိဘဲနဲ့သူ့လှုပ်တာရှားတာတွားတာလာတာလှုပ်တာခိုင်တာပြည်တယ်တော့လဲမဟုတ်ဗျာမို့ဗျာသူ့လှုပ်ဖို့လှုပ်မှုရှားမှုတွားမှုလာမှုစားမှုတောက်မှုလှုပ်မှုခိုင်မှုကလေးတွေကိုသူ့အကြီးအကျယ်လေးနဲ့နှစ်ခုဆက်ပြီးသိလိုက်မှာအသေးသေးရှိလာတာဗျာအဲ့ဒီတော့ခင်ဗျားတို့ကသူ့တမိုင်းကိုလည်းပဲလေ့လာပါရနိုင်တဲ့လောက်ကြည့်လေ့လာပါလေ့လာတဲ့ဆိုတာတရားတွေနားတယ်တရားစာအုပ်တွေဖတ်တယ်ဒါသူ့တမိုင်းလေ့လာတာပါပဲအဲ့ဒီလေ့လာတဲ့အခါမှာအကုန်လုံးသူ့တမိုင်းကြီးတယ်လို့လုံးပါဆိုတာတဲ့သူ့တမိုင်းအစ်စ်ဟုတ်ကလားသူ့တမိုင်းအစ်စ်မဟုတ်ဘူးလားဆိုလိုတာကတော့တကယ်လှုပ်ခဲဘုရားရဲ့လှုပ်ခဲရှားခဲတွားခဲလာခဲတာတွေကိုတကယ်ဘုရားလှုပ်ခဲရှားခဲတွားခဲလာခဲပြောခဲဆိုခဲတာတွေဟုတ်ကလားမဟုတ်ဘူးလားလို့သိကြောဖို့လိုတယ်အဲ့ဒီသိကြောဖို့ရံတဲ့ကို့မပညာကလိုလာတာဆိုတော့အဲ့ဒီပညာကိုကိုကဖြည့်ဆည်းတဲ့အနေနဲ့ဖရာရဲ့အကြီးအကျင်းတွေကိုငါတို့အရင်သိအောင်လုပ်ထားမယ်အဲ့ဒီအကြီးအကျင်းကိုတို့သိထားပြီဆိုရင်သူလှုပ်ခဲ့တာရှားခဲ့တာဟာသူတကယ်ဟုတ်ကလားမဟုတ်ဘူးလားလို့ဆိုတာအဲ့ဒီအကြီးအကျင်းနဲ့တိုက်ကြည့်လို့ကိုက်ကြည့်လို့ခင်ဗျားတို့သိမယ်အဲ့ဒီတော့ပထမဆုံးခင်ဗျားတို့ကဖရာလေ့လာတဲ့အခါမှာဖရာရဲ့အကြီးအကျင်းကိုးချက်ကိုအပြတ်လေးလာတာပါလို့ဒီလိုပြောမယ်အဲ့ဒီရည်ချင်းကိုချက်ကိုအပြတ်လေးလာပြီးသွားတဲ့နောက်ပိုင်းကျမှသူ့ရဲ့လှုပ်ချက်ရှားချက်လှုပ်ချက်ကြိုက်ချက်တွေကိုသူ့ရဲ့အရည်ချင်းနေနဲ့စက်ဟပ်ပြီးတကလားဟုတ်မဟုတ်ကိုခင်ဗျားတို့ကြည့်ပါဒီလိုပြောမယ်ပြတ်သွားနေပြီတကလားကြည့်လေမြတ်စွာဘုရားကတဲ့နားတစ်ဖက်တော်ကနေပြီးတကလားရည်လျံနေထုတ်ပြီးတကလားနားတစ်ဖက်တော်ကနေပြီးတော့မေးလျံနေထုတ်တယ်နဲ့တချင်းနေတဲ့မှာရောရုပ်ပုံနေတဲ့မှာရောစာနေတဲ့မှာရောခင်ဗျားတို့တွေ့ဘူးမှာပါမြတ်စွာဘုရားကကောင်းကင်ခရီးကြီးနဲ့ကြွတော့တယ်တဲ့ဟောဒီလိုလည်းပဲပြောတယ်
เจ้าพญาก็ปีจีได้เลยชูနိုင်တယ်တဲ့เจ้าพญาကจุตุเจ้าพญาแท้ๆจ๋าจุตุผิดจ๋าเว้ยจุตุนกูก็ตีทาแก่ในหาเเละมาดิနှာခေါင်းတစ်ဖက်ကရေတွေထုတ်ပြီးနှာခေါင်းတစ်ဖက်ကမီးတွေထောက်ထုတ်နိုင်တယ်ဗျာနားတစ်ဖက်တည်းကနေပြီးတော့ရေတွေထောက်အောင်လုပ်ပြီးတော့နားတစ်ဖက်တည်းကနေပြီးတော့မီးတွေထောက်အောင်လုပ်နိုင်တယ်ဗျာအဲဒါလို့ဆိုတော့ဒါအမြဲလဲဆရာကောင်းကြီးလို့ကိုဖြစ်နေတော့တာဘောဗျာကျွတ်တို့ဘုရားကအပြောင်းတောင်ပြည့်တဲ့ကြီးလို့ဖြစ်တကယ်စစ်စစ်မှန်မှန်လေးနဲ့တဲ့တရားဓမ္မတွေဟာဒီလိုမဟုတ်တဲ့ရုပ်ပြွက်တွေနဲ့ပဲရှင်ဟောပုံပြီးသစ္စာဘုရားကတီးတဲ့လေးနဲ့တဲ့နားတစ်ဖက်ကရေလျံထုတ်တယ်နားတစ်ဖက်ကမီးလျံထုတ်တယ်ဆိုတာကတကယ်မြင်လဲဆရာကြီးတောင်လောက်ပြနိုင်ပါပါလို့ကျုပ်ကပြောချင်တယ်။ဖះကိုအဲ့ဒါမျိုးလေးနဲ့ဂုံပြူတာကိုကျုပ်တို့သဘောမကျဘူး။အဲ့ဒီလိုမျိုးနဲ့လည်းဂုံပြူရမယ်ဟောက်ဘူး။အဲ့ဒီတော့အဲ့ဒီလိုမျိုးလုတ်ခဲ့ပါလေ၊ကင်ခဲ့ပါလေ၊လုတ်ခဲ့ပါလေ၊ရှားခဲ့ပါလေစေ။သူ့ဂုံကြီးထဲမှာဘာပါတယ်လဲ။ဂုံကြီးနဲ့ပြန်တိုက်။အဲ့ဒီလိုဂုံကြီးနဲ့ပြန်တိုက်ကြည့်တယ်၊ဤနိုင်အောင်တွေ့။ပထမသူ့ရဲ့လှုပ်တဲ့ရှားတဲ့လှုပ်တဲ့ကင်တဲ့သမိုင်းတွေကိုလေ့လာကြမယ်။ဒါမှဖះအတိပါဟု။ဒုတိယအဲ့ဒီလိုမျိုးလေ့လာတဲ့အခါမှာအားလုံးတကယ်ဖျားဟုတ်ကလားဖျားမဟုတ်ဘဲနဲ့လှုပ်တာရှားတာလှုပ်တာကြိုက်တာလားလို့ဆိုတာသိနိုင်အောင်အတွက်ဂုံကြီးကိုပထမကိုယ်ပဇက်ထဲမှာထည့်ထားမယ်ကိုမိကိုဖကိုဆရာကိုသမားတွေကနေပြီးတော့ကိုယ်ပဇက်ထဲထည့်ထားပြီးသားကလေးကိုစနစ်တကျအတုံးချတာကိုလှုပ်တဲ့အနေနဲ့မတို့လုံးပဲအဲ့ဒါကလေးကိုခင်ဗျားတို့ကလုပ်ကြပါအဲ့ဒီတော့ကျစ်စာဘုရားရဲ့ဂုံကြီးတွေကိုခင်ဗျားတို့ကပထမဆုံးအရဟံဆိုတဲ့ဂုံကြီးအော်မြတ်စွာဘုရားဆိုတဲ့တကယ်လုံးကတော့ဒုဗမာတကယ်လုံးတကယ်ကတော့အဲ့ဒီမြတ်စွာဘုရားဆိုတဲ့ပုဂ္ဂိုလ်ဟာယဟန်ကြီးဖြစ်တယ်။ဘာဖြစ်လို့လဲ။အရဟံဟာယဟန်ပဲဘူးဗျ။အဲ့ဒီတော့ဗာမုဏိမြတ်စွာဘုရားကြီးလို့တလွယ်ဆိုင်ကြီးနဲ့ခေါင်းကအုတ်ထောင်းကြီးနဲ့ရှင်ဘုရင်ကြီးလို့လို့လောက်လာရင်အဲ့ဒါတော့ဒါတို့ဘုရားမဟုတ်ဘူး။မှတ်ထိုက်။သူတို့ကတော့ဘုရားကယဟန်ကြီးပဲ။ဒီအန်တို့ဘယ်ရှင်မြင်းကြီးလို့နေလိမ့်မတော့ပေါ့မြတ်စွာဘုရားရဲ့ဂုံကြီးနဲ့မကိုက်မြတ်စွာဘုရားရဲ့ဂုံကြီးကအရဟံအရဟံဆိုတာပမာလို့သိရင်ယဟန်မယ်ဒါလေးလေခင်ဗျားတို့ကသိကြဘာလို့လို့လုံးလို့ဆိုလို့ရှိရင်ပမာမှာယဟန်ယဟန်ဆိုတဲ့စကားကြီးယဟန်ဆိုတာဘာကိုပြောတာလို့ဆိုယဟန်ဆိုတာအရဟံအရဟံကိုအရဟံအရဟံကိုပဲအရဟံအရဟံနေပြီးတော့ပမာကရတော့ကြာမလို့တော့ရဟန်းမဖြစ်ပဲနဲ့ယဟန်းဖြစ်သွားတာဗျာကျမ်းဆိုတာအရဟံကိုပြောတာ။ဘာလို့လဲ။ဗကံကြီးအရဟံကြွလာတယ်လို့ပြောတယ်။အရဟံကြွလာတယ်ဆိုတာကဘုန်းကြီးတစ်ပါးရဲ့နာမည်လို့လို့ထင်နေတာ။အရဟံ၊ရှင်အရဟံ၊ရှင်အရဟံနဲ့ဘုန်းကြီးတစ်ပါးလို့တော့ထင်နေကြသေးတယ်။တကယ်ကတော့ရှင်အရဟံကဘုန်းကြီးတစ်ပါးရဲ့နာမည်မဟုတ်ဘူး။အဲ့ဒီအရဟံရဲ့နာမည်ကအတော်မတတ္တိ။ရှင်တော်မတတ္တိ။ရှင်တော်မတတ္တိကဘွဲ့နာမည်။အရဟံဆိုတာကသူ့ရဲ့ယဟန်ဖြစ်ကိုပြောတာ။သူလိုတာကတော့မြတ်စွာဘုရားဟာအရဟံအရှိချင်းရှိတယ်ဆိုတာမြတ်စွာဘုရားဟာယဟန်ဖြစ်တယ်ပြောတာဒါကလေးတစ်ချက်မှတ်ကြပါနော်ဟောမတို့ကိုကိုယ်တယ်မတို့ရဲ့ဆရာမတို့ကိုတရားပထမဆုံးလမ်းညွန်ပေးခဲ့တဲ့ပုဂ္ဂိုလ်ဟာအရဟံယဟန်ဖြစ်တယ်လို့ဒီလိုမျိုးလေးမှတ်ပါအဲ့ဒီယဟန်ဆိုတာကဘာတုံးလို့ပေးရင်တော့ယဟန်ဆိုတာကစိတ်အညစ်အကြေးတွေနဲ့ကာယကမ္မဝတိကမ္မမနောကမ္မတွေကိုဖယ်ရှားဖြစ်တယ်ဖယ်ရှားဖြစ်နိုင်တဲ့ပုဂ္ဂိုလ်ပေါ့ဗျာအဲ့ဒါအရဟံပေါ့ဖေရှားပြစ်နိုင်အောင်ကြိုးစားနေတဲ့သူဒါမှမဟုတ်လို့ချင်းဖေရှားပြစ်နိုင်ပြီးတဲ့သူဒါမှမဟုတ်လို့ချင်းဖေရှားပြစ်အောင်တဲ့သူများတဲ့တွေ့ဟိုတောင်မှလိုက်ပြီးစီယုံပြီးပြောဟောညွန်ပြတွန်းတင်းနေတဲ့သူအဲ့ဒါအရဟံပဲဒါယဟန်ကိုခင်ဗျားတို့ကသိကြယဟန်ဆိုတာကိုယ်ကိုယ်တော်နှလုံးအညစ်အပတ်မကောင်းထွားတွေကိုဖေရှားအောင်ကြိုးစားနေတဲ့သူနံပါတ်1ဖေရှားပြီးနေတဲ့သူနံပါတ်3သူများတဲ့တွေ့ကိုဖေရှားအောင်ဖေရှားနိုင်အောင်ကိုဒီအားထုတ်အားမြောက်အဘိအမြောက်ပြုတ်နေတယ်အဲဒီလိုမျိုးကလေးပုံကိုယဟန်လို့ခင်ဗျားတို့မှတ်ကြအဲ့တော့မြတ်စွာဘုရားဆိုတာယဟန်တို့ဘုမာလို့သိနေရတဲ့တို့ကိုယ်ပဲတဲ့ဘုရားကယဟန်ဟုတ်တယ်အဲ့တော့ယဟန်နဲ့ဘုရားတခြားတိတာနဲ့ဘုရားကယဟန်ပဲဘုရားဆိုတာဘုမာစကားယဟန်ဆိုတာကအဲ့ဒီဘုမာစကားရဲ့အနေအထိပဲဘုရားဆိုတာဘာတော့ဟာဘုရားဆိုတာဘာတော့ဟာလို့ခင်ဗျားတို့ပဲသူကြည့်လို့ချင်းယဟန်ပြောတာဟိတ်ရဲရဲပြောဝင်ကြဒီလိုပြောရမယ်ကောင်းပြီဒီလိုဆိုရင်ဒီတစ်ခုတည်းပဲလားမြတ်စွာဘုရားကြီးကဘုရားဆိုပြီးတကလားယဟန်ဘုဒ္ဓတန်နဲ့လှုပ်ပြတာမဟုတ်ရင်ယဟန်ဘုဒ္ဓတန်မရှိရင်ဘုရားမဟုတ်ဘူးဒီလိုမှယဟန်ကြီးကျမကြီးရဲ့ဘုရားမဟုတ်ဘူးအဲ့ဒါလို့လဲမှဘုရားကယဟန်ပဲနောက်တစ်ချက်ကဘုရားကသမ္မာသမ္ဗုဒ္ဓသောဘဂဝါဤတိပိသမ္မာသမ္ဗုဒ္ဓဆိုသမ္မာသမ္ဗုဒ္ဓဆိုတာသူသိတာတွေကသူများပြောတာတွေကိုသိတာမဟုတ်ဘူးသူသိတာကသူကိုယ်တိုင်သိတာ
ตุกูได้ตีราผิดแต่ด้วยตุกูตมะตมุระပြောตมะตมุระตมะตมุระสุรากาตูပြောหลูပြောตีได้หากูตมะตมุระหลูပြောกูได้ตีรากูมาตมะตมุระหลูเอาเลยပြောเลยไอ้ดอเมษาพยาสุรากูเบลูยีเจี้ยจี้ตะดงหลูจุดว่าไปจักมั้ยตินัมเบอร์2ยีเจี้ยงนี่ปัดจักนัมเบอร์2ยีเจี้ยงก็รอตูกูกวยเลยยหันเนี่ยเสียอจีรุปุคคิยะยหันก็ผิดเด้แต่ปฐมยีเช่นนัมเบอร์2ยีเช่นก็တော့ตูหาหุฏตาดิกูโกไดตี้ดูผิดเด้ลูกตูตี้ล่ะมาแค่2แค่บ่ดิหุฏตาโหแล้วตี้เด้ไอ้นี่หุฏตาตี้ล่ะก็เลยเว้ยตูเหมียวเปียวหลูเหมียวเปียวตาด้วยกะลีเปด้วยกะลีน่ะตี้อ่ะบ่ปูตูโกไดตี้ไอ้นี่ยีเช่นเลยเว้ยเมษาพยามาชื่อเด้เมษาพยาเปียวในสึกาสุราจากุนาวะเปียวล่ะบ่ปูตาเรตีเรมาตุยพูดาโหပြောတာမဟုတ်ဘူးခြေတင်လာကနေခြေထုံးတာရှိတာကိုပြောတာမဟုတ်ဘူးသူကိုယ်တိုင်သိတာအဲသူကိုယ်တိုင်အမှန်ကိုသိတယ်တက်တာဘုရားမှာပါရီချင်းရှိတယ်လေအမှန်ကိုသူကိုယ်တိုင်သိတယ်ဒီချက်တခုရှိတယ်ဟောတာကလေးလည်းပဲများတော့ပါမယ်ဘုရားကဒီလောက်ကလေးအောင်မေ့နိုင်ရင်ကိုပဲဒါဘုရားနဲ့ဆက်လျင်းလို့ကျုပ်တို့ဘုရားသိတယ်ကိုဖြစ်လာကြလိမ့်မယ်အဲနောက်တစ်ချက်တက်တာဘုရားရဲ့ဂုဏ်ကြီးဟာဘာလဲလို့သိရင်ဝိသာသရဏကပ္ပနာအကျင့်မှာတော့ပေါင်းမြောက်တဲ့အသင်အတိညာပေါင်းမြောက်တဲ့